Story for you channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်။ Story for you channel ကနေပြီးတော့ဒီနေ့မှာပရိသတ်ကြီးအတွက်တင်ဆက်ပေးသွားမှာကတော့မဲခန်ရေးသားထားတဲ့မိဖုရားလားဧကရီလားဆိုတဲ့ဇာတ်လမ်းလေးဖြစ်ပါရဲ့ရှင်။ဇာတ်လမ်းလေးရဲ့အစအဆုံးကိုတခါရေးတင်ဆက်ပေးသွားမှာလည်းဖြစ်ပါရဲ့ရှင်။ထုံးစံအတိုင်းပဲဇာတ်လမ်းလေးမစသေးခင်မှာတော့ခြေသေးရဲ့ Story for you channel လေးကို Subscribe နဲ့ Notify Bell လေးကိုဖွင့်ပြီးတော့အားပေးသွားဖို့တောင်းဆိုချင်ပါသေးတယ်။ကျေးဇူးပါရှင်ဒါဆိုရင်တော့ပရိသတ်ကြီးအတွက်မိဖုရားလားဧကရီလားဆိုတဲ့ဇာတ်လမ်းလေးကိုအခုပဲစတင်လိုက်ပါတော့မယ်ရှင်။အလွမ်းဆိုတာကြပြားလိုစရီလိုချုံးမွေ့မနေကြဘူး။အရသာမဲ့တက်တီတလုံးလိုနှလုံးသားရေပြက်ထွက်လို့သွေးကြောမြင်လေးတွေရဲ့ခန္ဓာဝိညာဉ်တွေကိုစတိခံပိရမစ်တစ်ခုပါပဲ။အနောက်ကယ်ရီယာခုံပေါ်မှာပျက်စီးတွေတနည်းတပိုးတည်ဆောင်လာတဲ့အဆိုင်ကယ်တစ်စီးကခန္ဓာထေဝါလာတဲ့အတိုက်အတာအဆောက်အဦတွေကိုကျော်လွန်ပြီးတော့စိမ့်ညို့ကြည်လင်နေတဲ့ Golf Club Queen ကိုကျော်ဖြတ်ပြီးစန်တာလန်လို့အမည်တက်ထားတဲ့လမ်းမတစ်ခုရဲ့ကိုချိုးကျုပ်လိုက်တယ်။အုံနီယံပေါ်နွယ်ပင်စင်းတွေတက်စီပြီးတော့ဥရောပဆန်ဆန်ဖွဲ့စည်းတည်ဆောက်ထားတဲ့ Tiger Hotel ရှိမှာဆိုင်ကယ်ကိုထိုးဆိုင်ပြလိုက်တယ်။ဆိုင်ကယ်ရဲ့အဟုန်ကြောင့်လေအရှိန်တိုက်ခတ်ထားတာမို့ဆိုင်ကယ်ရက်တန့်ပြီးတော့လေအဟုန်ချဲသွားတာကြောင့်မျက်နှာပေါ်မှာဖျို့ဖျဲဝဲပြီးတော့အကျနေတဲ့သမင်ရှိရှိတွေကိုတက်ထားတဲ့မျက်မှန်နဲ့ပင့်တင်လိုက်ပြီးတော့ဆိုင်ကယ်ပေါ်ကနေဆင်းချလိုက်ပါတယ်။ပြီးတော့ဆိုင်ကယ်ကိုတောက်ထောက်ပြီးတော့ဟိုတယ်ကြီးထဲကိုလူရွယ်ရပြေးဝင်သွားပါတယ်။အချိန်အတန်ကြာမှလူရွယ်ကပြေးထွက်လာပြန်ပြီးတော့ဆိုင်ကယ်နောက်ခုံမှာတင်ထားတဲ့ပစ္စည်းတစ်ခုကိုဆွဲထုတ်လိုက်ပါတယ်။မှန်ပါတယ်။အကန်လိုက်စီစီရီထည့်ထားတဲ့ကဗလာသီးဖာကြီးပါပဲ။ဟိုတယ်ကြီးရဲ့ကိုကဗလာသီးတစ်ဖာပို့ပြီးတော့ဟိုတယ်ရဲ့ဘေးချင်းကအေးဆိုင်တွေကိုထပ်မံဝင်ရောက်သွားပြန်ပါတယ်။အချိန်ဘလောက်မှမကြာလိုက်ပါပြေးထွက်လာပြန်ပြီးတော့ဆိုင်ကယ်နောက်ခုံကပစ္စည်းအားလုံးကိုချပြီးတစ်ဖာပြီးတစ်ဖာမှဝင်သွားပါတယ်။အမစုစုပေါင်း၅ဖာပါကျေးဇူးပါပဲကွယ်ဒီကလည်းရုတ်တရက်ကုန်သွားလို့အခုပဲဖုန်းဆက်တော့မလို့ဟုတ်ကဲ့မကုန်သွားရင်အချိန်မရွေးဖုန်းဆက်ပြီးတော့ခေါ်လိုက်ပါအလုပ်သမားတွေမအားဘူးဆိုရင်တော့ကျွန်တော်ကိုယ်တိုင်လာပို့မှာပါမနှက်ဖြန်ငွေကောက်ရက်နော်ဒါနဲ့ကြီးကြီးရောနေကောင်းသွားပြီလားအဲ့ဒီအမေစကားကိုသူလူမှုရေးအရာပင်ပြန်မဖြေပါမနှက်ဖြန်ကိုတော့လှဝေါ်ရင်ပဲလာလိမ့်မယ်ကျွန်တော်သွားလိုက်ပါဦးမယ်လူရင်ကြီးတယောက်လိုဝိကြည်တန်းကြီးလေးပြုံးပြီးတော့ပြောသွားပြီးတဲ့အခါမှာထီမထင်လှည့်ထက်သွားတဲ့လေဝင်ရိုင်းကိုဝန်ထမ်းမင်းကလေးတွေကတစိတ်တစောင်းငေးကြည့်နေကြတယ်။ဆိုင်မန်နေဂျာမမကတော့ပေါ်တင်ကြီးပဲခက်ပြုံပြုံစိုက်ကြည့်နေခဲ့ပါတယ်။မမလေဝင်ရိုင်းကထူးဆန်းတယ်နော်။အလုပ်တွေလုံးလို့စကားပြောရင်လည်းဘုမတော်တော့ဘူး။ဒါပေမဲ့မိကောမဖြေတတ်တဲ့အကျင့်ကတော့အရင်ကအတိုင်းပဲ။နည်းနည်းတိုးတက်လာတယ်လို့တော့ပြောရမယ်။မမကြီးကြီးကဘာဖြစ်တာလဲ။အသက်ကြီးပြီပဲလူကြီးယောဂနေမှာပေါ့အစင်မပြည့်ရဲ့လားနော်ကြီးကြီးကဒီဆိုင်ဝင်မလာတာ9လလောက်ကြာသွားပြီကြီးကြီးနာမကျန်းဖြစ်တာစိတ်မကောင်းပေမဲ့လေဝေရိုင်းရဲ့စိတ်ကိုကြီးကြီးရဲ့ကျန်းမာရေးကဝယ်လိုက်တာလीအဲ့ဒါမြတ်တာပဲဟုတ်တယ်နော်ကြီးကြီးစင်းုံရောက်သွားမှလေဝေရိုင်းရဲ့ရဲစခန်းမရောက်တော့တာကဲကဲညီတို့တွေဒီနေ့လေဝေရိုင်းအကြောင်းကိုပြောမလားငါဆိုင်မှာအလုပ်ဆင်းမလားမမကလည်းလေဝေရိုင်းကချောတယ်နော်ကျောင်းဆက်ဆက်လေးတောင်မှအစားနောက်သွားကြသေးရင်မှန်ပါတယ်သူတို့ပြောရင်လည်းပြောစရာပါပဲလေဝေရိုင်းကတော့တောင်တောင်ဖြောင်ဖြောင်နဲ့စမတ်ကြတဲ့လူရဲတယောက်ပါနှကန်ပါလေးတွေအစင်မြဲပြထားပြီးတော့မျိုးအစုံကရေရင်ရင်နဲ့တတိကြီးကြီးရှိလာတာမို့ငကိုချောနေတဲ့မျက်နှာမှာပါဝါတစ်မျိုးကြောင့်ဆွဲဆောင်မှုတစ်ခုထပ်တိုးသွားသလိုပဲအထက်ထက်ကလေးတွေဖြစ်နေတဲ့သပင်ပြောဖြောင်ဖြောင်နေရလဲလေကုတ်တဝိုက်ဟိုယောဘာယာကဘုတ်ကယိုကြနေပြီးတော့ကြွက်သားဖြန့်ဖြန့်ထွက်နေတဲ့ရင်အောင်ကျဲကြီးက၆ပေမြင့်တဲ့အရံမောင်ကြီးကလည်းပန်ပိုးကူညီထားတာကြောင့်စံချိန်ချိုးလောက်အောင်စမတ်ကြပြီးတော့တားနာတဲ့လူကြောတယောက်လို့ဆိုရမှာဖြစ်ပါတယ်။ဖြူရိုင်းငေးလောက်တဲ့ယူပကာတစ်ခုကိုပိုင်ဆိုင်ထားတော့လေအေးဆက်တဲမာတဲ့မျက်နှာတီတီကြောင့်လေဝေရိုင်းဆိုရင်တော့အလိုလိုရှိနေတတ်ပါတယ်။ပြုံးလင်ဆိုတဲ့မြို့လေးမှာအေဂျင့်နဲ့ဦးတူးနဲ့ညနေချင်းဆိုင်နေပေမဲ့လေဝေရိုင်းဆိုတဲ့လူငယ်ကတော့အင်းကြီးအနှွေးတယ်ဆိုတာဝက်ခဲလာတယ်။အမဲတစီစွတ်ကြဲတထင်နဲ့ရံဖန်ရံခါမှာတော့အပေါ်ဝက်ကုတ်ပပါဝက်ဆက်တတ်ပါတယ်။ဒါပေမဲ့လက်ချောင်းလေးတွေပေါ်တဲ့လက်အိပ်ပြက်ကိုတော့အမဲစွတ်ထားလေးရှိတယ်။လေဝင်ရံရဲ့စတိုင်တမျိုးဖြစ်သလိုဘသူ့ကိုမဆိုးဂယုမဆိုင်သလိုဝိကြည်တန်းကြီးဆက်ဆန့်တတ်တာကလည်းလေဝင်ရံရဲ့အကျင့်တစ်ခုပါပဲ။ဒါကြောင့်လေဝင်ရံမှာရံသူများသလိုမိတ်ဆွေလည်းများပါတယ်။မိတ်ဆွေများတာကတော့အပြောဆိုပေမဲ့ကုညီတတ်တဲ့သဘောလလလေးကြောင့်မှသူ့လိုမဆက်ဆက်ထီမထင်နေတတ်တဲ့ဂျိုးဆက်ဆက်လူရွယ်တယောက်မှရန်သူများတာကအစံကြီးရောမဟုတ်ပါဒါပေမဲ့သူကအကြောင်းလက်စိုးစင်းမြမရှိသူမို့အများရန်တကူရင်နေချင်ရအများလှပါတယ်သူကပိုးစရာပစ္စည်းတွေကုန်သွားပြီမို့ပစ္စည်းတွေကိုချီနှောင်ခဲ့တဲ့ဂျိုးတွေကိုပြန်သိမ်းပြီးတော့စံကယ်2 box တွေကိုထည့်ဖို့ဂျိုးတွေကိုတင်လိုက်တဲ့အခါမှာပဲ
မထင်မပဲနဲ့ဘေးကကလျက်ဖြတ်သွားတဲ့သူကိုကျိုးပြားလေးနဲ့ရှိုင်းမိလိုက်တယ်။ဟေးမင်းတာဘာလုပ်တာလဲ။မန်းဖီနေတဲ့အဲ့ဒီအတန်ကြောင့် sorry ပြောဖို့အစီအစဉ်ကလွင့်ပြဲသွားရပြန်တယ်။မင်းကဘလို့ထင်လို့လဲ။သူရဲ့ထိမထင်စကားအဆုံးမှာတော့အဲ့ဒီပုဂ္ဂိုလ်ရဲ့မျက်နှာကမီးဟက်ခံထားသလိုနှီးမြန်းသွားပြီးတော့သူ့ရဲ့အင်ကြီးလေပင်းစားကိုဆွဲဆုပ်မယ်ပြုတော့သူကလင်းသူတယောက်မို့မြောက်တက်လာတဲ့အဲ့ဒီလူရဲ့လက်ကိုလက်ဖြန်နဲ့ပုတ်ချပြီးတော့လမ်းမကြီးမှာတိတ်အကြီးတန်းလို့လဲမင်းကဘာဖြစ်နေတာလဲငါဘာလဲဆိုတော့မင်းမသိဘူးနဲ့တူတယ်မင်းဘာလဲငါစိတ်မဝင်စားဘူးဝိုင်းဆွဲပြီးတော့ဝိုင်းဖြန်လာကြရင်အရသာမတွေ့ဘူးသွေးစမ်းကြရင်တော့ခံတော်လေးကစောင့်မယ်ဒီချိန်လူရှင်းပါတယ်စိန်ခေါ်တယ်လို့လို့ထီမထင်ပြောပြီးတော့အဲ့ဒီလူရဲ့ပခုံးကိုပါလှမ်းပုတ်လိုက်သေးရင်မောင်းထွက်သွားတဲ့ဆိုင်ကယ်ဆက်တန်တဲ့အတူအဲ့ဒီလူရဲ့တောက်ခေါက်တန်ပြင်းပြင်းကကျေလောင်စွာထွက်ပေါ်လာတယ်။အဲ့ဒီလူရဲ့လက်စွမ်းသာလေပွေရိုင်းရဲ့လက်ရည်နဲ့ညီမျှနေခဲ့မှဆိုရင်တော့ဒီနေ့လေပွေရိုင်းကိုစေယုံမှမဟုတ်ရင်တော့ရဲစခန်းမှာတွေ့ရပေုံတော့မယ်။ဒါကတော့လေပွေရိုင်းရဲ့ထူးခြားတဲ့ဇီးရိုက်ပေပဲလို့ဆိုရမှာဖြစ်ပါရဲ့။ဒီနေ့တော့သူမကအိယာနေစောစည်းစွာထားဖြစ်ခဲ့ပါရဲ့။ကြည်ကြီးနဲ့လေပွေရိုင်းအပါအဝင်အိမ်မှာရှိတဲ့အလုပ်သမားတွေအားလုံးတယောက်မှမနိုးသေးတဲ့အချိန်ဝေလီဝင်းလင်းဖြစ်ပါရဲ့။တမကတမဝတ်နေကြအတိုင်းစကက်တူပပလေးကိုဝတ်ဆင်ပြီးတော့အပေါ်ဝတ်ဆွေတာပပကိုဖြစ်တယ်လို့ဝတ်ဆင်လိုက်တယ်။အားကစားဖက်နဲ့အဖြူကိုစီးပြီးတော့လယ်ဖက်ကလေးကိုပင်လယ်ဘင်းမှာကပိုကယိုစီးနှောင်လိုက်သေးတယ်။တမကလက်ကန်အိတ်တော့ဒါစွင်အစင်းရောင်လေးကိုတွန်းခဲ့ပြီးတော့အမြန်ဆုံးနင်းပြီးတော့ထွက်ခဲ့တယ်။သူမထွက်သွားပြီးတနင်္လာအကြာမှာတော့စပင်းရှည်ချင်းလေးကပန်းနေအပြည့်နဲ့သူမပြန်ရောက်လာခဲ့ပါတယ်။မတို့ជីជីနိုးနေပြီလား။စပင်းတောက်ထောက်လိုက်ရင်းနဲ့တပြက်စီလဲနေတဲ့ခန်းဝါနဲ့မိန်းကလေးကိုမေးလိုက်တယ်။မနိုးသေးဘူးရှင်။လေပွေရိုင်းရောစောစောကပဲနိုးတယ်ထင်တယ်။သူ့ခန်းထဲမှာအတန်ကြားတယ်။ဒီနေ့အကိုလေးကစကိတ်စီးထွက်မယ်ထင်တယ်။သူ့ခန်းရှိမှာစကိတ်ချထားတာမြင်တယ်။ဟုတ်လား။သူမအဲ့ဒီစကားကြားပြီးရနဲ့အပေါ်တက်ကိုဒရဇန်ပြေးတက်ခဲ့တယ်။သူမလေကားတစ်ဝက်ကိုရောက်တော့လေဝေရိုင်းကစကိတ်ကိုကင်ပြီးတော့ခေါင်းဘက်အနီးရောင်ရှော့ပန်အနက်ရောင်လေးနဲ့အဖြူအောင်ဆွတ်ကြဲကိုဝတ်ဆင်ပြီးတော့ဆင်ခဲ့ပါရယ်။နေစကိတ်စီးမလို့လား။မြင်ရတာနဲ့လေကုံလို့အပြင်မှာနှင်းဖွဲနေတယ်။အုတ်ထုတ်ဆောင်သွားပါလား။နေကဒီနေ့အဖိုးတွေတိတ်ပြောနေမှလားလှဝေါရင်။အော်ဒီနေ့နေရောဘာကြောင့်စောကြီးထနေရလဲ။ခေါင်းမှလည်းစူးစီးစီးနဲ့အပြည့်ပြန်လာတာမဟုတ်လား။ငါခြံထဲမှာပန်းသွားခုခဲ့တာတဝက်ကဖျားလို့မဲတဝက်ကတော့နင့်ကိုလက်ဆောင်ပေးမလို့ဘာလို့လဲဒီပန်းတွေကိုငါကဘာလို့ရမှာလဲအကြောင်းပြချက်ကဒီနေ့နင့်မွေးနေ့နင့်ကိုငါလက်ဆောင်ပေးတာငါမေ့သွားတယ်လေဝေရိုင်းခေါ်ပြီးတော့ဘာမှဆက်မပြောပြသေးပါတောင်းဆိုချက်တစ်ခုခုကိုပြောဖို့ခဲရင်နေပုံမျိုးလေးကြီးလေဝေရိုင်းကသူမကိုဖျက်ကျော်သွားဟန်ပြုတ်ပြီးတော့မှသူမထံအတန်ကိုနားဆွေးနေလိုက်တယ်ဘာလဲဘာမှမဟုတ်တော့ပါဘူးနေငါနောက်ကိုလိုက်ပြီးတော့စကိတ်စီးကျင်လာမလား10မိနစ်ပဲစောင့်မယ်အဲဒီလိုသာခက်ပြက်ပြောပြီးတော့လေကားအတိုင်းဆင်းသွားတဲ့လေပွေရိုင်းကြောင့်သူမပျော်ရွှင်သွားပါတယ်လေပွေရိုင်းကသွားလီယာလာလီယာမှာအပိုလူသူ့နာကိုကပ်ပါနေတာကိုသိကြလိမ့်မရှိပါဒါကြောင့်သူမမပြောရဲခဲ့တာပါလေပွေရိုင်းရဲ့မျက်နှာကဲကိုအရေးတကြီးကြီးနဲ့မပြောရဲမဆိုရဲနေလာခဲ့တာအခုမှမဟုတ်ဘူးလုံခဲ့တဲ့ဟိုး10နှစ်ကျော်ကာလကလေးရပဲဖြစ်တယ်။ငယ်စဉ်ကလေးကလူကြီးတယောက်လိုတီတီငင်ငင်အေးအေးဆေးဆေးရှိလာတဲ့လေဝေရိုင်းကိုသူမကြောက်ရပါတယ်။လေဝေရိုင်းကလူတွေနဲ့စကားပြောချင်မှပြောတယ်။တခြားလူတယောက်ရဲ့လူမှုရေးအမေးစကားတွေကိုလည်းဖြေချင်မှဖြေတယ်။လူမှုရေးဆိုပြီးတော့မှလည်းစိတ်ထဲမပါဘဲနဲ့ဟန်ဆောင်ပြီးတော့ဖော်ရွေတက်ပြသူမဟုတ်ဘူး။အလုံးရှုပ်တယ်လေလီ။ဒါကြောင့်တချို့လူတွေကလေဝေရိုင်းကိုဘူးကြကြလူရိုင်းလေးတယောက်လို့ပြောဆိုကြပေမဲ့သူမကတော့လေဝေရိုင်းကိုခင်ပါတယ်။လေဝေရိုင်းကကိုစိတ်ကူနဲ့ကိုအေးအေးဆေးဆေးနေတဲ့လူတယောက်ဖြစ်ပြီးတော့ဟန်မဆောင်တတ်တဲ့စိတ်ထားဖြူသူတယောက်ပါဒါကြောင့်လှဝရင်ဆိုတဲ့သူမကတော့လေဝေရိုင်းကိုခင်တယ်ကြောက်တယ်လေဝေရိုင်းကလည်းလှဝရင်ကိုခင်မင်ပုံရပါတယ်လူတွေနဲ့စကားများပြောလို့မရှိပေမဲ့လှဝရင်ကိုပြုံးပြတယ်စပင်းစီးတင်ပေးတယ်စကိတ်စီးတင်ပေးတယ်ပြီးတော့တခါတရံမှာဆိုင်ကယ်နောက်မှာပင်တင်ခေါ်ပြီးတော့အပြင်မှာတစ်ခုခုလိုက်ကျွေးတတ်ပါသေးတယ်လေဝေရိုင်းကအမြဲတည်တင်းနေပေမဲ့လည်းတခါတရံမှာတော့လှဝေါ်ရင်ရဲ့ဆန္ဒကိုမတိမတာနဲ့ဖြည့်ဆည်းပေးတတ်သေးတယ်။သူမအတွက်အပြင်ကသူမတိတ်စားကြတဲ့အချင်တို့တွေကိုဝယ်လာတာမျိုးတွေ၊သပင်းမှာတွေ့ဖို့အတွက်စဉ္ညလလလေးတွေဝယ်လာတာမျိုးတွေအစားရှိတစ်ဖြစ်ပေးတတ်သေးတယ်။ဒါပေမဲ့စိတ်မထင်ရင်မထင်သလိုလဲအော်ငေါက်တတ်သေးရမို့သူမလေဝေရိုင်းဆိုရင်တော့ဖန်ပါရဲ့။အခုတော့ထူးထူးခြားခြားသူမကိုပါခေါ်မယ်ဆိုလို့သူမကပျော်ပျော်ရွှင်ရွှင်ပဲစကိတ်ကိုယူပြီးတော့ပြေးစင်ပြစ်ခဲ့တယ်။အင်းရှိရောက်တော့အုတ်ခုံပေါ်မှာထိုင်နေတဲ့လေဝေရိုင်းကိုအစင်သက်တွေ့လိုက်ရတယ်။လေဝေရိုင်းကသူမကိုမြင်တော့အကြည်ရွှင်ဆုံးပြုံးပြခဲ့ပါတယ်။
အဲ့ဒီအပြုံးကိုလေပွေရိုင်းထံအနေပထမဆုံးအချိန်မြင်ပူရာမို့ဒီမရှင်ထဲမှာလျှဝက်စွာတင်ဆက်ထားမိပါတယ်။ဒီမသိက်ကိုပျော်ရွှင်ရပါတယ်။လေပွေရိုင်းနဲ့အခုလိုပျော်ရွှင်စွာနေခွင့်ရလို့ပါ။လှဝရင်နေ့ခြေသလုံးနေမအေးဘူးလား။နောက်နေ့အဲ့လိုစကတ်အတူဝတ်မယ်ဆိုရင်တော့ခြေအေးရှိရှိဝတ်အဲလိုဂယုတစိုက်ပြောပြလာတဲ့လေပွေရိုင်းရဲ့အတန်ကသူမကိုကြည်နူးစေတယ်။လေပွေရိုင်းကထုံးစံအတိုင်းသူမလက်ကိုဆွဲပြီးတော့လမ်းမတစ်လျှောက်ပြေးလွှားလိုက်တဲ့အခါသူမကလေဟာနယ်ထဲရောက်ရှိသွားသလိုလက်ခနဲရွှေ့မြူသွားတယ်။ဒီလိုအချိန်လေးတွေကိုသူမနှစ်သက်ပါတယ်။ဒီလိုအချိန်လေးတွေကသူမလေပွေရိုင်းရဲ့မျက်နှာကိုအနီးကပ်ငေးမောခွင့်ရတယ်။မြင်မာတဲ့အရက်နဲ့လေပွေရိုင်းကိုအခုလိုမော့မော့ပြီးတော့ငေးကြည့်ခဲ့ရတာကသူမနှစ်သက်တဲ့အရာပါ။ဒါပေမဲ့အခုမှငေးကြည့်ခဲ့တာတော့မဟုတ်ဘူး။ဟိုးရင်ကလေးရဖြစ်ပါရဲ့။လှဝောရင်နေငါ့ကိုငေးကြည့်နေတယ်မလား။ဟမ်။သူမအံ့ဩသွားတယ်။သူမကိုမကြည့်ဘဲနဲ့သူမငေးနေတာကိုလေပွေရိုင်းဘလို့သိသွားတာလဲ။နေရှက်သွားပြန်ပြီမလား။ဘယ်မှာဟုတ်လို့လဲ။မဟုတ်လေပြီးရပါပဲ။နေငါလက်ကိုတော့ကောင်းကောင်းကင်ထားနော်စစ်တက်ကလို့ရှိအောင်လို့ရှင်ငါအရင်စီတော့မှာငါပြော်တယ်ငါလည်းနင်းလို့တိတ်ပြီးတော့ကျွမ်းကျင်တာပဲအမြဲတမ်းစီကျင့်ပေါ့ဒါဆိုရင်ကျွမ်းသွားလိမ့်မယ်မစီရဲဘူးရှာရလေဒါဆိုငါလေးကျင့်ပေးမယ်တကယ်တမပြောလို့ပင်မဆုံးလိုက်သေးဘူးလေပွေရိုင်းကဆွဲကင်ထားတဲ့တမရဲ့လက်ကိုရုတ်တရက်ဆွဲဖြုတ်ပြလိုက်တယ်အမလေးလုံးပါအောင်တမကိုယုတ်ကန်ရနဲ့လေထဲမှာအထိန်ကုန်မဲ့နေစဉ်လေပွေရိုင်းကတမကိုတပတ်ပတ်ပြီးတော့တမရဲ့အနောက်ဘက်ကနေနေပြီးအင်းကြီးစားလေးကိုထီယုံလန်းဆွဲလိုက်ပါတယ်။အဲလိုလုပ်လိုက်တော့တမကထိန်အားနဲ့မို့အချိန်လွန်ပြီးတော့အမှန်တကယ်လဲကြတော့မယ်ကြံပြန်တော့သူကအမြန်ဆုံးနည်းနဲ့တမရှိကိုရောက်လာပြီးဖန်ဆွဲလိုက်တယ်။အဲဒီအတွက်တမကြည်နူးဖို့ကြံလိုက်စမှာပဲသူကတမရဲ့ကိုလေးကိုတဲ့မဲ့ပေးပြီးတော့တမကိုတွန်းလွှတ်လိုက်ပါတယ်။သူမကကိုရုတ်ကာယလေထဲကိုအထင်းကုန်မဲ့ရောက်ရှိသွားစမှာပဲသူကသူမရဲ့ကိုဟန်လေးမပြက်ကိုဖမ်းဆွဲထားပြန်ပါတယ်အဲ့လိုပြုမှုနေတဲ့သူပုံစံလေးကြောင့်ကြာလာတော့သူမကအကြောင်းစိတ်တွေမရှိဘဲနဲ့ပျော်ရွှင်ကြည်နူးခြင်းတွေကိုအစာထိုးဝင်ရောက်လာတယ်သူကလည်းထူးဆန်းစွာပဲသူမရဲ့အိုဒိုအန်တန်ပုံလေးကိုအတန်လေးထွက်အောင်ပင်ရှိနေပြန်သေးတယ်တစ်လောကလုံးမှာသူမနဲ့သူသားလည်းနှစ်ယောက်တည်းနေထိုင်နေကြသလိုလမ်းမကြီးတစ်ခုလုံးအပိုင်ယူထားကြတာကြောင့်ဟွန်းစံရှိကြီးကအနောက်ဘက်ကနေကျေလောင်စွာထွက်ပေါ်လာပါတယ်အင်မတန်ကျေလောင်လာတဲ့အဲ့ဒီဟွန်းတန်ကြောင့်သူမနဲ့သူကလန့်သွားကြတယ်သူမကအာနာတလိုလေးကာနတ်ကြီးကိုကြည့်နေခဲ့ပေမဲ့သူမျက်ဝန်းနေရတော့ထီမထင်အကြည့်မှာပဲရက်တန့်သွားတယ်မန်တကားရီအပြည့်ချထားပြီးကားရဲကဘသူဘဝဆိုတာမသိရတော့လဲသူ့စိတ်ထဲမှာကားမောင်းသူကိုတင်းသွားတယ်။လမ်းမကျဲအလွတ်ကြီးရှိနေပါလျက်နဲ့သူတို့နေရာနာလေးရနဲ့ရွေးပြီးတော့ဖြတ်မောင်းချင်နေတဲ့ကားမောင်းသူကိုသူမတင်းဘူးဆိုရင်တော့သူကလေဝေရိုင်းမဟုတ်တော့ဘူး။ဒီကားနံပါတ်ကိုသူ့အုံနောက်ထဲမှာအလိုလိုမှတ်ပြီးသားဖြတ်နေပါရဲ့။ခီးပန်းလာလို့အခန်းထဲရောက်တာနဲ့ကားတော့မန်တင်ကုံပေါ်ပြက်တင်ပြီးတော့အဲ့ရပေါ်ဘုံကနေလဲချပြလိုက်တယ်။အဲ့ဒီအခါကျမှတောင်တင်းညောင်းခဲနေတဲ့အကျောချင်လေးပြေလျှော့ပြီးတော့ငိမ့်ချမ်းသွားသလိုပဲဘယ်ဒရိုင်ဘာကမှစိတ်တိုင်းမချဘဲနဲ့ခေါင်းကိုယ်တိုင်မောင်းရမှခြေနှမှုရှိလာတဲ့သူမကခီးချင်းနေခဲ့ရလို့ခေါင်းမထောင်ချင်လောက်အောင်ညောင်းညနေပါတယ်။သို့တော့သူမရဲ့အနောက်မှာအလုတ်တရတတိကြီးလိုက်ခဲ့တာမို့တော်သင့်ယုံ15မိနစ်မြသာအနားယူပြီးတော့လန်းဆန်းသွားအောင်ရေအေးအေးနဲ့ရေချိုးတန်းစင်ပြလိုက်တယ်။ရာသီဥတုကလည်းအေးအေးရေကလည်းအေးအေးမို့နှလုံးသားထဲအထိအေးဆက်ထုံကျင်သွားပါတယ်။နေနာဘောကတစက်တပေါက်ကြံရစ်နေတဲ့ရေမုံရေအေးလေးတွေကိုလက်ဖွားနဲ့အသာအရာဖယ်ပြီးတော့မွေးပွားတပတ်ဖြူဖြူကြီးနဲ့စင်စင်အောင်ခက်ဖြူဖြူလေးတုပ်လိုက်ပါတယ်။မြေဝန်တစ်ချက်အမိတ်လေးမှာတော့ဒမထံကိုစူးရဲစွာစိုက်ကြည့်နေတဲ့စွတ်ကျဲအဖြူလေးနဲ့ကောင်းလေးချောကအာယုန်ထဲကိုတန်းဝင်လာခဲ့ပါတယ်။အရရှိရှိကိုလုံးဖြောင်းဖြောင်းသပင်ရှိရှိနဲ့အရိကောင်လေးကသိစမှတ်ကြပြီးတော့ကြည်ကောင်းနေပါတော့လေ။စူးရှမန်ဆောင်နေတဲ့မြေဝန်တစုံကသူမကိုစိန်ခေါ်နေသည့်အလားဒါပေမဲ့ကတတဲရှိလာတဲ့အရိကောင်လေးရဲ့မျက်ဝန်းမျိုးကိုသူမသဘောကျတယ်။ပြီးတော့ဒီကောင်လေးလောက်ဖြောင်းပြီးတော့စမန်ကြကြရှိတဲ့အမျိုးသားမျိုးသူမပတ်ဝန်းကျင်မှာမတွေ့ဘူးဆိုတာလေသူမလုံးဝကိုဝန်ခံရပါလိမ့်မယ်။ဒါပေမဲ့လမ်းမကြီးပေါ်မှာအခုလိုဟီဟာတိုက်နေတဲ့ခန့်ညံ့အလေးကိုတော့သူမထင်သေးလုံးဝကိုရှုတ်ချကြနေ။အရိကောင်လေးနဲ့တွဲနေတဲ့မိန်းကလေးကချစ်စွယ်လေးဆိုပေမဲ့ထက်မြက်မှုမရှိတဲ့အယောင်မိန်မိန်နဲ့မာနကင်းစင်မဲ့ရုပ်လက္ခဏာမျိုးလေးဖြစ်ပါရဲ့။သူ့လိုယောက်ျားမျိုးကအဲ့လိုမိန်းကလေးမျိုးနဲ့မလိုက်ဖက်ဘူးလို့သူမထင်နေ။ဒါသူနဲ့အဲ့ဒီမိန်းကလေးကဘာရီလဲ။တငယ်ချင်းနေလား။ချစ်သူတွေလား။မောင်နှမတွေလား။သူမအတွေးမိတွေးရအောင်တွေးနေမိရင်နဲ့ခေါင်းကိုတွက်လက်စွာခံရမ်းလိုက်တယ်။ပ
ဟုံးမေကျော်လိုမိန်းကလေးမျိုးကအဲလိုအရေးမပါတဲ့ကိစ္စရက်မျိုးကိုစိတ်ဝင်စားတတ်တဲ့မိန်းမမျိုးမှမဟုတ်တာပဲ။ဟုံးမေကျော်ဆိုတဲ့မိန်းမတယောက်ရဲ့အချိန်တိုင်းကငွေကြေးတွေဒေါ်လာတွေနဲ့စက္ကန့်တိုင်းတန်ဖိုးရှိလာတယ်။ဒီမရဲ့တန်ဖိုးရှိတဲ့အချိန်တွေကိုဘာမဟုတ်တဲ့တေလီကျဘိုးလူတွေအကြောင်းတွေးပြီးတော့မကုံဆုံးစေခြင်းဘူး။ဒီမရဲ့လက်အောက်မှာလူတွေရာပေါင်းများစွာမိခုံနေကြတယ်။လူတွေနဲ့သူမအပြန်အလှန်ကျေးဇူးပြုကြမယ်။ဒါကလည်းလုပ်ငန်းသဘောပါပဲ။ဖုံးမီကျော်ဆိုတဲ့သူမကတော့ဘဝကိုစိတ်ကူးယဉ်ကျေးအလင်းမရှိဘဲနဲ့လက်တွေးကြပဲထထမြက်မြက်ဖြတ်တန်းတတ်သူပါ။သူမရဲ့အုံနောက်ထဲမှာအလုံးနဲ့ငွေကြေးတွေရလွဲပြီးတော့ကျန်တဲ့ကိစ္စရက်တွေအတွက်အချိန်စရာမရှိတော့အောင်ကိုလူမှုရေးနယ်ပါသူတယောက်ပါ။သူမကဘဝမှာငွေသာရှိရင်အရာအားလုံးပြီးမြောက်အောင်နိုင်တယ်လို့တည်ယူတဲ့ယူဆထားသူဖြတ်တက်မိန်းမတယောက်ပါ။သူမကအချိန်ကိုတိကျလေးစားသူ၊ဂတိတည်မှန်ကန်သူ၊ပြတ်သားတဲ့မိန်းမတယောက်ပါ။ဒါကြောင့်လဲဒီလောက်28နှစ်ဆိုတဲ့အသက်အရွယ်နဲ့လုပ်ငန်းကြီးတစ်ခုလုံးကိုစီမံအုပ်ချုပ်နိုင်ခဲ့တာပေါ့။ငယ်ရွယ်တဲ့သူမကိုထက်မြက်ချက်ချလွမ်းလာကြောင်းဝန်ထမ်းတွေအားလုံးကလေးစားကြတယ်။ရန်ကုန်နဲ့မန္တလေးတို့လိုမြို့ကြီးတွေမှာနိုင်ငံတကာအဆင့်မီဟိုတယ်ကြီးတွေကိုပိုင်ဆိုင်ထားပြီးတော့အခုလိုအေဂျင့်ဒေးစေးတဲ့ပြင်ဝင်မြို့မှာလည်းအပန်းဖြေရိတ်သားလို့အေဂျင့်အဆင့်ပြေစီမဲ့ခင်မီဟိုတယ်တစ်ခုဖွင့်ပြီးတော့ထက်ပြီးတော့တိုးချဲ့ဖို့အတွက်သူမကိုယ်တိုင်လာရောက်ပြီးတော့ဟိုယူဆောင်ခြင်းဆောင်ရွက်ခြင်းဖြစ်ပါတယ်။ပြီးတော့နောက်ထပ်ရည်ရွယ်ချက်တစ်ခုကအဲ့ဒီစီဇန်နဲ့အတူပူးတွဲပါလာသေးတယ်။ဒါကတော့ဘိုးဘွားလက်ထက်ကလေးကကျင်းရခဲ့တဲ့ဝိုင်လုပ်ငန်းကိုပုံမကောင်းမွန်ကျွမ်းကျင်သူတွေနဲ့တိုင်ပင်ပြီးတော့နိုင်ငံတကာအဆင့်မီ quality ပေါ်ပြီးတော့ကမ္ဘာအသိအောင်ကြံဆောင်ပြည့်မယ်ဆိုတဲ့ရည်ရွယ်ချက်ကြီးတွေကိုလည်းတခန်းတနာတည်ဆောင်လာခဲ့ပါသေးတယ်။ဒါကြောင့်သူမကထိုင်ကုန်ပေါ်နားနေခဲ့ပေမဲ့လည်းအုံနောက်တစ်ခုကတော့အခါမလက်ပြီးလွှားလှူရှာလျက်ရှိတယ်။သူမရေချိုးကန်ထဲကနေထွက်လာတော့သူမပစ္စည်းတွေကစီရီရီစနစ်တကျနဲ့ပြင်ဆင်ထားပြီးနေပါပြီ။သူမကမန်တေကုံရှေ့ထိုင်ပြီးတော့ညီညိုရောင်ပြောင်းမတ်နေတဲ့ဆန်ရွေရှိတွေကိုဖျန့်ချပြလိုက်တယ်။အဲ့ဒီအခါမှာဆန်ရွေကဝဲကနေပခုံးပေါ်ကိုလှပစွာကျန်းရောက်လာကြပါရဲ့။ညနာဝင်းပပပေါ်တုံလာလေးအနှဲငယ်တုပ်လှူလိုက်ပြီးတော့မိတ်ကပ်ပြဖြုတ်ကတ်တင်လိုက်တယ်။ပြီးတော့အသင့်ရွေးချယ်ပြီးဖြစ်တဲ့ဇင်းလုံးပြောက်ဖူးလေးတွေနဲ့အလှဆင်ထားတဲ့လုံကြီးနဲ့ဒါအင်ကြီးဝမ်းဆက်ကိုအမျိုးကောင်းသမီးဆန်ဆန်ဝင့်ဆင်လိုက်ပါတယ်။မှန်ထဲမှာခံညာလှပပြီးတော့ဆွဲဆောင်မှုရှိတဲ့အမျိုးသမီးကောင်းရုပ်တွင်ပေါ်လာတဲ့အချိန်မှာတော့ပခုံးပေါ်ဝဲကျနေတဲ့ညီညိုရောင်ဆန်ရွှေရှိတွေကိုဘီဂျိန်းနဲ့စုသိပ်ပြီးတော့ဇလုံးတစ်ခုကိုကပိုကယိုထုံးဖွဲ့လိုက်ပါတယ်။ခီးပန်းလာလို့အနှဲငယ်ဖြော့အန်းနေတဲ့နှကန်းပါကိုဗေဒါရောင်ဖြော့ဖြော့နဲ့အယောင်တင်လိုက်ပြီးတော့မျက်နှာကိုပေါင်ဒါဖြော့ဖြော့လှူလိုက်တာနဲ့သူမရဲ့အလားပြင်ကပြီးဆုံးသွားပြီးကတင်ပေါ်မှာအသင်ချထားတဲ့ညိုမဲပြောင်လဲနေတဲ့လက်ခံအိတ်ကိုခြင်ပြီးကျုံးလီကားကြီးအတိုင်းဆင်းလာခဲ့တဲ့အခါမှာတော့မမနေလေစာစားဖို့အဆင်သင့်ဖြစ်နေပါပြီမျက်နှာကိုချီမော့ထားတဲ့သူမကိုတတဲရဲ့ဝက်စားထားတဲ့မိန်းကလေးကလှေကားအစင်းမှာရိုကျိုးစွာပြောလာပါတယ်သူမကအတိအမှတ်ဖြူတယ်ဆိုရင်လေမိန်းကလေးကိုကြည့်ပြီးတော့စားတော့ခန်းထဲကိုဝင်လာခဲ့ပါတယ်။ကျုံးစပွဲရှိကြီးပေါ်မှာဖူဖွဲရာနဲ့လှလှပပစားခြင်းစပွဲပြင်ဆင်ထားတဲ့စားတော့ဖွဲရာတွေကိုသူမကခန်းနားထဲဝါစွာကြိုးစုံနေခဲ့ပါတယ်။သူမကစားတော့ဖွဲရာတွေကိုတခဏများအကဲခတ်လိုက်ပြီးတော့အသင့်ဆွဲထုတ်ထားတဲ့ခုံပေါ်မှာထိုင်လိုက်တယ်။သူမထိုင်လိုက်တာနဲ့တပြိုင်နက်သူမနာကိုမွေးကြိုင်နေတဲ့အကြမ်းကြီးကရောက်ရှိလာတယ်။ဒါဘလို့လက်ဖက်ချောင်းမျိုးသုံးထားရလဲ။ဒါလက်ဖက်ချောက်လက်ဖက်မွေးတစ်မျိုးထက်ပြီးတော့ထည့်ထားတာပါဒီလက်ဖက်မွေးအနံ့တစ်မျိုးစမ်းနေနော်ဟုတ်ကဲ့မမအဲ့ဒါအေးမကိုယ်တိုင်လှုပ်ထားတာပါအေးမရဲ့အဖိုးကအရင်ကလက်ဖက်မွေးပင်နေအများကြီးစိုက်တယ်လက်ဖက်မွေးအချောက်ခံလေးကိုဖိုးဖိုးစီရတန်ထားတာလက်ဖက်မွေးကဒီလိုပဲနေရောင်တဲ့အချောက်ခံတာမဟုတ်ရင်အချောက်ကင်စမ်းတဲ့အချောက်ခံတာပဲမဟုတ်ဘူးလားအဲ့လိုဆိုရင်လက်ဖက်မွေးရဲ့အရသာအစွမ်းနည်းတတ်တယ်မမရဲ့အေးမတို့ကြတော့လက်ဖက်မွေးကိုစက်ကူတန်းတန်းပေါ်မှာတရွယ်ချင်းဖြန့်ခင်းပြီးတော့စက်ကူတတ်တန်းနဲ့ပြန်အုပ်ပြီးတော့ကြာရှည်ထားပြီးတော့အချောက်ခံတာအဲ့ဒါမှလက်ဖက်မွေးရဲ့ရနံ့ကိုလည်းအရွက်ကထိန်းထားနိုင်တယ်လို့တန်ရှင်းတော့ပို့ပြီးတော့တင့်တော်တာပေါ့မမတောက်ကြည့်ပါအောင်အရသာပို့ကောင်းတယ်လို့မမထင်မိလိမ့်မယ်ပြီးတော့အေးမကလက်ဖက်မွေးကိုထမင်းနဲ့လည်းထည့်ပြီးတော့ချက်ထားသေးရဲ့မမကြိုက်မှသိလားမွေးကြိုက်နေရပဲဒီလောက်ကောင်းတဲ့ပစ္စည်းကိုလူတွေသတိမထားမိရတော့အံ့ဩစရာပဲဒါပေမဲ့တို့ကတော့ဒီပစ္စည်းကိုတန်ဖိုးရှိရှိအသုံးချဖြစ်မှာပါမမဘာလို့မလို့လဲမင်းကပြင်ဦးလွင်သူဆိုတော့မင်းတရားများမှာပေါ့မင်းကတို့အတွက်အများကြီးလုပ်ပေးနိုင်အောင်မှာပါမင်းအဲ့လိုလက်ဖက်မွေးကိုအများကြီးလုပ်နိုင်ရဲ့လားဟုတ်ကဲ့အများကြီးတကယ်ကိုလုပ်နိုင်ပါတယ်မမအေးမဝါသနာပါတယ်မင်းဝိုင်းနေအကြောင်းရောနားလဲလားအေးမငငယ်လေးတည်းကဒီချိန်ထဲမှာနေလာတော့တော်တော်လေးတော့တိပါရဲ့ဒါပေမဲ့တိတော့နားမလဲဦးမမ
ဟိုဖိုးပြောမှုတာကတော့ဝိုင်ရဲ့အဆင့်ကိုအနံ့လေးနဲ့တောင်မှသတ်မှတ်လို့ရတယ်တဲ့ဒီတခါတို့ပြုံးလွင်ကိုလာတာအင်းကြီးကိုကြည့်ဖို့ဝိုင်လုပ်ငန်းလေပတ်မှုကိုစည်ရင်စစ်ဖို့ချီပဲတသက်မဟုတ်ဘူးလေမင်းအချိန်ရတယ်ဆိုရင်တော့ဝိုင်အချောင်းကိုနည်းနည်းလေးလာထားပါဟုတ်ကဲ့မမမမကဝိုင်အချောင်းစိတ်ဝင်စားတော့မမကိုဝိုင်တစ်ခွက်မြည်ခမ်းအောင်မယ်ခဏနော်မမပြောပြီးတော့အေးမလက်ခနဲပျောက်သွားပြန်တယ်ခဏအကြာမှာတော့ဖန်ခွက်အကြည်လေးနဲ့နီးရွှေရောင်အရည်အနှဲငယ်ကိုထည့်ပြီးတော့ပေါ်လာပြန်ပါတယ်မမညီးကြည့်ပါဦးသူမကဘာလဲဆိုတဲ့သဘောနဲ့မမေးတော့ပဲယုံယုံကြည်ကြည်ပဲရှူသားလိုက်တယ်ချူချူပြပြအရသာဘူကနေလေချောင်းလေးကိုစီးမျောသွားပါတယ်ဘလို့လဲမမမွှေးတယ်စတော်ဘယ်ရီနဲ့ရတယ်ပြီးတော့တခြားအနံ့တစ်ခုလည်းရှိသေးတယ်လို့ပဲစိတ်တော့ကြည်သွားတယ်ဒါပေမဲ့ထုံအီအီပဲအဲ့ဒါလေစတော်ဘယ်ရီနဲ့ပင်မဲ့ရောပြီးတော့ဖောက်ထားတာဝိုင်ရဲ့တက်တန်းနှစ်နှစ်နဲ့သုံးလရှိပြီအဲ့ဒါအေးမကိုယ်တိုင်ပဲလှုပ်ထားတာတို့လူတယောက်ကိုချီးကျူးဖို့ဝင်လေတတ်ပါရဲ့ဒါပေမဲ့မင်းတို့တော့ချီးကျူးကြတယ်မင်းဝိုင်အကြောင်းကိုစူးစမ်းပြီးတော့လေ့လာကြည့်ပါလားမင်းကမြန်မာပြည်ရဲ့ဝိုင်မင်းသမီးဖြစ်လာနိုင်ပါတယ်ဝိုင်မင်းသမီးတို့ကမြန်မာပြည်ထွက်ဝိုင်တွေကိုပြည်ပစည်းကွက်တင်ကြတယ်အဲ့တော့တို့မှကျွမ်းကျင်တဲ့လူလို့တယ်တို့ကငငယ်လေးကလေးကဝိုင်နဲ့ပတ်သက်ပြီးတော့အများကြီးလှုပ်ချင်ခဲ့တာအဲ့ဒါဆိုရင်မမကိုအေးမကြံပေးရအောင်ပဲဒီပြည်ဦးလည်းမှာဝိုင်ဖောက်တော်တဲ့လူရှိတယ်ဟုတ်လားမမစိတ်ဝင်စားရဲဆိုရင်အေးမလှုပ်ပေးမယ်လေ။ तू ကအေးမရဲ့အကြောင်းဒီဘက်တငယ်ချက်မှာအဲ့လိုဆိုရင်တော့အဆင်ပြေတာပေါ့။တို့တွေ့ကြတယ်။စီစဉ်ပေးနိုင်မလား။တို့ကအချိန်မစွဲခြင်းဘူး။ဒါပေမဲ့မမ तू ကအခုခြံထဲရောက်နေတော့မှလိုက်သွားကြတာပေါ့။မဖြစ်ဘူးမမရဲ့သူ့ကိုခင်ပေမဲ့သူ့အကိုကိုတော့ကြောက်တယ်။သူ့အကိုဒါဆို तू ကမင်းကလေးလား။ဟုတ်ကဲ့မမလှဝေါ်ရင်နဲ့သိချစ်စရာကောင်းတာအရင်လဲသဘောကောင်းတယ်။တို့အမြန်ဆုံးတွေ့ရအောင်စီမံပေးဟုတ်ပြီလားတို့ဟာအကြောင်းပြချက်မရှိအချိန်ဆွဲနေတာကိုနှစ်သက်လေးမရှိဘူးလာဝေါ်ရင်ဆိုရဲမိန်းကလေးအကြောင်းတော့နောက်ကြမှာပဲပြောတာပေါ့အချိန်နီးကနေပြီဟောညစာကိုတို့ပြန်စားပြန်မှာမဟုတ်ဘူးခက်ပြက်ပြက်ပြောပြီးတော့ကြော့ကြော့လေးထွက်သွားတဲ့ဖုံးမေကျော်ကိုအိမ်မငင်းငင်းလေးကြည့်ပြနေပါတယ်တမနှုတ်ဖျားကဝိုးတော်ဝါရေရွတ်နေမိတာကချုံလိုက်တာဆိုရဲစကားလုံးဖြစ်ပါတယ်သူကကဗလာသီးနှစ်ဖာကိုနှစ်ထပ်ဆင့်ပြီးတော့မကတိုင်ကောင်းဟိုတယ်ထဲကိုဝင်လာတယ်။ကျူတင်မာယူထားလို့လာပို့တာဖြစ်တယ်။အခုတော့အလုပ်သမားတွေမအားရင်ဒီလိုမျိုးလိုတဲ့ကိစ္စရက်လေးတွေကိုသူကိုယ်တိုင်ပဲလုပ်လို့ရှိပါတယ်။သူကအလေးချိန်ရှိရဝင်တစ်ခုကိုမားခဲ့ရတာမို့ခက်သွက်သွက်ရှောက်ခဲ့တယ်။အဲဒီချိန်မှာမထင်မှတ်ပဲအကွေလေးတစ်ခုမှတစုံတစ်ယောက်နဲ့ဘုံဆိုပြီးတော့တိုင်မိလိုက်ရာဟန်ချက်ပြတ်သွားပြီးတော့အပေါ်ကတဆင့်တင်ထားတဲ့ကဗလာသီးဖာကအောက်ကိုပြုတ်ကျသွားပါတယ်။သူကပြုတ်ကျသွားတဲ့ကဗလာသီးတွေကိုချက်ချင်းမခောက်ထည့်သေးပဲနဲ့တစ်ဖက်လူကိုပေးဆောင်ဆောင်နဲ့ကြည့်ပြလိုက်တယ်။ပထမမဆရာခေါင်းလောက်အောင်ကိုမိမလာလေးတယောက်ဖြစ်နေတယ်။အဲ့ဒီမိမလာလေးကလည်းသူ့ကိုတွေ့သွားတော့အနှဲငယ်အံ့အားသင့်ယုံများသာရှိပြီးဘောင်းမကယူမဆိုင်သလိုဖုန်းပြောပင်မပြတ်ပဲနဲ့လူမှုရေးမသိသူ့ကိုကြော့ဖြတ်သွားခဲ့တယ်။ရှင်ချင်းမှုလုံးဝမရှိတဲ့အဲ့ဒီမိမလာရဲ့မာကြောကြောမျက်နှာပေးကြောင့်ရှင်နေကရှည်ရင်ဆွဲမှဆက်ဆက်စိတ်တစ်ခုကခေါင်းပြူလာပါတယ်။ဟေးဟေးသူမကိုအော်လိုက်တာအဲ့ဒီလူရဲ့အတန်အော်အော်ပါသူမခြေလန်းနေရအလိုလိုရက်တန့်ပြီးသားဖြတ်သွားတယ်။သူမဘယ်တော့မှများတခြားလူရဲ့အမေကိုနာခံတက်သွားပါလေ။မင်းတိတ်ရိုင်းတယ်။သူမလိုမိန်းကလေးမျိုးကိုအဲ့ဒီလိုမျိုးရဲဝဲစွာခက်ကြမ်းကြမ်းပြောဆိုနေတဲ့အဲ့ဒီကောင်လေးကိုသူမဒေါသဖြစ်မိသွားတယ်။ဖုံးမိကြောဆိုရင်တချို့လူတွေကမမော်ကြည့်ဝင့်အောင်ကိုရှိန်နေတတ်ကြတာဖြစ်ပါတယ်။ရှင်ကဘာအကြောင်းပြချက်နဲ့ကျမကိုအဲ့လိုဆွဆွေးရတာလဲ။ငါ့ကိုထီကာရီချဲ့ပြီးတော့စကကြီးစကကြဲလာပြောနေနဲ့မင်းကြောင့်ငါပစ္စည်းတွေပြန့်ကျဲကုန်တယ်မင်းငါ့ကိုတောင်းပန်တဲ့နဲ့ရှစ်အုံနောက်သာအလက်ကြီးရှိသေးရင်လေအခုကိစ္စမှာကျွန်မမမဟုတ်ဆိုတာရှင်သိမှာပါမင်းကမောက်မာလိုက်လားဘာမဟုတ်တဲ့ကိစ္စသေးသေးလေးကိုချဲ့ထွက်နေရနဲ့ကျွန်မအချိန်ကြီးကဒေါ်လာနဲ့ချီပြီးတော့နဲ့နာနေပြီကဲပြောပါရှင်ရဲ့ကဗလာတီကဘလောက်တန်လဲအခုချက်ချင်းနှစ်ဆတန်ဖို့ရော်ပေးလိုက်မယ်မင်းသိချမ်းသာနေရတဲ့သူရယ်ဟုတ်လားရှင်မညံ့အောင်ဆိုရင်တော့ခွဲကြတတ်မှာပါကောင်းပြီလေအဲ့ဒါဆိုရင်ဒီတန်ဖို့မင်းဘလောက်လျှော်နိုင်လဲဒီကေဗလာဒီကတသိန်းမတန်ပါဘူးဒါပေမဲ့နင့်နာကြီးပါပေါင်းပြီးတော့ငွေတသိန်းလျှော်လိုက်မယ်ဟုတ်ပြီလားမာရီကျော်ကြီးပြောပြီးတော့လက်ကင်အကြီးရဲကအစင်သစ်ထားရှိရဲ့ငွေတသိန်းအုပ်ကိုထုတ်ပြီးတော့သူ့ထံကိုလှမ်းပြလိုက်ပါတယ်သူကလည်းထီမထင်တစ်ချက်ပြုံးပြီးတော့မှငွေတသိန်းအုပ်ကိုယူပြီးတော့ငွေတုံးနဲ့လက်ဝါးပေါ်ကိုနှစ်ချမ်းလောက်ဆင့်ပြီးတော့ခြိုက်လိုက်တယ်
သူမလည်းထုံးစံအတိုင်းပဲအထင်သေးရဲ့အကြည့်နဲ့သူ့ကိုကြည့်ပြီးတော့ခက်လန်းလန်းမှရက်ထားတဲ့ကားအနက်ကြီးပေါ်ကိုကြော့ကြော့လေးတက်သွားပါတယ်။သူမတက်သွားတဲ့အဲ့ဒီကားအနက်ရောင်ကြီးကိုသူကောင်းကောင်းအလွတ်ရနေပါတယ်။သူ့ရဲ့နှကန်းတောင်စွန်လေးကဖြင်းချင်းစွာကော့ကွေးသွားပြီးတော့ညီကြီးပေါ်မှာအသင့်ရှိတဲ့ဂဲကြီးကြီးတစ်လုံးကိုကောက်ပြီးတော့ဆန်နိုးနေတဲ့ကားအနက်ကြီးနာကိုကတ်သွားခဲ့တယ်။အရာဝတ္ထုနှစ်ခုထိရိုက်မိတဲ့နဲ့အတူကားတကားရွက်အမှန်ကျမှာတစစီကွဲရှသွားပါရဲ့ရှော့ဒီမှာငွေတသိန်းလိုရာကိုမင်းဆိုင်လိုက်ပေါ့မင်းတထီးမှာပဲမာဟီကျော်ကြီးပြောပြီးတော့ငွေတသိန်းကိုကားရဲကိုပုတ်ခနဲပြတ်ချက်ပြီးတော့လှည့်ထွက်ပြစ်ခဲ့တယ်မရိုင်းနဲ့လူမချစ်တင်ငယ်ပြောဆိုလိုက်ခြင်းဆိုပေမဲ့ကားနဲ့ကြီးကပိန်လိတ်ထွက်ခွာစွာပြုတ်နေပါပြီသူကတော့အလုပ်ချင်ရာကိုစိတ်ရှိတိုင်းလုပ်ခဲ့ရပြီးပြီမို့ပေါ်ပါသွားတဲ့ပုံမျိုးနဲ့မျက်နှာမှာပကတိထိမထင်ပုံမျိုးဖြစ်သွားပြန်နေသူကပြန်ကျဲနေတဲ့ကေဗလာသီးတွေကိုတစ်လုံးပြီးတစ်လုံးဖားရဲကိုစီစီကောက်ထည့်လိုက်တယ်ကေဗလာသီးတွေကုန်သွားတော့မှဖားကိုစနစ်ကျပြန်ပိတ်ပြီးတော့ငကိုဟာအတိုင်းနှစ်ဆင့်ဖားမှပြီးတော့ဒါလန်ဂျင်းလေးအတိုင်းကိုဟိုတယ်နောက်ဖေးပေါက်ကိုဝင်သွားခဲ့တယ်ဒါကိုကားနဲ့ထဲကမျက်ဝန်းတစုံကမမိတ်မတုံစူးရဲစွာစိုက်ကြည့်နေခဲ့လိမ့်မယ်လို့သူဘလို့မှထင်မှတ်ထားမှာမဟုတ်ပါလှဝောရင်အော်အေးမနေရောက်နေကြပြီလားကြာသေးပါဦးခုလေးတင်မယ်ဒါနဲ့ဘာကိစားကြအောင်တကူတကချိန်လိုက်ရတာလေ။နေုံကလူတယောက်နဲ့မိတ်ဆက်ပေးကြလို့ဟာ။လူတယောက်တမျိုးကြီးမတွေးနဲ့လေဟာ။အဲ့လိုမဟုတ်ပါဘူး။အဲ့လိုဟုတ်ခဲ့ရင်တောင်မှလေ။လေဝေရန်ကိုကြောက်တာနဲ့ပဲငါမလုပ်ရဲဘူး။လူလေးကစိတ်ကူးရင်ကြီးဖို့ခေါင်းတောင်လေ။မျက်လုံးနဲ့နှာခမ်းတွေကတော့အေးဆက်ဆက်နဲ့ကြောက်ပါရဲ့။လေဝေရန်ကအဲ့လိုပဲနေတတ်လို့ပါ။တကယ်တော့သူကစိတ်ရင်အရန်ကောင်းတယ်။စိတ်ရင်ကောင်းမကောင်းတော့မသိဘူး။မာနာကြီးကတော့ကိုယ်တွေ့ပဲ။ငငယ်ကလေကြောင်းမှသိလား။သူထီနဲ့ငါထီနဲ့ရုတ်တရက်ကြည့်ရင်တူရမလား။ကျောင်းစင်းတော့မိုးလဲရွာနေရဲ့လီ။ငါကအိမ်ကိုမြန်မြန်ပြန်ကျင်စောနဲ့သူထီနဲ့မှားပြီးတော့စောင်းသွားမိခဲ့ပါရဲ့ဟဲ့။နောက်နေ့ကျတော့ငါရဲ့ထီကလေတစစီအမိုက်ပုံးထဲကိုရောက်နေပြီ။သူထီကိုသူ့စီကိုပြန်ပြီးတော့လဲတစစီရိုက်ချိုးပြီးတော့အမိုက်ပုံးထဲကိုထည့်ပြလိုက်တယ်။အဲ့ဒီတော့ကသူ့ပုံစံကိုငါပြန်ပြီးတော့မြင်ရောင်မိရင်လီ။ခုချိန်ထိလန့်တော့မဲ။ तू ကဒေါသတိတ်ကြီးရနော်။ငါမှတော့ तू ကျင်းနဲ့တော့အောင်ဘာလို့လို့လုံးဝမှန်းမသိတော့ဘူး။တကယ်ပဲအဲ့ဒီနေကငါမှတ်မိရဲ့အိမရဲ့အမတ်တရပဲငါကအကြောင်းလာရင်ထီးယူတဲ့အကျင့်မရှိဘူးလေအဲ့ဒီထီးကငါနဲ့အတူတူစောင်းပြန်ဖို့အဲ့ဒီနေကငါမိုးမိလို့နောက်နေ့ကြောင်းမတက်နိုင်ဘူးလေအဲ့ဒါများဟဲ့အစားကြံထားတဲ့ထီးကိုစောင်းပြန်ရောပေါ့နေရလေးဝေရဲ့အကြောင်းကိုမသိသေးလို့ပါသူဟာသူများပစ္စည်းကိုလည်းမသုံးတတ်ဘူးသူပစ္စည်းဆိုလို့ရှိရင်လည်းသူများသုံးတာမကြိုက်ဘူးစီစားကြောင်းတာပေါ့နော်အဲ့လိုလည်းမဟုတ်ပါဘူးဟာသူဟာသူ့ဘာသာသူနေတတ်တာလေငါအင်းရထွက်လာတာကြာနေပြီ။နင့်လူကမလာသေးဘူးလား။မလာရင်လည်းငါပြန်တော့မယ်ဟာ။ခဏလေးပါနင်ကလည်း။ဟိုလီဝေရိုင်းနဲ့တအိမ်နေနေလို့ထင်တယ်။စိတ်ကလည်းလေလက်သေးကောင်လောက်ပဲရှိရတယ်ထင်တယ်သိလား။စိတ်ရှိပါအောင်။ခဏလေးပဲစောင့်ငါးမိနစ်ပဲ။ तू ကအချိန်တိကျတဲ့သူလေ။ငါကနင်နောက်ကျနေမှာဆိုလို့ကြိုပြီးတော့ချိန်လိုက်တာ။ဘလောက်ရေးကြီးခွင့်ကျဲရှိလာတာဟဲ့။ငါနဲ့မိတ်ဆက်ပေးမယ်လူကဘသူလဲ။ငါကလေဝိုင်းမဟာမာလုပ်နေတာနင်သိရဲ့နော်။သိရဲ့လေ။ငါတောင်စိတ်ဝင်စားရလို့ပြောခဲ့သေးရပဲတတိမနဲ့မိတ်ဆက်ပေးမလို့ဘာဘလို့အေးမနေယူများယူသွားရလားမယူပါဘူးရဲ့တကယ်ပြောတာနေရဝိုင်းချစ်သူလေအဲ့တော့ငါကနေအကြောင်းပြောလိုက်တော့သူစိတ်ဝင်စားတယ်တဲ့အဲ့ဒါကြောင့်နေအခန့်တက်လို့ရှင်လေအလုပ်ပါရအောင်ပါငါအိမ်မမက်နေရတော့မဟုတ်ပါဘူးနော်ဟွန်းအတီပါဟဲ့သူကလေမြမဒီထွက်ဝိုင်းနေကိုပြီးပါစီကွက်ထဲကိုတင်ပြီးတော့တွင်တွင်ကြကြလှုပ်ဖို့အတိအကျကိုစီမံကိန်းနေဟာနင်းရည်ချင်းနဲ့ဆိုရင်တော့လေနင်းဝိုင်းမင်းသမီးဖြစ်လာနိုင်တယ်အဲ့ဒါနင်းအိမ်မက်ပဲလေပျော်စရာကြီးနော်ဒါပေမဲ့လေပွေရန်ကလှုပ်ခိုင်းမှာမလားနင်းကလည်းဒီလောက်ကောင်းတဲ့အခွင့်အရေးကိုနင်းငါတို့တတိမအောင်မြင်ရင်လေတိတ်ကိုအားကျသွားမှာသိလားငါတို့ငငယ်ရစိတ်ကူးရှင်ခဲ့ဘူးတဲ့အခြေအနေမျိုးပဲဆက်ဆက်ယူအောင်လှတဲ့အရက်ရှိတဲ့ဖြောင်းတဲ့ချမ်းသာတဲ့ငငယ်ရွယ်လေးနဲ့ပိုင်ဆိုင်မှုကြီးကပိုင်းလုံးကောင်လေးအပြက်ချန်ချန်စရာကြီးတိလားဒါပေမဲ့ तू ဟာထက်မြက်ပါရဲ့ငငယ်လေးရှိသေးရာဟုတ်လားအေးငါတို့ထက်ကြီးလားနှစ်နှစ်ပေါ်ဟာအလုပ်ကလည်းများသလားမမေ့နဲ့အခုတောင်ဒီလိုလာတာအလုံးနှစ်ခုနဲ့လာတာတိလားပိုင်းလုံးငန်းကိုတိုးချဲ့ဖို့တဲ့နောက်တစ်ခုကကြတော့ဒီပြုံးလွင်မှာနိုင်ငံသားတွေရာလို့အပန်းဖြေရိတ်တာမျိုးဟိုတယ်ကြီးကြီးကိုစောက်မယ်တဲ့ तू မြေနေရာတွေလိုက်ကြည့်ပြီးတော့ဟိုလုံးဒီလုံးနဲ့ထင်ပါရဲ့အလုပ်ရမ်းများတာအားကျစရာကြီးနော်ငင်ကိုရိုင်းမြင်ရရဆိုရင်လေငါပြောတာတွေကိုလူနေသေးရလို့ထင်မှသိလားသူ့မျက်နှာကတိတိငင်ငင်လေးနဲ့တောက်တောက်ပပလေးထထမြက်မြက်ကိုလှတာသူ့ရေချင်းကလေမျက်နှာပေါ်မှာရှန်ထွက်နေတာဟာ
ဟောဟောပြောရင်းဆိုရင်လည်းလာနေပြီအတိအကျပဲလာဝေါ်ရင်တိလားမတက်ထားရလိုက်ရင်ကြီးကြီးပေါ့ဟာအေးမရဲ့စကားကြောင့်သူမပင်လဲရှောင်းနာနာနဲ့ရက်ပြီးသားဖြတ်သွားတယ်။မြန်ဝန်ကတော့ကြီးကန်တောင်းပေါက်ရှာဖွေနေမိစေ။ဒါပေမဲ့သူ့မြန်ဝန်ထဲမှာအရှိန်တစ်မျိုးနဲ့တောင်းပြောင်နေတဲ့မိမလလကတန်းကနေကိုတွန်းဝင်လာပါတယ်။အိုးချောလိုက်တာဘာကြောင့်ဒီလောက်ထိလာနေရတာလဲ။အစင်းရောင်အင်ကြီးနဲ့လုံကြီးဝမ်းဆက်ကဝင်းပနေတဲ့အသားဝါလေးတွေပေါ်မှာစူပြေစွာပေါ်လွင်နေပါတယ်။ကြော်ကြော်ရှင်းရှင်းဖြစ်နေတဲ့သူမရဲ့ခန္ဓာကိုယ်ကောက်ကြောင်လေးမှာချက်ချက်ရဲရဲပြေပြစ်ဖူးကြတဲ့မျက်နှာလှလှလေးပေါ်ဆန်ရွယ်လင်းခွေခွေလေးကဘူကယူကြနေတာလေးရအစမိမချင်းဖြစ်တဲ့သူမတောင်မှငေးကနေဖြစ်သွားပါတယ်အဲ့ဒီအမျိုးသမီးကနှင်းစီငုံနှခမ်းတူလာကိုဟရယ်ဆုံယုံလေးတက်တက်လေးပြုံးပြီးတော့သူမတို့ဇပွဲရှိရာကိုတက်တက်ကြီးလာနေခဲ့ပါတယ်အဲ့ဒီအမျိုးသမီးရဲ့အတိမတ်ပြုတယ်ဆုံယုံအပြုံးတစ်ဝန်းကြောင့်သူမကညှို့ဆက်ခွင်နဲ့ရောက်ရှိသွားသလိုတမင်ပြိုတကောင်လိုပဲဖြစ်သွားတယ်ပြုံးပြရမှာလားအဲ့ဒီအမျိုးသမီးထိုင်မဲ့ခုံကိုပဲပြေးပြီးတော့ဖုန်တုပ်ပေးရမှာလားမသိနိုင်ခင်ပါပဲမမသူကလှဝောရင်မှာလှဝောရင်ဒါကလေတတိမမဖုံးမိကြော်ပါဟုတ်ဟုတ်ကဲ့တိရတာဝမ်းသာပါရဲ့ရှင့်ကဲကဲတို့တွေလေထိုင်ပြီးတော့စကားပြောကြတာပေါ့အဲ့ဒီအမျိုးသမီးကအစင်းယူဘကာတာမကအတန်အပံဩဇာပါပါနဲ့ဆွဲဆောင်မှုရှိနေပြန်သေးတယ်။သူမရှိမှမလုံမရှက်ငြိမ်သက်စွာခေါင်းငုပ်ပြီးတော့ထိုင်နေတဲ့လှဝောရင်ဆိုတဲ့မိန်းကလေးကိုသူမတစ်ချက်လောက်အကဲခတ်လိုက်တယ်။လောကရဲ့အကြောင်းကိုတသိနားလည်ခြင်းနဲပါမဲ့အပြစ်ကင်းစင်တဲ့ခက်မိန်မိန်မိန်းကလေးမျိုးဖြစ်ပါတယ်။သပင်တိုကက်ကက်နဲ့အင်ကြီးအဖြူရောင်ကိုဝတ်ဆင်ထားတဲ့သူမပုံလေးကတမျိုးလေးချက်စရာကောင်းနေပြီးတော့ရိုးရိုးရှင်းရှင်းလေးပဲ။အဲ့ဒီမိန်းကလေးရဲ့မျက်နှာကိုသူမမြင်မြင်ချင်းကလေးရပဲအလွတ်ကြမိခဲ့ပါတယ်။သူမမှတ်ညံကောင်းသူတယောက်မို့မမှန်ရတွေ့ဘူးတဲ့လူကိုမေ့သွားလိမ့်မရှိပါအထူးသဖြင့်ဖြူစင်ရိုးရှင်းလာတဲ့သူမမျက်ဝန်းနေရောပါမမလှဝောရင်ကိုမမဘယ်လိုသဘောရလဲအပြန်လမ်းမှာအေးမကတည်ငြိမ်နေတဲ့မျက်နှာကိုမရေတရေကြည့်ပြီးတော့မေးလာခဲ့တယ်သူဝိုင်းအကြောင်းတော့တော်တော်လေးလာခဲ့ပုံရတယ်လှဝောရှင်ရဲ့အဖေကအရင်ကဝိုင်းလောကမှာဆရာကြီးပဲတဲ့ဝိုင်းကိုရွတ်တွတ်တာကဗီဇနေမှာအဲ့ဒီပုံကိုလာဝောရင်ရဲ့အဖေလား။လာဝောရင်ကတနာစီယာကောင်းပါရဲ့။သူ12နှစ်သမီးအရွယ်မှာပဲမိဘမဲ့ဖြစ်သွားတာ။သူမိဘတွေကကားအက်ဆီဒန့်ကြောင့်ဆုံးပါသွားတယ်လေ။မျက်စိတငယ်နားတငယ်နဲ့ကျန်ရခဲ့တဲ့သူ့ကိုသူမိဘတွေရဲ့အလို့ရှင်ကမွေးစားလို့အဲတမီးလူမျိုးမွေးစားခဲ့တာပေါ့။ဒါကြောင့်အခုအေးအေးချမ်းချမ်းနဲ့နေရတာပေါ့။ဒါပေမဲ့ငငယ်ကတော့မအေးချမ်းအောင်သိလားမမ။သူ့ကိုမွေးစားခဲ့တဲ့အလို့ရှင်မိမကြီးမှာတားတယောက်ရှိတယ်။လေဝေရိုင်းနဲ့သူကလာဝေါ်ရှင်ကိုဆိုတိတ်နိုင်စားတာမာနလေကြီးရယ်လေပွေရိုင်းအဲ့ဒီနာမည်ကြောင့်သူမအုံနောက်ထဲမှာစဉ်းစားစရာတွေရသွားပါတယ်သူမမျက်ဝန်းချိန်မှာလည်းထီမထင်မျက်နှာပင်းနဲ့မျက်လုံးဆူရှရှာကထင်းကနေပေါ်လွင်လာပါတယ်လေပွေရိုင်းကတိတ်ပြီးတော့ကြီးကျယ်တာဆိုတဲ့ဇာတ်ရည်ကိုလည်းဆက်ပြီးတော့ကြားပါသေးတယ်မမလေပွေရိုင်းကလေတိတ်ပြီးတော့ကြီးကျယ်တာလာဝေါ်ရင်ကတခြားလူတွေနဲ့ဇာတ်ပြောတာကိုလည်းမကြိုက်ဘူးလာဝေါ်ရင်ကိုအော်တယ်စူတယ်သူပိုင်ပစ္စည်းကြနေရပဲဒါပေမဲ့သူတို့နှစ်ယောက်ကရေဆက်ပဲထင်တယ်လေပွေရိုင်းဘလောက်ပဲစူစူလှဝောင်းရင်ဟာစိတ်ဆိုးတယ်လို့မရှိဘူးသူများအကြောင်းနေအေးမပြောမိပြန်ပြီလေပွေရိုင်းသာကြားလို့ရတော့လေအရှိကုန်စုတ်ပြစ်ခံရမလားပဲအဲ့ဒီလောက်ဆိုးတဲ့လူရှိရလားအဲ့ဒီတက်ဆိုးတယ်မမရဲ့ငငယ်ကလေအကြောင်းမှာသူ့အတင်းပြောနေတာသူကမိသွားရောခေါင်းချင်းပူးနေတဲ့မိန်းကလေးနှစ်ယောက်ရဲ့ခေါင်းကိုတလုံးနဲ့တလုံးဆောင်းတိုက်ပြစ်လိုက်တာမညာမတာပဲအာလူကူးကြီးကိုထဝါရပဲနောက်ဆိုလေသူ့အကြောင်းမပြောရတော့အောင်ပဲမမမို့အဲ့ဒီအကြောင်းတွေကိုပြောပြတာတခြားလူကိုပြောမိရင်တော့လေလေပွေရိုင်းပြန်ကြားမအောင်ကြောက်ရတယ်လေပွေဟန်ဆိုးရယ်မမရဲ့ညလုံးလေးကလေးကလေးနဲ့ပြောလာတဲ့အေးမကိုသူမကပြုံးယုံလေးပြုံးပြီးတော့ချီးမိလိုက်ပါတယ်သူမရဲ့အပြုံးကမထန်အေးစက်နေရင်လှရယ်လို့ပြောရမယ်ဆိုတာထက်လန့်တယ်လို့ပြောရမယ်ဘက်ကပိုများနေရဖြစ်ပါတယ်မင်းညာဝိုင်တောက်တာများသွားလို့ထင်တယ်ဒီနေ့မနေ့အိဟာနေနိုးတဲ့အချိန်မှာတော့တမအိုကောင်တစ်ခုလုံးအုံခဲပြီးတော့နာကျင်နေပါတယ်ငငယ်တော့ကတော့ဒီဝိုင်မဟာမှာနေခဲ့ရလို့ဝိုင်တောက်တာဘလောက်များများတမအဖို့စာမဖေးပါအခုတော့ဝိုင်နဲ့ဝေးကွာသွားခဲ့တာကြာပြီမို့ဝိုင်ချိုချိုရီကတမကိုကြည်စင်နေခဲ့ပြီထင်တယ်ဖိုးဖိုးနဲ့ဖွားဖွားရှင်းစင်အောင်ဆက်ဆုံးပြီးကလေးကတမပြင်ဦးတွေကိုအခုလိုအချိန်ကြာကြီးမနေဖြစ်တာကြာခဲ့ပါပြီအရင်တော့ကတော့တမဘဝကအဖိုးအဖွားနဲ့အဖေအမေနဲ့မိသားစုစုံစုံညီညီပျော်ရွှင်နှွေးထွေးကြရသလောက်အခုတော့သူမဘဝကခြားနားစွာပြင်းရင်ညီငွေပွဲပါပဲ
ဖိုးဖိုးနဲ့ဖွားဖွားကလည်းသူမကိုစွန့်ခွာသွားကြသလိုဖေဖေကလည်းငငယ်ရွယ်နဲ့ပဲလောကကြီးကိုကြောခိုင်းသွားခဲ့ပြန်ပါတယ်။အလုံများလုံးနဲ့ဖေဖေကညာပိုင်းအိမ်ပြန်ရောက်မှရေချိုးကောင်းလျှော့တဲ့အချင်းကအဖေကိုတင်မင်းတမန်နဲ့တွေ့စီခဲ့တာပါ။ဒါကြောင့်သူမဘလောက်ပဲစိတ်ရှုပ်ထွေးခံစားနေရပါစေ။ညနေခင်းဘက်ကောင်းလျှော့တဲ့အပြုတ်မှုတော့ဘယ်တော့အခါမှမလုပ်ပါ။သူမဘဝမှာတာဝန်တွေရှိနေသေးတယ်။တဦးတည်းသောဆွေမျိုးဖြစ်တဲ့မမေကိုလည်းစောင့်ရှောက်ရအောင်မှဖြစ်တယ်လို့ဝိုင်းမဟာရဲ့တဦးတည်းသောမျိုးဆက်ဖြစ်တဲ့သူမကဝိုင်းလုပ်ငန်းကိုသူမလက်နဲ့ထွန်းပြောင်စေရမယ်။ဒါဖိုးဖိုးနဲ့ဖေဖေတို့ရဲ့အကြီးမားဆုံးသောရည်ရွယ်ချက်ကြီးပဲ။သူမကတမီကောင်းတယောက်ဆိုရင်တော့လုပ်ကိုလုပ်နိုင်ရမယ်။သူမငယ်ငယ်လေးကတည်းကမိမလာလေးတယောက်ဆိုပေမဲ့ယောက်ျားတယောက်လိုထထမမြတ်တွတ်လွတ်လပ်ရှိအောင်စနစ်တကျအသွင်သင်ဆုံးမညွန်ကြားခဲ့တဲ့ဖေဖေရဲ့ကျေးဇူးကအကြီးမားလွန်လာလို့ဖေဖေကျေးဇူးကိုဆက်လိုတဲ့သူမကဖေဖေဖြစ်စေချင်တယ်လို့နေပြယုံကလွဲပြီးတော့တခြားမရှိပါမေမေကတော့ဒီလိုအမြဲတစေစီးပွားရေးငွေကြေးရကြမှာတဦးတည်းအထီးကျန်တတိတန်းနေလာခဲ့တဲ့သူမရဲ့ဇီးရိုက်ကိုသိပြီးတော့အနစ်သက်မှုမရှိလာပါသူမကိုနူးညံ့သိမ့်ဝေးပြီးတော့အိမ်တော်မှုထိန်သိမ့်တတ်တဲ့ခရီးရိုးမိန်ကလေးတယောက်အဖြစ်နေစေခြင်းနဲ့မေမေရဲ့ဆန္ဒကိုသူမသိနေတော့လဲသူမအဲ့ဒီလိုနေရခြင်းကိုစိတ်မဝင်စားဘူးနေလဲမနေခြင်းငွေကြေးရကြမှာအမျိုးသားတွေနဲ့ရှင်ပေါင်းတန်းပြီးတော့ကြော်လွားနေရတာကိုဖေဖေကပုံသွင်းတင်ကြားသွားလို့နေသားကြနေပြီဖြစ်ပါတယ်။မေမေကတော့ဖေဖေမရှိတော့တဲ့နောက်ပိုင်းမှာထက်မြက်သွက်လက်ပြီးတော့ချက်ချက်ကြကြရှိတဲ့သူမကိုစိတ်ချလက်ချာကြီးပဲလောကအလယ်မှာချမ်းရထားခဲ့ပြီးတော့အေးချမ်းစွာတကူရီတကာရတရားရိပ်သားမှာပျော်ဝေးနေပြီဖြစ်ပါတယ်။သူမမမေကိုစိတ်ဆိုးခဲ့ဘူးတယ်။နူးညံ့လာပါတယ်ဆိုရဲမမေကသူမကိုတော့ရက်ဆက်သွားလို့ပါ။လောကအလယ်မှာတယောက်တည်းအထီးကျန်စွာကြံ့ရခဲ့ရလို့သူမဝမ်းပန်းတနေငိုခဲ့ရဘူးပါတယ်။နောက်တော့လေမမေကိုသူမအလိုလိုနားလည်လာရတယ်။သူမကအရွယ်ရောက်နေတဲ့သမီးတယောက်ပဲ။မမေစီကဟိုဘာလို့ကြနေသေးရလဲလို့ဖြေသိမ့်သွားတတ်တာဖြစ်ပါတယ်။အခုတော့လေသူမဘဝကငွေကြေးတွေအောင်မြင်မှုတွေကြားထဲမှာအထီးကျန်ခြင်းဆိုတာဘာမှမသိအောင်ပဲနေသားကြလာခဲ့ပါတယ်။တခါတည်းရန်မမေကိုပြင်းပြင်းပြပြသတိရလာရင်တော့မမေရှိရဲ့တရားရိပ်သာကိုသွားပြီးတော့မမေတရားထိုင်ပြီးဘာဝနာပွားများနေတာကိုထိုင်ကြည့်မယ်။ဖေဖေအိပ်ပျော်နေတဲ့အုပ်ကူလေးမှာစကားသွားပြောမယ်။သူမစိတ်ထဲပေါ်ပါသွားရင်ပြန်လာပြီးတော့စိတ်အင်းနေကြတဲ့မှာရှုပ်ထွေးမယ်။ဒါသူမဘဝပါပဲ။ပြောရွှင်အေဂျင်စီကမကောင်းတဲ့အတိတ်စီကိုကူးရှက်မိသွားလို့သူမစိတ်တည်းကလေးလံထိုင်ပိုင်းသွားရတယ်။တကားမကြီးကိုဖွင့်ပြီးတော့ဝရဏဘက်ကိုထွက်ရလိုက်တယ်။နှင်းမုံနှင်းဆက်တွေပတ်ပြန်ထားတာကြောင့်ရေစင်လက်ကျန်တွေကဝရဏလယံပေါ်မှာတွဲခုန်နေကြတယ်။သူမကအဝေးတနေရာကိုငင်းမြော်ကြည့်နေမိရနေအခန်းထဲဝင်လာပြီးတော့အာကစားဝတ်စုံကိုလဲဝဲလိုက်ပြီးအောက်ထပ်ကိုဆင်ခဲ့လိုက်တယ်။သူမကိုအဖို့အဖြစ်နေပေးလာတဲ့အေးမကမိဖို့ကန်ထဲမှာအလုရှုံနေပါတယ်။မမဒီနေ့အစိုးကြီးပါလားဘယ်တော့မလို့လဲရင်သူမရဲ့ထူးခြားစွာပြန်ဆန်ထားမှုကိုမှန်ဆဆလေးနဲ့အေးမပြောလိုက်ခြင်းဖြစ်ပါရဲ့ခေါင်းနဲ့နေလှုပ်တိတ်မကောင်းလို့လေလမ်းလျှောက်ထွက်မလို့အေးမအဖို့လိုက်ခဲ့ရမလားရပါတယ်တို့တယောက်တည်းပဲအေးစီစီသွားခြင်းလေမမအခုလိုဒီဇိုင်းမျိုးဆိုရင်လေနှုတ်ပြီးတော့လှနေရပဲဩမမအပြင်သွားရင်လေတတိလည်းထားအောင်တော့ဟိုဘက်နဲ့ချန်ကျော်ကတတိယသမီးလိုခဲ့တဲ့နှစ်ရက်ကပြန်ပြီးဆွဲခံရလို့တဲ့အခုတော့ဒါမျိုးတွေမကြခဏဆိုတော့ကြားနေရတယ်မမရဲ့ကျေးဇူးပါပဲကဲကဲတို့သွားပြီတို့ပြန်ရောက်တာနဲ့ရေချိုးမယ်ဟုတ်ကဲ့မမအေးမအစင်းသက်လောက်ထားလိုက်ပါမယ်အေးမကြည်လင်နေတဲ့ရာသီဥတုခက်ချမ်းချမ်းကြောင့်ရှုပ်ထွေးနှောက်ကြည့်နေတဲ့သူမရဲ့အစိတ်အစင်ကကြည်လင်လက်ဆက်လာပါတယ်တချို့တချို့လမ်းတွေမှာသူမလိုပဲကျမကြီးလမ်းလျှောက်ထွက်လာသူတချို့ကိုတစုံတရတွေ့ရပါတော့လေလမ်းမကြီးမှာအမှန်တကယ်ပဲလူရှင်းပြီးတော့တိတ်ဆိတ်နေပါတယ်သူမကလည်းလွတ်လွတ်လပ်ကြီးပဲလက်ကိုဝေ့ရန်ပဲကစားပြီးတော့သတိလွတ်လွတ်လမ်းလျှောက်နေမိတယ်အဲ့ဒီချိန်မှာပဲကားဖြူရောင်ကြီးတစ်စီးကသူမဘေးနာခက်ကြမ်းကြမ်းပဲရုတ်တရက်ထိုးရက်သွားပါတယ်အဲ့ဒီကားကြီးပေါ်ကအနဲ့ရောင်ဝတ်ဆင်ထားတဲ့လူထွားကြီးတွေကဘလူးကြီးတွေလိုပဲဆင်းလာကြတယ်စုစုပေါင်းလူလေးယောက်ပြတ်ပါတယ်စူးရဲစွာစိုက်ကြည့်နေတဲ့မန်းအဟုန်အပြည့်နဲ့မျက်လုံးရိုင်းနေကြောင်းသူမလန့်သွားတယ်သူမဘာလို့တက်လဲဘာလို့ရမယ်ဆိုတာရုတ်တရက်မစင်းစားနိုင်ခင်မှာပဲအဲ့ဒီကလူလေးယောက်ကသူမရဲ့လက်တစ်ဖက်တစ်ချက်ကိုဆွဲကင်ပြီးဖြစ်နေပါတယ်ဒါဘာလို့တာလဲလှုပ်အခုလှုပ်သူမအရှိသမျှအားလေးနဲ့အစွမ်းကုန်ရုန်းကန်ပါတော့လဲစင်တဲ့ပွဲစိတ်အားမို့အရာမဝင်ဘူးဖြစ်နေရဲ့ဒီမှာအမျိုးသမီးမင်းဒီလိုယုံနေမယ်ဆိုရင်မင်းလက်ကျိုးသွားနိုင်တယ်နော်ဒီကောင်ကတိတ်မာတာမင်းကအုံနောက်ကောင်းတဲ့လူပါအသာတကြီးလိုက်ခဲ့တာပို့ပြီးတော့တင့်တော်ပါတယ်ရှင်တို့ဘသူတွေလဲကျမရှင်တို့ကိုမသိဘူး
မင်းတိရငွေပဲအေးငါတို့လည်းမင်းကိုငွေပဲတိရမင်းကငွေတွင်းကြီးပဲချမ်းသာတယ်အဲ့ဒါငါတို့အတွက်မှန်လုံးပဲရှင်တို့ရုံညံ့လာပြီလားရုံညံ့တာတွေကောင်းမွန်တာတွေငါမသိဘူးငါတိရငွေပဲရှင်ဘလောက်လိုချင်လို့လဲမင်းကညံများတဲ့မိန်းမမန်းစုံစမ်းပြီးတော့မှငါဒီလိုလုပ်တာငါ့ကိုဒီလိုလာပတ်လို့တော့မရဘူးကြားတယ်ကွာတက်တက်ကားပေါ်တက်မတက်ဘူးမတက်ရင်ဆွဲတင်ကွာလွတ်နော်လွတ်နော်အဝေးကမသေးမကွယ်လမ်းမြင်နေရတဲ့မတမယာမြင်ကွင်းကြောင့်အဲ့ဒီနားလေးကိုသူအမြန်ဆုံးရောက်ရှိသွားပါတယ်။အခြေအနေကိုသူချက်ချင်းပဲရိတ်စားမိလိုက်ပြီးတော့စီနီယာစကိတ်ဘောကနေခုန်ဆင်းပြီးအမျိုးသမီးရဲ့ညာလက်ကိုဆွဲခိုင်ထားတဲ့လူထွားကြီးရဲ့အနောက်ဆီတတဲ့ကိုလွှဲကန်ပြလိုက်ခြင်း။ဟေးအောင်မင်းဘာဝင်ရှုပ်တာလဲ။မြင်မကောင်းလို့ဝင်ရှင်းပေးတာ။လေတဲ့။လျှောက်နေဘာလုပ်နေကြတာလဲ။ဒီကောင်ရဲ့လက်ချောင်းလေးကိုရိုက်ချိုးပြစစမ်း။အဲ့ဒီလူရဲ့အမိန့်တန်အဆုံးမှာတော့သူမဘီနာကိုလူထွားကြီး၃ယောက်ကဝိုင်းရံပြီးဖြစ်နေပါတယ်။သူကလည်းအသက်နေထားနဲ့အာယုံတွေကိုဖြန့်ကျက်ပြီးတော့စူးစီးထားလိုက်ပါတယ်။သူမျက်နှာတက်တက်ဝဲကန်လာတဲ့လူထွားကြီးရဲ့ခြေထောက်ကိုသူကညာလက်နဲ့ကာကွယ်လိုက်ပြီးတော့အဲ့လူရဲ့လက်ဝန်းစီကိုဘယ်ခြေကျွေးလိုက်တော့အဲ့လူကခွေကနေလဲချသွားပါတယ်။ဗလာချင်းမများတတာမို့သူရှိသမျှအောက်ကိုဖြစ်ညစ်ပြီးတော့ကန်လိုက်ရတာပါ။ဂျပန်သားလာတကူကသူကအားလုံးထက်အရက်မျက်နှာလေးပဲဖြစ်ပါတယ်။အဲ့လိုလဲကြသွားတော့အကျန်တဲ့နှစ်ယောက်ကပြိုင်တူကြီးပဲသူ့ထံကိုပြေးဝင်လာကြတယ်။သူကပြေးဝင်လာတဲ့လက်သီးနှီးကိုဝင်ချပြီးတော့ရှောင်လိုက်တယ်။သူ့ရဲ့ခြေထောက်ကိုသကောပိုင်းကစားနှီးကိုလှုပ်ရှားပြီးတော့အဲ့လူတွေရဲ့ခြေမျက်စိတွေကိုအားနဲ့ခြေထိုးကန်ပြလိုက်တယ်။ဒီတော့လူနှစ်ယောက်လုံးအားလုံးပြီးတော့လဲမဲ့ကြတော့သူကရုတ်တရက်စုံလို့လို့ရှိနေတဲ့ဒါခေါင်းနှလုံးကိုလက်နှက်ဖက်နဲ့လင်းမြန်စွာကြမ်းကြမ်းဆုပ်ကန်ပြီးတော့နဖူးချင်းမိတ်ဆက်ပေးလိုက်ပါတော့တယ်။အဲ့ဒီခါကျမှကန်ဆန်လို့တဲ့စုညံစံထွက်ပေါ်လာပါတယ်။လဲကြနေတဲ့အဲ့ဒီသုံးယောက်ကအစိမ်ခံပြီးနာနေခြင်းပင်မရလိုက်တော့ဘဲနဲ့ကြကြောင်လန့်နဲ့ကားပေါ်ကိုအလင်းမြန်ပြေးတက်ပြီးတော့ပျောက်ွယ်သွားကြပါတော့တယ်။အဲ့ဒီကားအဖြူလေးမြင်ကွင်းထဲကနေလုံးဝပျောက်ွယ်သွားတဲ့အခါကျမှသူကဇောက်ထိုးကြနေတဲ့သူ့ရဲ့စကိတ်ကိုပြန်ထောင်ပြီးတော့စကိတ်ဘောတက်စီးမဲ့ကြတော့ဒီစတိုင်မျိုးတွေကရိုးနေပြီ။ကြောက်ဘူးနေကြအတန်မာကြောကြောကြောင့်သူလဲကြည့်လိုက်တဲ့အခါမှာတော့မျက်ခုံးနှစ်ဖက်ကတွန့်ချိုးသွားပါတယ်။လူစိုးရီနဲ့ဇလန်းစင်မဲ့မင်းသားဟန်ဆောင်ပြီးတော့ကဲ့တင်မယ်။ဒါရီကရာစုဟောင်းမှာကြံခဲ့ပြီးပြင်းစရာဖြစ်နေပြီ။မင်းကဘဝင်မြင့်လာရင်လား။ဒီထက်အောက်တန်းကြတဲ့အတွေ့မျိုးရှင်မစင်စားတတ်တော့ဘူးလား။မင်းမန်းသိရင်လေဒီဇက်ရှုပ်ထဲကိုငါဝင်ပါမှာမဟုတ်ဘူး။ဒါကိုပြောတာပေါ့။ဒီခေတ်ယောက်ျားလေးတွေကမာယာများတယ်ပြက်လန်းပဲရှောက်ချင်ကြတယ်ဆိုတာ။မင်းမျက်နှာကငါနှစ်ချက်တိတိဆွဲမထိုးမိခင်မှာမင်းကရှက်နေလစ်တော့ငပြူကပြောရတယ်ပြည့်ရတယ်ရှိသေးရဲ့နော်ပြောပါရှင်ဘလောက်လိုနေလို့လဲဒီလိုအောက်တန်းကြကြအလုတ်ကရှင်ရဲ့ရုပ်ရည်လေးနဲ့မလိုက်ဖက်ပါဘူးငါလိုတာကိုမင်းတကယ်ပေးမှာလားဒေါ်လာနဲ့လားချက်လက်မှာလားငါလိုချင်တဲ့လောက်ကိုမင်းမပေးနိုင်ပါဘူးအခုလောက်ဆိုကျွန်မပိုင်ဆိုင်မှုတွေကိုရှင်ကသိပြီးနေလောက်ပြီပေါ့ကောင်းပြီလေဒီလောက်စေတနာရှက်နေတော့လဲငါငင်းလို့ပဲကောင်းမှာမလဲသူကအငြင်းကြဲပြောပြီးတော့သူမပခုံးစင်းလေးကိုရုတ်တရက်ဆွဲယူပြီးတော့မိုးဤနီရဲနီရဲသူမပါပြင်ကိုခက်ကြမ်းကြမ်းနမ်းရှုပ်ပြလိုက်ပါတယ်။မထင်မှတ်ထားတာမို့သူမကအမင်းတက်နေမိရနဲ့ရုတ်တရက်ဆိုသလိုညာဘက်လက်ကလေထဲကိုဝဲသွားပါတယ်။သူကလေထဲမှာရှိနေသေးတဲ့သူမရဲ့လက်ကိုခက်ကြမ်းကြမ်းဖမ်းဆုပ်လိုက်ပြီးတော့သူမမျက်ဝန်းတွေကိုထွန်းပေါက်လိုမတက်စူးစိုက်ကြီးကိုကြည့်ပြလိုက်ပါတယ်။ငါတိတ်ခါကိုထိပါတဲ့အတွက်တန်ရာတန်ကြီးပဲဟုတ်ပြီလား။တမဲ့၆ကက်စွာပြောပြီးတော့သူ့ကိုမျက်ခင်းဆက်စီကိုတွန်းပြလိုက်ပါတယ်။ဖင်ထိုင်ရဲ့လဲစားသွားတဲ့သူမကတခြားကဘာကိုရောက်ရှိသွားသူလို့စောက်တီရမဲစွာသူကတော့စကိတ်တစ်ခုကိုသာကျွမ်းကျင်စွာစီးပြီးတော့လမ်းကျိုးတစ်ခုထဲကိုချိုးခွေပြီးတော့ပျောက်ွယ်သွားခဲ့ပါတယ်။သူမမှသာပုံတွေဆွတ်ဆုံနေတဲ့ဘားပြင်တစ်ဖက်တဒိမ့်ဒိမ့်ညံပွက်နေတဲ့ရှင်အစုံတို့နဲ့စောက်တီရမဲစွာဖြစ်နေပါတယ်။သူမဘာလုပ်ရမလဲ။ထပြီးတော့ပြန်မှလာ။အဲ့ဒီကြောင့်ပဲတွေးပြီးတော့ဒေါသဖြစ်ရမှလား။ဘာလို့ ਆ မှာလဲသူမအတွေးတတော့ပါအခုလိုမျိုးကြီးအတွေးတွေကစင့်ကလေးအားပိမ့်ပိမ့်နေခြင်းတွေကသူမဘဝမှာဘယ်တော့မှမဖြစ်ခဲ့ဘူးတာကြောင့်ခံစားရခက်စွာပဲမချိတင်ခဲ့ဖြစ်နေပါတယ်ဒီနောက်ပိုင်းသူမအဲ့ဒီကောင်လေးသွားရနေရမှန်သမျှ share လိုက်ရတာကသူမအတွက်အလုပ်တစ်ခုကြီးပင်ဖြစ်သွားခဲ့ပါတယ်အခုတော့သူမကအဲ့ဒီကောင်လေးနဲ့ပတ်သက်တဲ့သတင်းအချက်အလက်တွေတော်တော်များကိုစုဆောင်းမိနေပါပြီအဲ့ဒီကောင်လေးကလေဖွေရိုင်းဖြစ်တယ်ဆိုရရင်အမေမုံဆိုးမနဲ့မွေးစားညမရှိရယ်ဆိုတာကအိမပြောပြလို့သိပြီးသားပါ။သူမအစုံစမ်းခဲ့တာကသူ့ဘယ်သွားတက်လဲ၊ဘာလုပ်တက်လဲဆိုတာတွေဖြစ်ပါတယ်။
သူကမနက်ခင်းတိုင်းစကေးစီးထွက်ပြီးတော့ရန်ဖန်ရန်ခါမှာချက်အလုပ်တွေဝိုင်းကူတက်ပါတယ်။တခါတရံမှာစိုင်းနေကိုအသီးဖာတွေကိုရိုင်းလိုက်ပို့တတ်တယ်လို့စိတ်မထင်မထင်တယ်လို့တွေ့ကြရနေရမှာရန်ဖြစ်တတ်တာအစမျက်စိရှိမှဒုက္ခရောက်နေသူကိုမနေချက်မထိုင်တဲ့ဝင်ပြီးတော့ကူညီတတ်တာအစုံပြီးတော့စဉ္ညံလလလေးနဲ့အချင်တုပ်တွေကိုပါကြုံရင်ကြုံတယ်လို့အရေးတတီကိုဝဲသွားတတ်တရာကြောင့်ဆက်ပြီးတော့စုံစမ်းကြည့်တော့သူကလူတွေအားလုံးထက်လာဝေါ်ရင်ဆိုတဲ့ကောင်မလေးကိုအလေးထားရဲဆိုတာကိုသိလိုက်ရပါတယ်။အဲဒီလိုသိလိုက်ရတဲ့အချိန်ကသမနှခမ်းမလေးမှာတက်တက်လေးပြုံးရောင်ဖြစ်ခဲ့ရပါတယ်။ဒီပြုံးလွင်မှာနေရမယ့်အချိန်စရာကပြည့်သွားခဲ့ပြီဖြစ်ပါတော့လေ။သမကအခုအချိန်ထိဒီမြို့လေးမှာပဲရှိနေသေးပါ။အလောက်ကသာပထမလို့ရှေ့တန်းဆွဲထားတဲ့သူမကအံ့ဩစရာကောင်းလောက်အောင်ပဲရှော်ဆင်းသွားခဲ့ပါတယ်။ဒါကတော့လေးဝေးရိုင်းဆိုတဲ့ခလုတ်တစ်ခုကြောင့်ပဲလို့ဆိုရမှာဖြစ်ပါတယ်။သမားအရိခလုတ်ကိုဘလို့စော့ကစားချက်နေပါလေတကယ်ကိုမသိပါသမားစိတ်ကိုသမားဘာမှန်းဝေခွဲမရသေးပါမှာပဲတုံထံကိုသမားအလိုလိုချင်းခဲ့ပြီးနေပြီဖြစ်ပါတယ်အဲ့ဒါကတော့အပေါ်အလုတ်တိတ်လုံးလေးမရှိတဲ့သမားအချိန်တစ်ခုကိုတက်တက်ဖယ်ပြီးတော့မနက်ခင်းတိုင်းကျမ်းမာရေးလမ်းလျှောက်ထွက်ကြမယ်ဖြစ်ပါတယ်သူစကိတ်ထွက်စီးတဲ့ရာလမ်းမျိုးပဲသူမတမင်တသက်ကြီးပဲသွားပြခဲ့တာပါဒါပေမဲ့ကန်ဆိုးကျင်တော့နေရတီတီတမင်ကြီးပဲဝင်တိုးခဲ့တာဖြစ်ပေမဲ့သူနဲ့မတွေ့ခဲ့ပါတခခုတော့လွဲနေပြီလို့အမှန်ဆဆလေးတွေ့ပြီးစိတ်မပါလက်မပါနဲ့မလျှော့တဲ့စိတ်လေးနဲ့သွားနေခဲ့ရာတတိယမြောက်နဲ့နေပြီမှာပဲဂျင်းပန်ဟောင်းတစ်ထည်ကိုစွတ်ကျဲအဖြူနဲ့လိုင်းဖက်စွာဝတ်ဆင်ထားတဲ့တိတ်ကိုစမတ်ကြတဲ့သူကိုစကိတ်လေးစီးပြီးတော့လာနေခဲ့တာကြပြတပုတ်လိုပဲတွေ့လိုက်ရပါတယ်တရင်ကားများအတရာကြီးနူးသွားကြမိတဲ့သူမအကြီးကိုချက်ချင်းပြင်ပစ်ပြီးတော့ထိုင်ရာကနေရုတ်တရက်ထပြလိုက်တယ်။သူမဘာလို့ရမှာပါလဲဆိုတာသူမကိုသူမမစင်စားတတ်သေးခင်မှာပဲအချိန်နဲ့လာနေတဲ့သူကိုသူမကိုလုံးနဲ့တမင်တကာကြီးကိုရုတ်တရက်စောင့်တိုက်ပြစ်လိုက်တယ်။လုံးဝထင်မှတ်မထားတဲ့အချိန်ကြောင့်သူကအငိုက်မိပြီးတော့ကိုရှိန်ကိုမထိန်လိုက်နိုင်တော့ပဲလမ်းမကြီးဘော်ကိုပိုလိုပက်လက်လဲကျသွားပါတယ်။ဘဲဘက်တထောင်စိတ်ကကျင်ကနေနာကျင်သွားပြီးတော့သွေးဆူဆူနဲ့နီးရင်ဖွန်းရှသွားပြီးတော့ညာဘက်လက်ကဝဲကကျိုးသွားတဲ့ထင်ရအောင်တစ်စစ်စစ်နာကျင်လာပါတယ်။တမင်တသက်ကြံရွယ်မှုကြီးမှန်းသူချက်ချင်းတိလိုက်လို့ဝေဒနာကိုလူးပြီးတော့ခံစားနေတော့ပဲချက်ချင်းပဲထရက်ပြီးရှိသမျှအားရီကိုစူးစီးလိုက်ပြီးတော့ယုတ်ချီလက်ကတစ်ဖက်လူကိုထိုးဖို့ကြံလိုက်တော့သူ့ရဲ့လက်သီးစုပ်ကြီးကလေထဲမှာပဲရပ်တန့်သွားတယ်။တွန်ချိုးတင်းထန်နေတဲ့မျက်ခုံနှစ်ဖက်မှာလည်းရုတ်တရက်ငြိမ်ကျသွားခဲ့ရတယ်လို့မျက်ဝန်းစူးစူးကပို့ပြီးတော့တောက်ပြောင်ဆူးရဲလာခဲ့ပါတယ်။အင်ဂျီလေပင်စာကိုဆွဲကင်ခံထားရတဲ့သူမကတော့မထီမဲ့မြင်နဲ့စိန်ခေါ်သလိုမလေးမခန့်သူ့ကိုမမိတ်မတုံစိုက်ကြည့်နေသေးပါ။အဲ့ဒီအကြည့်စူးစူးနှစ်ခုကလမ်းခုလက်မှာတင်းထန်စွာစုံစည်းမိသွားပါတယ်။မင်းအန်ကျိပြီးတော့လက်သီးကိုပို့တင်းအောင်ဆုပ်ထားမိုံမှအပသူဘာတက်နိုင်အောင်တော့မလဲတပတ်လူကဘလုံးမထင်မှတ်မထားတဲ့မိမလတယောက်ဖြစ်နေရင်အားနွယ်တဲ့မိန်းကလေးတယောက်နဲ့လက်ယုံချင်းရှင်ပြီးတော့ထိုးပါတယ်ဆိုရက်ပြက်လုံးတစ်ပုတ်ကိုသူ့တမိုင်းမှာထင်ကြံမရစ်စင်မှာဒေါသကိုတစ်ထစ်ချင်းရှော့ချနေခဲ့ရပေမဲ့ခက်ခဲလာပါတယ်သူမရဲ့အင်ဂျီလေးပင်စားကိုဆွဲကင်ထားမိရာကနေစောင့်တွန်းပြလိုက်မိပြန်နေသို့တော့မာစာတဲ့သူမကအခုတစ်ချိန်မှာတော့ပုံပြက်ပန်ပြက်လဲကြမသွားတော့ပါမင်းမိန်းကလေးဖြစ်နေတာတိတ်ကံကောင်းသွားတယ်အဲ့တော့ရှင်ကဘာလုပ်ချင်လို့လဲမင်းကွာမင်းတော့ပြွေးစိတ်တကောင်းသားဆိုရင်လေဟောရီလိုလုံးချီပြီးတော့မှုတ်ထုတ်ပြစ်နေပြီနားဟလေလားဒီလောကမှာတရားဥပဒေဆိုတာမရှိလို့ကတော့ရှင်ကိုလူမိုက်ငါပြီးတော့တက်ခိုင်းပြီးပြီတော်တော်မင်းငါရှိရအခုချက်ချင်းသွားတော့ဒါရှင်ပိုင်တဲ့နေရာမဟုတ်ဘူးကျမဘာသာနေချင်နေမယ်သွားချင်သွားမယ်ကို့တဘောပါမင်းကဘလို့မင်းမမျိုးလဲဟမ်သေးကြတာကတော့ရှင်တွေ့ဘူးခဲ့သမျှမိန်းမမျိုးတွေကမဟုတ်တာတော့အတိအကျပဲမင်းကဘာဖြစ်ချင်တာလဲဘာလို့ချင်တာလဲငါနားမှာလာမရင်တော့ငါမကြိုက်ဘူးအဲ့လိုဆိုရင်တော့ရှင်နောက်ဆက်ဖြစ်တယ်ပေါ့ဘာလဲမင်းကငါ့ကိုမကြိတ်နဲ့ဘူးလားရှင်ကိုကြိတ်နဲ့ပါမယ်ဆိုရင်ကျမကလေကပအယူဆုံးမိန်းမတစ်ယောက်ဖြစ်သွားမှာပေါ့ဒီမမျိုးသမီးမင်းရုပ်ရည်ကမစိုးပါဘူးလူကောင်းတစ်ယောက်ရောက်နေတော့ထပ်ပြီးတော့တွေ့နိုင်သေးတယ်ရှင်ကဘဝင်မြင်လာရင်လားကျမလိုမိမမျိုးရလေနိရှင့်လိုပါမဟုတ်တဲ့လမ်းပေးပျော်လူကိုစိတ်ဝင်စားနိုင်မယ်ထင်လို့လားကဲအဲ့ဒါဆိုရင်လည်းရှင်းတယ်မင်းငါးနောက်မှာဘာမှလာပြီးတော့နှောင်ဖွဲ့နေစရာမလိုနားလေရနော်ဒါကျမသဘောပါရှင်သိထားဖို့ကရှင်နဲ့ကျမကြားထဲမှာအကျိုးရှိသေးရဲ့ရှင်ကျမကိုတောင်းပန်ရမယ်မင်းအယူပဲမှတ်ထားလိုက်အမျိုးသမီးလေဝေရိုင်းရဲ့တမိုင်းပါ sorry ဆိုတာမရှိရှင်ကျမကိုကျူးလွန်ခဲ့တယ်တောင်းပန်ပါလေဝေရိုင်းမင်းတော်ရည်ရတာပဲ
ငါစကားကိုနှစ်ခါမပြောတတ်ဘူးကောင်းပြီလေရှင်ရဲ့ရင်းရင်းနဲ့အပြုတ်မို့နှစ်သက်မိလို့လာပြီးတော့ဝန်နေပြီးတာပါရှင်ကဒီအခွင့်အရေးကိုလက်မခံမတော့ကျမရှင်းထက်မှတ်ရတော့ပေါ့ကျမနာမည်လဲရှင်းမှတ်ထားလိုက်ပါဖုံးမေကျော်တဲ့ဖုံးမေကျော်ကနေရာတိုင်းမှာအေဂရီတပါပဲတနေ့ကျရင်အေဂရီရဲ့ရှေ့မှာရှင်ဒူးထောက်စီရမယ်ဒီနေ့ကိုရှင်းမှတ်ထားလိုက်ပါအေဂရီမှရင်ရာဇဝတ်သားကိုခွင့်လွှတ်ရုံထုံးစံမရှိဘူးသူမပြပြတသားပြောပြီးတော့လဲထွက်မယ်ပြလိုက်တော့ဒီမှာမငါနာမည်ကလည်းလေဝေရိုင်းမင်းရဲ့အုံနောက်ညံထဲမှာစူးနေအောင်မှတ်ထားလိုက်အောင်လေဝေရိုင်းဆိုရဲငါကလည်းမန်ရှင်ပြင်းတဲ့အီဂရစ်တပါပဲမင်းသိထားဖို့ကအီဂရစ်ဆိုတာလဲဘယ်တော့မှဒူးထောက်ရုံထုံးစံမရှိဘူးမင်းရမယ်အီဂရီမကလို့စကြဝဠာမင်းကြီးပဲဖြစ်နေပါစေငါဂယူးမဆိုင်ဘူးခန့်ညံ့လက်နဲ့တည်းနဲ့တိုက်ပွဲမှုဝင်နဲ့လေဝေရိုင်းကတနာတယ်အဲလိုထိမထင်စကားလုံးနဲ့သူမမာနာကိုပြည့်ရဲ့ပြုခြင်းကိုရုံရင်းချက်စီထိအောင်စိတ်ခါနေအောင်မုန်းလာပါရဲ့သူမလိုမိမမျိုးကလေဝေရိုင်းရဲ့စက်ခါခါစကားလုံးနေအောင်မှာကြာရှုံးရတော့မှာတယ်လားသူမကလည်းမန်ဟုံပြင်းသူမို့လင်းညို့ကိုတင်ခဲ့ပြီးသားပါသူမပြလိုက်တဲ့များတဲ့စင်းကလေဝေရိုင်းရဲ့ဘယ်ဘက်ရှင်ကိုတတဲကိုဆိုင်ဝင်ပြီးတော့မလုံနိုင်တော့အောင်စိတ်တက်ဝေဒနာနဲ့တမြင့်မြင့်လောင်ကျွမ်းတည်ဆုံသွားစီလိုပါရဲ့လေဝေရိုင်းလိုခက်မမာယောက်ျားတယောက်ကိုလက်သီးတစ်ချက်ထဲနဲ့အလဲထိုးအနိုင်ယူမဲ့အဟာကွက်ကိုတွေ့ရှိခဲ့ရင်တောင်မှသူမအဲ့ဒီအခွင့်အရေးကိုမယူရဲစွာနဲ့ဆုံးရှုံးခံပြလိုက်မှာဖြစ်တယ်။သူမလေဝေရိုင်းကိုတည်ဆုံးအောင်စီရင်ချက်ချပေးခဲ့မယ်ဆိုရင်တွေးတစ်ချက်စဉ်စီမြေမှာခပြီးတော့ခံစားနေရဲ့ဝေဒနာရှင်းရင်ကိုအရသာခံပြီးတော့ထိုင်ကြည့်ကရှိမောပြအောင်မှာဖြစ်တယ်။အဲ့လိုတော့မယီရှိရဲ့အရသာမျိုးကိုအနှစ်သာရရှိတဲ့ဝိုင်းချိုချိုနဲ့ကြီးစန်းကျင်စန်းပါပြီ။သူကစစ်ကြညာထားပြီးပြီမို့ပရိုဂရမ်တွေကိုတနေ့တဘိုးနဲ့ခြေနှက်နေမိပါတယ်။သူအိမ်ပြန်ရောက်တော့အလာဝေါ်ရင်ကိုတခန်းဝင်တခန်းထွက်နဲ့အရှောက်ဖွေနေမိတယ်။အကြောင်းကစဉ္ညာလှလှလေးတွေတွေ့လို့ဝဲလာခဲ့တာကြောင့်ဖြစ်ပါတယ်။အလာဝေါ်ရင်ကလည်းဒီနေ့ကျမှထူးထူးခြားခြားပဲပြောင်းနေပါလေ။သူစိတ်မရှိကြတော့လို့ဒေါသပင်ရောပါလာတယ်။ဒါကြောင့်အတွေ့ကြရာခုံကိုခြေထောက်ကြီးနဲ့စောင့်ကန်ပြစ်လိုက်တယ်။ပြိုလဲတဲ့ကအင်းရှိကန်တဝိုက်မင်းမှုသွားပြီးတော့ဂျော်နင်းတီတာကရှင်လေးဖြစ်ပြီးတော့ပြေးထွက်ခဲ့ပါရဲ့။ဟဲ့ဒါအမလီဒါဘလို့ဖြစ်ရပြန်တာလဲ။သူဘာမှပြန်မဖြစ်ပါမမေးရှိမှမို့ထပ်ပြီးတော့မယိုင်းကျင်တော့လို့စတီပုံမှာဝုံးကနေထိုင်ချပြီးတော့မျက်စိကိုမှိတ်ထားလိုက်တယ်။အပြင်မှာရန်ဖြစ်လာပြန်ပြီလားလေးဝေးရိုင်း။နေမငယ်တော့အောင်နော်။ဒီအစ်စ်နေတော့ငါစိတ်ပြတ်ပါရဲ့ဟဲ့ကွယ်လွန်သွားတဲ့နင့်အဖေသားနင်ဒီလိုဖြစ်နေရမင်းစိတ်အေးမှမဟုတ်ဘူးသိလားမမေရဲ့မချစ်တင်ခဲ့အတန်ကသူ့နားထဲမှာပူလောင်ပြင်းပြစွာစီမျောသွားတာကြောင့်သူ့ကိုတစ်ဖက်လှည့်ဆောင်ပြီးတော့ထိုင်လိုက်တယ်ပြောလိုက်ရင်အဲ့ဒီအတိုင်းပဲတခါတရံလေးဒီအမေရဲ့စကားကိုဂိယူဆိုင်ပြီးတော့လိမ္မာပြစမ်းမအောင်ဟဲ့ငါစိတ်ချမ်းသာခြင်းလုံးလို့ပါအခုတော့တကယ်တော်ပါသေးရဲ့နတ်မင်းနေရငါ့ကိုလက်ဆောင်ပေးခဲ့လို့သားငါသမီးလှဝေါ်ရင်ကဘေးမှာအမြဲရှိနေလို့သားမဟုတ်ရင်တော့ငါနှလုံးသားနှစ်ချမ်းဖြစ်တော့မယ်။သူကအနေအေးသူပြီးပြီးဘာမှပြန်မပြောပါ။ပြန်မပြောလို့နားထောင်တတ်သူလည်းမဟုတ်ပြန်ဘူး။ဒီမှာမင်းကိုကြုံတော့ပြောထားအောင်မယ်။မင်းငါသမီးလေးကိုသိမနိုင်စားပါနဲ့။ငါမပြောစင်လို့ကြည်နေရ။ငငယ်တော့ကတော့ငယ်သေးလို့ပဲဆိုပြီးတော့နားလည်ပေးထားတာ။ကလေးမအကိုတယောက်လိုမမြင်တော့ဘဲနဲ့ဘလူးတကောင်လိုနင့်ကိုမြင်လာတော့မယ်ဟဲ့။အဲ့ဒီစကားကိုတော့သူရည်ကြံသွားပါတယ်။လာဝေါ်ရင်အတွက်သူကတကယ်ပဲလူစိုးလူညစ်လူချင်းကြီးလား။နင်းအော်လိုက်ရင်လေဟိုကောင်မလေးကတုံးလို့ကြောက်နေရတာ။အော်အော်ငေါ့ငေါ့လည်းပြောမနေပါနဲ့။သူလည်းအရွယ်ရောက်နေပြီးရှက်ရှာမှာပေါ့။မမေဘာလဲ။မမေသွေးရလေလာဝေါ်ရင်လားကျွန်တော်လေးဝေရိုင်းလား။လာဝေါ်ရင်ကငါသမီးလိန်မာတဲ့သမီးကဲနားလဲပြီလား။မမေကတော့တကယ်ပဲဗျာ။နောက်တောက်တောက်နဲ့နော်ငါ့ကိုလာပြီးတော့လှောင်းနေနဲ့အခုလှဝင်းရုံမင်းသွားကြုံ तू ကဘယ်သွားရလဲစပိန်ယူမသွားဘူးလားစပိန်ကဘိန်းပေါက်နေရလေ तू ကိုဝိုင်းမဟာမှာသွားကြုံပြီးတော့ဟိုခေါ်ခဲ့လာအောင်ဆိုင်ကြီးမဟုတ်ဘူးနော် तू လောင်ယုံဘက်ကိုပြောတာဝိုင်းမဟာ तू ကအဲ့ဒီကိုဘာသွားလုပ်တာလဲရှုပ်ရှုပ်ရှက်ရှက်မင်းလိုအားရနေတာမဟုတ်ဘူး तू ကစူးစားတယ်ဝိုင်းအချောင်းကိုစိတ်ဝင်စားတယ် तू အဲ့ဒီမှာအလုပ်ရနေရလေဘာဘလို့ဟုတ်တယ်သူအဲ့ဒီမှာလှုပ်ချက်နေဆိုလို့အလုပ်လုပ်မယ်ဆိုလို့ငါခွင့်ပြုထားတာဗျာဘာကြောင့်ခွင့်ပြုလိုက်တာလဲကို့သဘောတစ်ခုတည်းနဲ့ခွင့်ပြုချင်တယ်ရမလားမမေရကျွန်တော်သဘောကိုလည်းမေးတင်တာပေါ့အမလီမောင်မင်းကြီးသားရဲ့တော်ဘယ်တော့အိမ်သားတွေအကြောင်းဆက်စုဘူးလို့တော့
အခုကလှဝရင်ကိစ္စကျွန်တော်နဲ့ဆိုင်တယ်ကျွန်တော်လုံးဝခွင့်မပြုနိုင်ဘူးအခုချက်ချင်းထွက်ခိုင်းမယ်လေဝေရိုင်းမင်းတို့ဘာမှတော်မဟန့်တာနဲ့နော်ကောင်မလေးကဘယ်တော့မှဘယ်အရာမှတောင်းဆိုခဲ့ဘူးတာမဟုတ်ဘူးမင်းကိုကြောက်လို့ဒါနာခံနေရမယ်စိတ်ချမ်းသာမှာတော့မဟုတ်ဘူးဟမ်သူစုတ်သက်ပြီးမှသာနေလိုက်ရတော့တယ်သူ့ကိုစိတ်နှောင်ရှက်ဖြစ်အောင်လုပ်နေတဲ့လှဝရှင်ရဲ့ခေါင်းကသာဒူကနေတွန်ကနေခောက်ပြစ်ချင်နေပါတယ်သူကစိတ်ဆက်သူမို့စိတ်တူခဲ့မိပေမဲ့လာဝောရင်ကိုတော့ဝိုင်းမဟာမှာလာကြိုခဲ့ပါတယ်။သူဝိုင်းမဟာကိုရောက်သွားတော့ဖိုင်တွဲလေးကိုပွေပြီးတော့ထွက်လာတဲ့လာဝောရင်နဲ့အစင်သစ်တန်းတိုးသွားပါတယ်။အထူးကြည်လင်ရွှင်ပြနေတဲ့လာဝောရင်ရဲ့မျက်နှာကြောင့်သူမကိုစူဆဲချိန်မောင်းဖို့အစီအစဉ်ကလွင့်ပြေသွားပါတယ်။ဒါပေမဲ့သူကမြင်လိုက်တာနဲ့အထိတ်တလန့်နဲ့နောက်တွန့်သွားတဲ့လာဝောရင်ရဲ့တိမ်ငင်ငင်နဲ့အပြစ်ကျူးထွန်ထားသူတယောက်လိုညံဝန်းကလေးကလေးကြောင့်သူပြုံးလိုက်မိပါတယ်။မမေပြောသလိုပဲလှဝရင်အတွက်သူကဘလူးတကောင်လားငါတရေနဲ့တူနေလို့လားဟိုလေနင်သဘောမတူရင်လည်းငါမလုပ်ပါဘူးငါဘာပြောနေလို့လဲကြားတယ်တက်ပါစိတ်ဆိုးနေရလားတက်မှာလားမတက်ဘူးလားအဲ့ဒီအတန်ခက်ဆက်ဆက်မှာတော့သူမကကလေးငယ်တယောက်လိုပဲအမေကိုနာခံပြီးဖြစ်နေပါတယ်သူမအဆိုင်ကပေါ်ရောက်တာနဲ့သူကဂီယာထိုးပြီးတော့အဆောင်ထွက်ပြလိုက်တဲ့အခါသူမရဲ့အလက်ကလေးကသူ့ရဲ့အင်ဂျီစာကိုဆွဲကင်လာပါတယ်။သူကပြုံးပြုံးလေးပြုံးမိသွားပါတယ်။ကန်ဆိုးတဲ့သူမကအဲ့ဒီအပြုံးကိုမမြင်လိုက်ရပါ။ခါကိုသေးချကင်ထားနော်။ပြုတ်ကြနေမှဆေးရုံပေါ်ရောက်နေဦးမယ်။အပြစ်ပြောနေသလိုမဆက်ဆက်အတန်ကြောင့်သူမကအရေကိုပြီးတော့သူ့ခါလေးကိုမရေတရေတိုးဖက်ထားလိုက်တယ်။သူမရင်ထဲမှာသွေးလွှတ်ကြောတွေကရုံရင်းဆန်ခတ်လှုပ်ရှားသွားတယ်။ဘဲဘဲရှင်အောင်ကလည်းတလက်လက်နဲ့ကနာမငိမ့်တော့ပါ။လေပွေရိုင်းရဲ့သပင်ရှိရှိကတင်ပြင်းပြင်းရန်တဲ့ခုကလေထုနဲ့အတူသူမအာယုန်နဲ့ကိုစီးမျောလာပါတယ်။သူမရင်ထဲဘလို့တွေဖြစ်သွားမှန်းမသိနိုင်တော့ပါ။ရင်ခွင်တစ်ခုလုံးစူညံစွာမြည်ဟီးနေရတော့အသေးချာပါပဲ။ရင်ဘက်ကြွက်သားဖို့တွေကိုစောက်ကင်ထားမိတဲ့လက်ဖွားနှုတ်နှုတ်မှလည်းမငြိမ်သက်နိုင်တော့ပါ။လှဝရှင်မင်းနေမကောင်းလား။ကောင်းပါရဲ့။မင်းလက်တွေတုံနေရပဲဟော။ဟိုအဲ့ဒါဖိုက်စာလို့နေမှာပါ။သူဘာမှထပ်မပြောတော့ဘဲနဲ့ဆိုင်ကယ်ကိုသာအယုံဆိုင်ပြီးတော့မောင်းနေနေလိုက်တယ်။သို့တော့မကြခင်မှာပဲဆိုင်တဆိုင်မှာထိုးဆက်ရိုက်ပြလိုက်တယ်။ဟမ်ဘာဖြစ်လို့ဆက်ရိုက်လိုက်တာလဲ။ငါလဲပိုက်စားရဲဖတ်ထုတ်ပေါင်းဆိုင်ရအောင်။ထူးဆန်းစွာပဲစေတနာကောင်းနေတဲ့လေပွေရိုင်းကိုတော့မယုံတင်ကောင်းနဲ့သူမှကြည့်မိသေးတယ်။ဘာကြည့်နေရလဲ။လာသွားမယ်။ကက်ဆက်ဆက်ပြောပြီးတော့ဥဆောင်ပြီးတော့ဝင်သွားလိုက်တယ်။ဆိုင်ထဲကိုရောက်တော့လူအနေငယ်သာရှိနေလို့သူကတောင်စပွဲနေရာမှာရှူလိုက်တယ်။လှဝရင်ကတော့သူ့ရှိမှရွရွလေးထိုင်ပြီးတော့မလုံမရှက်ပဲရှိနေပါတယ်။နင်ဘာဖြစ်လို့အဲ့ဒီမှာသွားလုံနေရလဲ။နင်မကြိုက်လို့လား။ငါ့ကိုပြန်မမေးပါနဲ့။နင်မကြိုက်ဘူးဆိုရင်လည်းငါထွက်ပါမယ်။ဘသူကဘာပြောနေလို့လဲ။နင်ကလေအတော့သူများနဲ့အဆင်မပြေဖြစ်နေမယ်။အဆင်ပြေပါတယ်။အလို့ရှင်မမသဘောကောင်းတယ်။အဆင်ပြေလဲပြီးတာပဲ။နင်ခွင့်ပြုတယ်ပေါ့နော်။ငါနေအတွက်ဘလူးမို့လို့လားအဲ့လိုကြီးဖြစ်နေရတာမဟုတ်ပါဘူးဘလူးမဟုတ်ပါဘူးဒါဆိုပါလေဟိုစိတ်ထဲမှာတော့နတ်သားလေးပါပဲလို့ရေရေကြီးပြောချပြလိုက်တယ်ဟိုဒီလုံးအနေနဲ့နေဒီနေ့ခေါင်းဖိရဲ့လားရှုပ်ပွားနေရပဲရော့ဒါနဲ့ညှက်ထားလိုက်ပြောပြီးတော့ဘောင်မီအိတ်ထဲကစညက်လလတတိလေးနှစ်ခုကိုဇွဲပေါ်ကိုတင်ပေးလိုက်တယ်သူမကတော့အံ့ဩလုံးလို့ဘာပြန်ပြောမှမသိအောင်ကိုကြည်နူးသွားပါတယ်ယူလိုက်လေလမ်းယူရမှလေးတောင်မှသူမအလက်ဆောင်ကတုံရင်နေပါတယ်သူကဒါကိုစိတ်မရှိတော့ဘူးထင်တယ်ဇဝဲပေါ်တင်ထားတဲ့စဉ္ညာနှစ်ခုကိုပြန်ယူလိုက်ပြီးတော့နှုတ်သီးလေးကိုဟာပြီးသူမကောင်းမှဖြစ်တယ်လို့လေးပန်ပေးလိုက်တယ်သူမရင်ထဲတန်ဆောင်တီးဝိုင်းတန်နေရအစမတန်မြည်ဟီးသွားပါတယ်အဲ့ဒီနေရာဖြစ်တယ်လို့မညီမညာပန်ပေးခဲ့တဲ့အဲ့ဒီစဉ္ညာနှစ်ခုကိုသူမမဖြုတ်ရနိုင်ဘဲနဲ့မှန်ထဲမှာအရေးတကြီးကြီးရိမ့်ရွက်နေတာကိုသူမကသူမပဲတိတ်တဆိတ်ကြည်နူးနေခဲ့ရတာဖြစ်ပါတယ်လာဝရင်ရှင်တော့မဲပေါက်တာပဲဝိုင်လောင်အိုးတွေကိုတအိုးပြီးတအိုးဖွင့်ကြည့်ပြီးတော့စောင်လေးနဲ့အလုံးရှုပ်နေတဲ့သူမကိုအီမားကအနောက်ဘက်ကနေလှမ်းပြောလိုက်တာကြောင့်သူမမျက်ခုံးလေးတွေပြင့်ပြီးတော့အနောက်ကိုလှည့်ကြည့်လိုက်ပါတယ်ရှင်အယောင်းဆိုင်ကိုသွားလိုက်ကံကောင်းမှုကြီးကြိုးစုံနေရဲ့အမဲဗဟေရီဆန်လိုက်တာဘာရောဟဲ့တိကျင်သွားလိုက်ပေါ့မမလေးရှင်ကိုတမင်တကာအခေါ်လွတ်လိုက်တာကိုတော်အပြင်ဘက်မှာကားဆင်သေးစောင့်နေရဲ့သူမအံ့ဩသွားပါတယ်မမဘာဖြစ်လို့ကားလွတ်ပြီးတော့တကူတကအခေါ်ဖို့လွတ်လိုက်တာလဲ။တော်လေငါအလုပ်တွေမပြီးသေးဘူး။ပေးပေးဆောက်အဲ့ဒါငါဆက်ပြီးတော့လှုပ်ထားလိုက်မယ်။ကံကောင်းတဲ့ရှင့်ကိုဂုံပြုတ်ကျင်လို့
ဘာလဲဟဲ့ဘာကြီးလဲငါရှင်တောင်မှတုံလာပြီသူမအမှန်တကယ်စိတ်လှရှားနေတာပါဒါပေမဲ့လည်းသူမအသက်ဆောင်နေတဲ့ကားပေါ်ကိုတက်ပြီးတော့လိုက်ပါလာခဲ့ရတယ်အယောင်ဆိုင်ကိုရောက်တော့သူမကမမအမြဲရှိနေတဲ့တီးတန့်ဂျုံကန်နဲ့ဝင်လာခဲ့မမခေါ်ရဲဆိုလို့အော်ထိုင်လေးဟုတ်သူမမရှိမှရွတ်ရွတ်လေးဝင်ထိုင်လိုက်ပါတယ်မင်းလိုလူမျိုးဝိုင်းမဟောင်ရောက်ခဲ့တဲ့အတွက်တို့အတွက်ကောင်းသွားရဲ့လေတို့အမှန်ဝင်ခဲရမယ်ဆိုရင်တော့မင်းကိုမြင်မြင်ချင်းရအထင်မကြီးခဲ့ဘူးဒါပေမဲ့အခုတော့ဝိုင်းကိုအသေးချာနားလည်နေတဲ့မင်းကိုတို့ချီးကျူးပါတယ်မင်းရဲ့ဝိုင်းရဲ့အနက်နဲ့တင်လေဝိုင်းရဲ့တက်တန်ကိုခွဲခြားနိုင်တယ်မင်းကအဲ့လိုပါရမီထူတာအဲ့ဒါမင်းကိုနှစ်သက်တဲ့အဓိကအချက်ပဲမင်းကတကယ်ကိုဝိုင်းချစ်သူပါအဲ့တော့တို့ကမင်းကိုဂုဏ်ပြုခြင်းနဲ့ဒါကမင်းအတွက်တို့ရဲ့လက်ဆောင်ပါပြောပြီးတော့ဇွဲပေါ်တင်ပေးလာတဲ့ဘူးအနီလေးကြောင့်သူမမျက်ဝန်းနေပြဝေသွားပါတယ်။ဖွင့်ကြည့်လိုက်လေ။အမိန်တန်ဆန်ဆန်စူးရှာရှာအတန်တစ်ခုကြောင့်သူမအလိုက်နာပြီးတော့ဖွင့်ပြီးသားဖြစ်သွားတယ်။ဟွန်းသူမမျက်လုံးကိုသူမကိုယ်တိုင်မယုံနိုင်အောင်ဖြစ်သွားတယ်။အကြောင်းကတန်ဖိုးအတော်အတန်မြင့်မယ်လို့ထင်ရတဲ့စိန်လောက်ကသေးလေးမျိုးပါ။စိန်သေးလေးကဂတိပါနင်းညိုညိုပြင်စည်းထဲမှာတတိတနန်းမင်းမှုပြီးတော့သူမအာယုံကိုဖန်ဆားထားပါတယ်။ကျဲ့ရလားသမားရင်နဲ့တန်တရာတွေတိုးဝင်ကုန်နေဒါအလုရှင်ရအလုသမားကိုချီးမြှင့်တဲ့ဆုရလားသမားရောဒီဆုနဲ့ထိုက်တန်လောက်တဲ့အထိလုပ်ငန်းကိုအကျိုးပြုပြီးလားသမားမမိတလောက်တော့အလုဝင်တာမကြသေးတဲ့သမားကဘာမှဟိုဒီပတိစွမ်းဆောင်မှုမရှိသေးဘူးဆိုတာပါပဲဒါဆိုဒါကပူကြီးပန်းကြီးအဲ့လိုဆိုတော့ဝေရောပါမမတိတ်လာတဲ့မိန်းကလေးသမားကလည်းမိန်းကလေးဒါဆိုပါလေစဉ်းစားမရခြင်းများစွာနဲ့အတူအဲ့ဒီဘူးနေလေးကိုသာရွရွလေးပိုင်ရှင်ထန်းကိုတွန်းပို့ပြီးတော့ပြေးလိုက်တယ်။ဘာဖြစ်လို့လဲ?အရန်တန်ဖိုးကြီးနေလို့ပါ။ဒီပစ္စည်းရဲ့တန်ဖိုးကတို့ရင်ထဲကဆန်းထားနေဆိုင်တော့ဘာမှမပြောပါလောက်တော့ဘူး။ဒါပေမဲ့မင်းကတို့ရဲ့ညီမလေးလိုပါပဲ။ပြီးတော့ဝိုင်းမဟာမင်းကိုအလိုရှိတယ်။အလုရှင်ကချီးမြှင့်တာကိုမင်းမငင်းပယ်တဲ့ဘူး။တို့ကချီးမြှောက်ခဲ့လေ။တို့ရဲ့ဝန်ထမ်းတွေအားလုံးထဲမှာမင်းကအထူးခွင့်ရေးပဲ။အဲ့ဒါမင်းကိုခင်လို့ဒီကနေ့ညနေစာကိုမင်းတို့အတွက်အဖို့လိုက်ကူပေးမယ်မလား။တို့တယောက်တည်းစားရတာများတော့ညင်းဝင်နေပြီ။အဲ့ဒီလိုရင်ကျေးစွာတုံတုံထားတဲ့စကလုံးတစ်ခုကို"သမဘလို့မှခြေပါကူမသွင်းနိုင်တော့ပါ။အုံနောက်ချောက်သွားမိတာလွဲလို့ဘာမှထပ်ပြီးတော့မသိနိုင်တော့ပါ။အဲ့ဒါမှတကယ်ပြဿနာပဲ။ဒီနေ့လေသမစပိတ်မယူခဲ့လို့လေပွေရိုင်းလာကြုံမှာဖြစ်ပါရင်မနက်ကအလာပို့သွားကြတဲ့ကညနေလာကြုံမယ်လို့ပြောသွားခဲ့ပါရင်လေပွေရိုင်းကအကတိတည်သူမို့လာကြုံမှာပဲဆိုတာအတိအကျပဲဖြစ်တယ်။လေပွေရိုင်းလာကြုံတဲ့အချိန်သာသမအစင်သက်ရှိမနေခဲ့ပဲနဲ့ညစာလိုက်စားနေရဆိုရင်တော့ဖြစ်ပေါ်လာမဲ့လေပွေရိုင်းရဲ့ဒေါသဒါကိုသမကြောက်ပါရင်ဒါပေမဲ့လည်းတစ်ဖက်ကအရင်ကြီးစွာနဲ့ဖိတ်ကြားနေသူကသူမတိတ်ကိုလေးစားရတဲ့အလုရှင်မမသူမကိုချီးမြှောက်နေသည်ဖြစ်လို့လဲမငင်းပယ်ချင်ပါဒါပေမဲ့လည်းမမနောက်နေ့ဆိုရင်ရောမဖြစ်ဘူးလားတို့ကပြစ်ဆုံးပံလွင်အနာကက်ကိုစိတ်ဝင်စားတတ်ဘူးခင်ရကြီးရဲ့အင်တာနက်ဖြစ်နေတဲ့လာဝေါ်ရင်ဆိုတဲ့မိန်းကလေးရဲ့အော်တိုအန်တန်းပုံကိုသူမအရှိချင်သွားပါတယ်သူမလေးကအမှန်တကယ်ပဲလေဝေရန်ကိုကြောက်ရတဲ့ထင်ပါတယ်လေဝေရန်ကလာဝေါ်ရင်ကိုညနေခင်းဘက်လာကြုံမယ်ဆိုတာသူမအတိအကျသိနေလို့တမင်တကာဖန်တီးလိုက်ခြင်းဖြစ်ပါတယ်သူမလေဝေရန်ကိုစိတ်ကတိကအောင်များစွာပေးကျင်ခဲ့ပါတယ်ဒေါသဖြစ်နေတဲ့လေဝေရန်ရဲ့ပုံကိုအယတာခံပြီးတော့ထိုင်ကြည့်ကျင်လာတယ်သမားဖြစ်ချင်တာကိုလှုပ်တတ်တဲ့ခက်ထက်ထက်မိမတရားမို့စိန်လောက်ကတိကိုစကလုံးနှုတ်နှုတ်တွေနဲ့တံပိုးကြီးစွာလောင်းကြီးထက်ပြလိုက်တယ်အခုတော့လေသမားရဲ့စင်လုံးတွေအတိုင်းလာဝန်းရင်ကသမားရဲ့ကားပေါ်မှာပါလာရပြီမဟုတ်ပါလားလာဝန်းရင်ကမသက်သာတဲ့အခြေအနေမို့အာနာပါနာလေးသမားရှိမှထိုင်နေရပြီမဲ့လေနိုင်တကြီးကြီးနဲ့လာဝန်းရင်ကနိုင်ယုံငုံကြည့်လိုက်တဲ့အချိန်တိုင်းမှာကိုယ်တော်ရှိမှဒေါသထွက်နေမယ်လေဝေရန်ရဲ့ပုံစံကိုမြင်အောင်မိပြီးတော့ခြေနဲ့စွာပဲကြိတ်ပြုံးလိုက်မိတယ်။သမားကတော့တမင်တကာပဲအချိန်ဆွဲပြီးတော့စားပွဲတစ်မျိုးပြီးတစ်မျိုးမှာယူနေပါတယ်။ပြီးတော့လာဝေါ်ရှင်ရဲ့အာယုံတွေကိုပြောင်းရွှေ့စေလိုတာကြောင့်ဝိုင်းအကြောင်းတွေကိုတစ်မျိုးပြီးတစ်မျိုးမယိုးရအောင်လို့ဆွေးနွေးပြောဆိုနေခဲ့တယ်။အဲဒီလိုစကားပြောကြလာတော့လာဝေါ်ရှင်ရဲ့လူညံ့တဲ့စိတ်ကလေးကိုသမားရိပ်စားမိလာပါတယ်။ဝိုင်းချစ်သူတွေကလူညံ့တိမ်မွေးပြီးတော့အရာရာကိုစူးစမ်းလေ့လာပြီးလေးနက်စွာပြောဆိုတတ်တယ်ဆိုတာကြားခဲ့ဘူးတဲ့ဖိုးဖိုးရဲ့စကားကိုကြားရောက်မိပါတယ်။ဒါဆိုရင်တော့ဖိုးဖိုးရဲ့ quality နဲ့ kait နေတဲ့ဝိုင်းချစ်သူကလာဝေါ်ရင်ပေါ့လာဝေါ်ရင်ကိုသူမကြားမှာဟိုခူတုံးလုံးလိုက်ရတဲ့အထွတ်တော့စိတ်မကောင်းဖြစ်သွားပါတယ်။
လေဝေရိုင်းကို45မိနစ်လောက်ဒုက္ခခံစားခဲ့ပြီးတဲ့အချိန်မှာတော့တမအလာဝရင်ကိုကိုရံကိုပြန်ပို့ခဲ့တယ်အချိန်ကမောင်ရီပြိုးကစားဖြစ်နေတာမို့လေဝေရိုင်းလိုခက်ဆက်လူကလာဝေါ်ရင်ကိုစိတ်ရှိလက်ရှိနဲ့စောင့်နေပါဦးမလားလို့စိတ်ပူသွားမိပါတယ်။ဒါပေမဲ့ကိုရောင်အရောက်မှာတော့ဆန်ကေပေါ်မှာပြောင်းပြန်ထိုင်ပြီးတော့ဒါစီဂရက်ရှိုက်ခွာနေတဲ့စွကျဲအနဲ့ရောင်နဲ့လေဝေရိုင်းကိုအစင်သက်တွေ့လိုက်ရပါတယ်။မမလာဝေါ်ရင်ထီရပဲဆင်းရှောက်လိုက်တော့မယ်။အဲလိုပြောလာတာကြောင့်သူမဘာမှချက်မပြောဘဲခက်လန်းလန်းမှကားကိုထိုးရက်ပြလိုက်တယ်။လာဝေါ်ရင်ကကားရဲ့ချင်းမှာပဲသူမကိုတောင်းထပ်ပြီးတော့မနှုတ်ဆက်နိုင်တော့ဘဲနဲ့အပြေတစ်ပိုင်းလေးနဲ့လေဝေရိုင်းရှိရာကိုသွားခဲ့ပါတယ်။သူ့ထံကိုတပုတ်ပုတ်နဲ့ပြေးလာတဲ့ခြေတံတစ်ခုကြောင့်သူကြည့်လိုက်တော့မျက်နှာငယ်လေးနဲ့တခုခုအပြင်းထန်ပူပင်နေတဲ့ပုံမျိုးလာဝေါ်ရင်ဖြစ်ပါတယ်။ငါဟိုဒီမှာထိုင်တော့နေရတပူးကုံတော့မယ်။ပေးမယ်ဟိုလေငါ့ကိုဆီဆိုးနေရလား။လူအားရရှိစိတ်တုံနေတတ်တာပဲလို့နင်ထင်နေရလား။အဲ့လိုမဟုတ်ပါဘူးအခုကငါကဲပြောမနေနဲ့တက်ကြတယ်လေးဘွေရိုင်းနင်စိတ်မဆိုးပါဘူးနော်သူပြုံးမိလိုက်ပါတယ်လာဝေါ်ရင်ကသူစိတ်ဆိုးမှာကိုအမှန်တကယ်ပဲဒီလောက်ကြီးကြောက်နေခဲ့တာလားသူကအဲ့လောက်ထိကြီးပဲလာဝေါ်ရင်အတွက်ကိုစိုးနေတာလားအမှန်တကယ်တော့သူကစောင့်ဆိုင်းရခြင်းကိုဝါသနာမပါပါဒါပေမဲ့သူ့ကိုမြင်ရင်အမြဲထိတ်လန့်နေတဲ့လာဝေါ်ရင်ကြောင့်သူ့စိတ်တွေကိုအနှိမ်ဆုံးကိုရှော့ချထားခဲ့ခြင်းသာဖြစ်ပါတယ်သူ့ကိုကြောက်ရွံ့နေတဲ့လာဝေါ်ရင်ရဲ့အိုတို့အန်တန်းပုံလေးကိုသူကရည်ကြံနေမိတာကြောင့်လာဝေါ်ရင်မမြင်အောင်ပြုံးလိုက်မိခြင်းဖြစ်ပါတယ်။ဒါပေမဲ့သူတို့နားမှာအခုချိန်ထိရက်နေသေးတဲ့ကားအနက်ကြီးကိုသူမထင်မှတ်ထားဘဲတွေ့လိုက်ရတဲ့အခါမျက်ခုံးနှစ်ဖက်ကတွန့်ချိုးကောက်ကွေ့သွားပါတယ်။သူမအကားလေးကိုကြော်လွန်ပြီးတော့ဒေါ်ဝေါ်ဖြတ်မောင်းသွားတဲ့အဆိုင်ကလေးကြောင့်သူမရင်ထဲမှာမကြည်နဲ့ချင်းနေစုပုံသွားတယ်လေဝေရိုင်းလိုလူကတလောက်အထိကြာရှည်စွာစောင့်ဆိုင်းနေရခြင်းကိုဘာကြောင့်ဒေါ်သာမထွားတာလဲ။ဘာကြောင့်များပြုံးပြီးတော့တောင်စကားပြောနေရသေးရလဲ။တမလိုချင်တာအဲ့လိုအပြုံးမျိုးမဟုတ်ပါ။ဒေါ်သာထွက်နေတဲ့မျက်ဝန်းရရဲတစုံမှာအဲ့ဒီမျက်ဝန်းနီနီကိုအယတာခံပြီးတော့ကြည်စင်လုံးလို့အကုန်ကြခံထားရတဲ့အငွေရမနေမနောပါ။အခုတော့တမပြန်ရလိုက်တာကဘာအကျိုးတက်ရောက်မှုမှမရှိတဲ့ခက်တုံးတုံးအပြုံးတစ်ခုပါ။ဒါဆိုတမတိခဲ့တဲ့ခက်ဆက်ဆက်လေဝေရိုင်းကပဲပြောင်းနေခဲ့ပြီလေ။သူမမခံမရက်နိုင်တဲ့ဒေါသစိမ့်စိမ့်အောင်ကြလာပါတယ်။ဆွဲဆောင်မှုရှိတဲ့ညို့မြုံဝန်အစုံကလည်းစူးရှပြောင်းလဲနေစေ။ဒါပေမဲ့ပဝင်းကျင်မှာတော့တိတ်ဆိတ်ငြိမ်သက်နေပါတယ်။လှဝောရှင်ထူးထူးခြားခြားသူမရဲ့အခန်းတကားကိုလာခေါက်တဲ့လေဘွေရိုင်းရဲ့အတန်အော်အော်ကြောင့်သူမမျက်လုံးဖြူသွားတယ်။သူမအခုမှအိယာရဲကနေထဖို့ကြံကားစရှိသေးတယ်။သူမရုတ်တရက်ထပြီးတော့တကားဖို့ကိုဆွဲလှည့်လိုက်တော့စွကျဲအဝါရောင်ဘောမီရှော့ပန်အနံ့နဲ့စကိတ်ကိုကင်ထားတဲ့လေဝေရိုင်းကိုမမကြီးတွေ့လိုက်ရပါတယ်။သူမကမရေတရေလေးလေဝေရိုင်းမျက်နှာကိုမော်ကြည့်လိုက်တော့လေဝေရိုင်းကညကုန်းတစ်ဖက်ကိုပင့်ပြီးတော့စကိတ်ကိုသူမမျက်နှာနားကိုထောင်ပြတယ်။လိုက်ပါလား။အဲဒီအခါမှာတော့သူမကအသိဉာဏ်ကင်းစင်စွာခေါင်းငိမ့်ပြမိပါတော့တယ်။စူးစူးပေါင်း10မိနစ်စောင့်မယ်။မျက်နှာအတွက်အဝတ်လဲဆိုရင်အချိန်ကလောက်ပါမလား။အလိုက်ချင်လည်းနေပေါ့အဲဒီခါမှာတော့သူမကပြူးတူးပြတာကြီးပဲတကားမကိုချင်းကနေစောင့်ပိတ်ပြီးတော့အဝိဘီရိုနာကိုပြေးသွားပြီးဝုန်းကနေဆွဲဖွင့်လိုက်တယ်အရေးတဲ့အထက်လိုက်ဖြစ်နေတဲ့အဝတ်စားပုံကြီးတဲ့ကိုအာကစားဝတ်စုံကပျောက်နေသေးတယ်သူမအဝတ်လဲပြီးတဲ့အချိန်မှာတော့အချိန်ရ2မိနစ်ပဲကျန်တော့တယ်သူမပြပြအရာပဲရေချိုကန်းလေးကိုပြေးဝင်သွားပြီးတော့မျက်နှာကိုဖြစ်သလိုအစ်ပဝါနဲ့တုတ်လိုက်တယ်နောက်တော့မှသွားမတိုက်ရသေးတာကိုသတိရသွားပြီးတော့သွားတိုက်စီကိုကြပြကြရညှစ်ယူပြီးပစ္စလက်ခက်တိုက်ပြစ်ပြီးတော့အချိန်မီအောက်ထက်ကိုပြေးဆင်ခဲ့ပါတယ်အချိန်က10မိနစ်ဆွန်းထင်းသွားပြီးမို့စိတ်မရှိတဲ့လေဝေရိုင်းကအိမ်ပဝါကိုပင်ရောက်နေပြီဖြစ်ပါတယ်လေဝေရိုင်းသူမအော်ခေါ်လိုက်တော့သူကလဲကြည့်ပြီးဆက်သွားတယ်။သူမလည်းကြပြကြရာကြီးပဲအသင်ချထားတဲ့စကိတ်ကိုပွေပြီးတော့ပြေးလိုက်ခဲ့ပါတယ်။လေဝေရိုင်းဦးရဖားရနဲ့သူ့နောက်ကနေပြေးလိုက်လာတဲ့အလှဝေါ်ရင်ကြောင့်သူ့ခြေထောက်တည်းကအလိုလိုရက်တန့်ပြီးဖြစ်သွားပါတယ်။တိတ်ပြီးတော့နှုံအားတဲ့အလှဝေါ်ရင်ကသူ့နားလဲရောက်ရောတော်တော်ပင်မောဟိုက်နေခဲ့ပြီးဖြစ်ပါတယ်။မောလိုက်ကြကုံကုံကြီးမောနေရနေသူ့ကိုမောကြည့်လာတဲ့လာဝေါ်ရင်ရဲ့မျက်နှာကိုသူမြင်လိုက်ရတဲ့အခါမှာတော့ဦးတက်အောင်ရည်ကျင်သွားတယ်အเจ้าမှာနှက်ခမ်းတောင်စုံမှာသွားတိုက်စီအမြုပ်တွေအခုချိန်ထိပေးကြနေသေးလို့ပါသူမကိုကြည့်ပြီးတော့သဘောကျပြီးပြုံးပြိုးရင်းဖြစ်နေတဲ့လေဝေရိုင်းကြောင့်သူမမှာကြောင်တက်သွားပါတယ်ဘာဖြစ်လို့လဲလာဝေါ်ရင်နင်သက်ဘယ်လောက်ရှိလဲ26နှစ်လေငငယ်တော့ဦးပဲဒါပေမဲ့ငငယ်တာမစင်သေးတာခက်တယ်ဟမ်ဘာသူချားစွာပြုံးရွှင်နေတဲ့လေဝေရိုင်းက
တမမြဝန်နဲ့အစင်းယူပကနဲ့ပြည်စုံတဲ့နှစ်သားလေးတစ်ပါးလိုပဲတာဆက်ပို့ပြီးတော့စိတ်လှုပ်ရှားစရာကောင်းတာကတမရဲ့နှကန်းတော်လွားကိုလက်ကျန်ကျန်နဲ့ပုတ်ထုတ်လိုက်တာပဲဖြစ်ပါတယ်။တမရင်ထဲမှာကဘာမြေကြီးစောက်ထိုးဖြစ်သွားပြီးချက်နေဘဲဘဲရှင်အောင်ကတုံးတုံးမြည်ဟီးနေတာကိုလေးဝေးရိုင်းကြားသွားမှစိုးရင်လာပါတယ်။ဒါပေမဲ့လေးဝေးရိုင်းကတော့ထုံးစံအတိုင်းခက်တီတီပဲတမရဲ့လက်ထဲကစကိတ်ကိုဆွဲယူပြီးတော့အောက်ချလိုက်ပါတယ်။လေးဝေးရဲ့အကြည့်တွေကတမကိုတက်လို့ပြောနေရကြောင့်တမစကိတ်ပေါ်အလိုက်တဲ့တက်လိုက်တယ်။အဲ့ဒီအခါမှာတော့လေးဝေးရိုင်းကတမကိုနောက်ပြန်လေးဆွဲခေါ်သွားပါတော့တယ်။သူမနဲ့သူလမ်းကျော်လေးအတိုင်းစကိတ်စီးနေရင်းနဲ့နှင်းမိုးလေးကရုတ်တရက်ဆိုသလိုဖွဲကနေအောင်ကြလာတယ်။သူကချက်ချင်းဆိုသလိုပဲအရှင်ကိုတန့်ပြီးတော့ရက်လိုက်တယ်။သူ့လက်မှာပတ်ထားတဲ့ဘဝအနီကိုဖြုတ်ပြီးတော့ဖြန့်လိုက်တာသူမကောင်းလေးပေါ်ကနေအကာတပွဲတိုင်းချီပေးလိုက်တယ်။သူ့ပြုမှုလေးကသူမအချီနူးလို့ပဲမဆုံးလိုက်ခင်မှာပဲသူမရဲ့လက်ကိုဆွဲပြီးတော့ပြေးလွှားလိုက်ပြန်ပါတယ်။အချိန်ဒီ ਉਹ သာရက်တက်လို့ရရင်တော့ဒီအချိန်လေးတွေမှာပဲရက်တက်ထားလိုက်ချင်ပါတယ်။လေဝေရိုင်းနဲ့သာအတူတူရှိရင်တော့အခုလိုကျန်တာဘေးချိန်မဆိုထားနဲ့စူးစဲမှန်မဲနေခဲ့ခြင်းတောင်သူမကအချိန်နဲ့ပျော်ရွှင်နေခဲ့ရတဲ့သူပါ။ဒါလေဝေရိုင်းအပေါ်မှာသိထူးကြတဲ့သူမရဲ့စိတ်ဖြစ်ပါတယ်။အဲဒီလိုစိတ်တွေကအခုမှဖြစ်ပေါ်လာတာလားမဟုတ်ဘူးဆိုတာတော့သိနေပေမဲ့ဘာကြောင့်လဲဆိုတော့သူမမတွေးရပါမတွေးဝင်ပါလေဝေရိုင်းအတွက်အပြင်းပြေအယုတ်ကလေးတရုတ်ဖြစ်နေခဲ့ရင်တောင်မှခြေနဲ့နေခဲ့သူမို့လေဝေရိုင်းဘလောက်ပဲအော်အော်စီမဆိုးခဲ့တာကအကြောင်းပြချက်မရှိတော့ပါဒါပေမဲ့လေဝေရိုင်းရဲ့စိတ်ရင်းနဲ့သူမအပေါ်သဘောထားကိုမှန်ဆကြည့်ရဲ့အချိန်မှာတော့သူမရင်ထဲမှာနည်းနည်းတီးတဲစွာကိုခံစားလိုက်ရတယ်သူမငငယ်ရဖျားရှင်ထံမှာတောင်းစုပြုခဲ့ပူတာကယူယူမမိုက်အရွယ်မို့ခက်ကြံကြောင်ဖြစ်ပါရဲ့ချစ်တော်သူရဲ့မျက်နှာမှာအငြိစေးရရှိနေရင်တီရှူဖြစ်ပါစေချစ်တော်သူကဒေါသနဲ့ပေါက်ကွဲပြင်းထန်လာတဲ့အခါမှာစိတ်ရှိတိုင်းပြုမူနိုင်တဲ့လမ်းဝေးအိတ်လေးဖြစ်ပါရစေဒါပေမဲ့ချစ်တော်သူရဲ့အသက်ရှူလမ်းကြောင်းကိုအနှောင့်အယှက်ဖြစ်စေမဲ့နှက်ချီးဘက်တော့မဖြစ်ပါရစေနဲ့တဲ့အဲဒီဆူတောင်းကိုသူမပြုခဲ့စဉ်ကအမှန်တကယ်နက်နက်နဲနဲပါသူမယူခဲ့ဘူးတဲ့ယူနေရပါတယ်ဘယ်အချိန်ထိများယူရအောင်ပါလဲတို့ပါတော့လေသူမကကျင်းနဲ့စွာယူနေမဲ့သူဖြစ်ပါတယ်။စပိန်အစိမ်းရောင်လက်ကင်ကော်လေးနဲ့တွက်လက်ရွှေမျိုးစွာလာနေတဲ့အလှဝရင်ကိုသူမအပေါ်စီးကနေတွေ့လိုက်ရပါတယ်။အပြုံတစ်ခုကချုံးမွေ့ခြင်းအလင်းမရှိတဲ့နှက်ခမ်းတလွာမှာထင်ဟန်လာပါတယ်။မျက်ဝန်းထဲမှာတော့ခေါင်းစည်းအနီလေးနဲ့သိတ်ကိုပျော်ရွှင်နေတဲ့အလှဝရင်ရဲ့မျက်နှာတစ်ခုကစီမိုးနေပါတယ်။ပြီးတော့အလှဝရင်နဲ့ပတ်သက်ပြီးပြုံးရွှင်ရီမောနေခဲ့တဲ့လေးဝေရိုင်းရဲ့အပြုံမများကခါသက်ဖွယ်ဖြစ်ပါတယ်။လေဝေရိုင်းကအဲ့လိုခြေနဲ့ခြေနူးနေတာကိုသူမဘာကြောင့်များမလိုလားနေရတာလဲသူမကိုယ်နိုင်ကမသိပါသူမသိတာကလေဝေရိုင်းကိုဒေါသဖြစ်အောင်အချိမဆက်ခံစားရအောင်လုပ်ချင်နေတာပဲလေဝေရိုင်းကသာစိတ်တော်ကတခုခုပေးနိုင်ခဲ့မယ်ဆိုရင်တော့သူမတက်မတ်စွာရှာဖွေထားတဲ့ငွေကြေးကိုလည်းမတွန့်တိုသလိုရှာပါလွန်လာတဲ့အချိန်မျိုးလည်းပြုံးပြစ်နိုင်ပါတယ်စူရဲထွန်းပြောင်တဲ့အဲ့ဒီမျက်ဝန်းတွေကိုနှစ်သက်သလိုမုံလဲမုံတီမိတယ်သူလိုလိုကဘာကြီးမို့သူမလိုမိမမျိုးတောင်ခါသက်ရိုင်းပြစွာပြောဆိုဆက်ဆံရတာလဲဆိုတဲ့မာနမျိုးပါလေဝေရိုင်းထက်အစပေါင်းများစွာအစင်တန်မြင့်တဲ့ယောက်ျားမျိုးတွေအားတောင်သူမရှိမှဒူးထောင်နေကြတဲ့သူတွေအတုံယုံပါအခုတော့ဘာမဟုတ်တဲ့လမ်းသရဲလိုပုံနဲ့လူကျော်တယောက်ကြောင့်သူမသမိုင်းမှာအဖူးထစ်ရှိသွားခဲ့ရပါတယ်သူမလိုမိမလားမျိုးကလည်းသူကဘာမို့လို့လဲဆိုတဲ့အလှမှန်လို့လည်းဖြစ်ပါတယ်ဒါပေမဲ့သူမကလေဝေရိုင်းကိုစိတ်ဝင်စားမိပါတယ်။ဘာကြောင့်လဲဆိုတော့သူမတွေ့ဘူးခဲ့သမျှသူမပုံဝင်ခြင်းကလူမျိုးတွေနဲ့ကွဲပြားခြားနားနေလို့ပါ။သူမပုံဝင်ခြင်းကလူများကတိတ်လာပြီးတော့တိတ်ကိုထက်မြက်တဲ့သူမကိုနာကျင်အောင်ပြုမှုချဖို့မဆိုထားနဲ့စိတ်စိတ်ပင်ကြည်ဝင်ကြသူမရှိပါ။အခုတော့လေဝေရိုင်းကသူမကိုစူးစူးရဲနဲ့ကြည်ယုံကြမှာကအပြောကြကြန်းကိုလည်းတုံတုံတို့သူမပန်းကိုလည်းဥပြာနှမ်းပြီးတော့သူမကိုလည်းတွန်းလဲခဲ့ပါသေးတယ်။သူကဘလို့ယောက်ျားမျိုးလဲတေချာတာကတော့လေဝေရိုင်းဆိုတဲ့ဟိုတေလီစပိုးတယောက်ကသူမကိုခံစားချက်မျိုးစုံပေးနေပါတယ်နတ်ဆိုးတယောက်လိုပဲသူမကအများတစ်စင်းကိုလေဝေရိုင်းထံကိုတက်တက်ကြီးချိန်ရွယ်ပြီးတော့ပြစ်ခဲ့တယ်ဒါပေမဲ့လည်းအဲ့ဒီအများတစ်စင်းကိုသူမဘလို့နာမည်တက်ရကောင်းမှန်းအခုချိန်ထိမသိပါအချက်လားအမုံလားနာကျင်မှုရဲ့ရော်ကြေးလားလက်တုံပြန်ခြင်းလားတေချာမသိရှိခဲ့သေးပေမဲ့ပြစ်ဖို့ကြံရှိနေတဲ့အများတစ်စင်းကတော့အချက်သက်ဆက်အစိလူများတချောင်ဖြစ်နိုင်ပါတယ်အိမရှင်းမမလှဝရင်ကိုအခေါ်လွတ်လိုက်ပါဟုတ်ဒီမှာအဲ့လိုအမိန်ပေးလိုက်ပြီးတဲ့အခါအချိန်နှဲငယ်အတွင်းမှာမုန်းပွေကောင်းတဲ့မျက်နှာချိုချိုနဲ့လှဝရင်ကပြုံးရွှင်စွာရောက်လာခဲ့ပါတယ်ဟုတ်ကဲ့မမလှဝရင်ရောက်ပါပြီ
မင်းဒီနေ့ကိုရောင်ထဲကဝိုင်းအားလုံးကိုတိချစစ်စေးပါစည်ရင်တိကြလို့ဇနေရှင်ဒီနေ့ဟုတ်တယ်ဒီနေ့အပီပဲမနေ့ပြမနေ့မှာစည်ရင်တွေကိုအစင်သစ်ဖြစ်နေရပဲလို့ဇနေဟုတ်မဖြစ်နိုင်မှန်းသိပေမဲ့လဲဒီမှာသူစံစားရဲရတော့မှာမို့ဟုတ်တလုံးကိုသာပြောရတော့မယ်ဒီလောက်ဆိုဟိုတူလောင်ယုံကျဲကြီးထဲမှာဝိုင်းအိုးတွေဒီလောက်အများကြီးရှိနေတာသူမသိမှာပါတယောက်တည်းဘယ်လိုလုပ်ပြီးမှလဲတရက်တည်းရောဘယ်လိုလုပ်ပြီးမှလဲပြီးတော့စင်းအတိကျရကြတယ်တဲ့သူမအများနှိမ့်ဆက်နေတာလားဝိုင်းရင်ကိုစင်းဖြူစုရတာတခြားကိစ္စတွေလိုလွယ်လွယ်တကူတော့မဟုတ်ပါဝိုင်းရဲ့အရေးသွေးကိုတီးကြအောင်ပြင်းပြစွာအနမ်းရရင်အယောင်ပြောင်းလဲမှုကိုစနစ်တကျဆက်စေးရရင်ပြီးတော့အိုးနေထားအလင်းအမောင်ဝအစဝိုင်းရဲ့တဒန်းအစုံအကုန်တစ်ခုချင်းစီအသေးစိတ်လိုရတယ်။ဒါလောက်အနုစိတ်နိုင်လာတဲ့ဝိုင်းစင်းကိုသူမကဘလို့လို့တခဏနဲ့ပြီးနိုင်ပါရဲ့လေ။မျက်စိအား၆စိတ်ကကြောက်လက်ကမလုံလောက်အဲဒီဆောင်ပုဂ္ဂိုလ်သာရုပ်ဆုံနေမိပါတော့တယ်။သူမကဝိုင်းချစ်သူတရားမို့ဝိုင်းနေကိုအနံ့ခံလိုက်အယောင်စစ်စေးလိုက်တဒန်းကိုရေးလိုက်နဲ့အချိန်ကြီးအကုန်မမ်းမသိသူမမှာစားအမှန်လည်းမသိတယ်လို့ပဝင်းချင်းကအမောင်မိုင်ချင်းလင်းထိန်ချင်းကိုလည်းစိတ်မဝင်စားတော့ပါ။သူမပဝင်းချင်းကိုသတိပြုမိလိုက်တဲ့အချိန်မှာပဝင်းချင်းတို့ကလည်းမောင်မိုင်နေပါရဲ့။ဖះရည်မိုးချုပ်သွားပြီပဲ။အရေးမဆိုင်တယ်လို့ပြောပြီးတော့ဆက်လုံနေမိပြန်နေ။ဇွဲတစ်ခုကြောင့်ပါရမီတစ်ခုကြောင့်လို့ပဲပြောရမလား။သူမဟိုဘယ်သူမှမလုံနိုင်ဘူးလို့ထင်ခဲ့တဲ့အလုပ်ကိုအမှန်တကယ်ပဲလုံနိုင်ခဲ့ပါရဲ့။ကိုရောင်တစ်ခုလုံးမှရှိရဲ့ဝိုင်းစင်းတွေကိုအားလုံးပြုစုပြီးတဲ့အချိန်မှာတော့သူမလက်တွေလည်းညောင်းခဲနေပြီးတော့ခြေမျက်စိလေးမှလည်းရောင်ရမ်းပြီးတော့ညိုမဲနေပြီးတစစ်စစ်နာကျင်လာပါရဲ့ကိုခန္ဓာတစ်ခုလုံးကိုရိုက်ချထားသလိုကြိုက်ခဲနာကျင်လာလို့တင်းထားတဲ့စိတ်တွေကိုဖြေလျှော့ပြီးတော့ကြမ်းကင်းပေါ်မှာပဲဖြစ်သလိုထိုင်ချလိုက်မိရဲ့သူမအတော်အတန်အညောင်းပြေကမှတစ်ခုခုကိုသတိရသွားတဲ့ဟန်နဲ့လက်ကနာရီကိုငုံကြည့်လိုက်တော့ည10နာရီခွဲရှိနေပါပြီဖယားဖယားလှုပ်ချပါဦးအဲ့ဒီအခါမှာတော့သူမကစင်းစာအုပ်ကိုကောက်ယူပြီးတော့ဒကာမကြီးဘက်ကိုပြေးထွက်လာခဲ့ပါတော့တယ်။ဝိုင်းတူလောင်ယုံကြီးမှကြီးမလုံးလာကြောင့်ဒကာမကြီးကိုရောက်အောင်ပင်တာရှည်ပြေးနေခဲ့ရသေးတယ်။ခမ်းမကြီးကအလျက်စစ်မီးအောင်ကြောင့်နင်းထိန်နေခဲ့ပြီမဲ့လေ။ပဝင်းကျင်တစ်ခုလုံးမှာတော့အမောင်တူကအကြီးဆိုးနေခဲ့ပါတယ်။သူမဒကာမကြီးကိုတွန်းဖွင့်လိုက်တော့ဘလို့မှဖွင့်လို့မရတော့ပါ။သူမရှိနေတာကိုမသိဘဲနဲ့တော်ခတ်သွားကြပြီချင်တယ်။သူမဘာလို့ရမလဲ။ဘိုက်ထဲကလည်းတကူဝီနဲ့ဆူညံနေတယ်။စာလောင်မှုသိချင်းဝေဒနာကိုပထမဆုံးခံစားလိုက်ရခြင်းဖြစ်တယ်။အာအင်းနေကုံဆုံးပြီးတော့ပုံကနေလဲကြကြမိတယ်။ဒီပုံတိုင်းဆိုရင်တော့သူမဒီညဒီခန်းလေးမှာပဲစာလောင်စွာဖြတ်တက်လို့အိပ်ရတော့မယ်ထင်တယ်။ဒါပေမဲ့ခံရခက်တဲ့ဘိုက်ထဲကဝေဒနာအတွက်တကားရွက်ကိုအာရှိအာကုံရိုက်ချမိတော့တယ်။အပြင်မှာဘယ်သူမှမရှိကြဘူးလား။သူမအစူညံစွာထုရိုက်ပြီးတော့အတိပေးပေးမယ်။တုံ့ပြန်တန်တိတ်ဆိတ်နေရမို့သူမစိတ်ပြတ်သွားမိရင်စိတ်ပြတ်ခြင်းကြောင့်သူမပါပြင်ပေါ်ကိုညည်ရီတွေကတလိန်ချင်းပူကနေစီးမျောလာပါရဲ့။အခုလောက်ဆိုလေပွေရိုင်းတဲ့ជីကြီးကသူမကိုတိတ်ကိုစိတ်ပူနေကြပြီထင်ပါရဲ့။သူမကိုမိခင်ရင်းလိုကောင်းပေးခဲ့တဲ့ជីကြီးကိုသူမကြောင့်စိတ်မပင်ပန်းစေခြင်းကိုပြီးတော့တိတ်ကိုစိတ်ဆက်တဲ့လေပွေရိုင်းကသူမကိုစိတ်ကိုပူရောမယ်ချင်နေဘသူ့အမြရှန်လုံနေမလဲသူမစိတ်နဲ့အဲ့လိုတွေးပြီးတော့သူမပို့ပြီးတော့ဝမ်းနေလာပါတယ်ကြောက်စိတ်ကောပူပန်စိတ်ကောစားတဲ့စိတ်တွေပါရောပြီးတော့အော်ဟစ်ပြီးရှိုက်ကြီးတငင်ကိုငိုကြွေးပြလိုက်ပါတယ်လေးဝေးရိုင်းငါ့ကိုနေလိုက်ရှာဟုတ်ငါပိုက်ရမ်းစားလို့ငါ့ကိုလာရှာပေးပါလေးဝေးရိုင်းရဲ့နေငါ့ကိုစိတ်မပူတော့ဘူးလားသူမကလေးတယောက်လိုတိုင်တယ်ပြီးတော့ငိုကြွေးနေမိတယ်။ကြာလာတော့သူမမောပြီးတော့ငိုက်ကြီးလာတယ်။လှဝောရှင်လှဝောရှင်မတဲမကွဲနဲ့မပီဝိုးတဝအတန်တခုကသူမနာရဲမကြားတစ်ချက်ကြားတဝက်နဲ့ထိုးဝင်လာပါတယ်။သူမအိမ်မက်များမှတ်နေရလား။လှဝောရှင်ပုံမနီးကလာတဲ့အတန်တခုကြောင့်သူမကနားဆိုင်ထောင်လိုက်တယ်။မှန်ပါတယ်။ဒါလီဝေရန်ရဲ့အတန်ပါပဲ။သူမအားတက်သရောနဲ့ထားရက်ပြီးတော့တကယ်ရွက်ကိုတပုံပုံထူရိုက်ပြလိုက်တယ်။လေးဝေရိုင်းသူကရောရီမန်းဆပြီးတော့ခြံကျင်းကြီးထဲကိုတောင်စင်မရေမရအော်ခေါ်နေပေမဲ့ကြားလိုက်ရတဲ့အတန်တဲ့တဲ့ကြောင့်တပုံပုံမြင်နေတဲ့တကားရွက်နာကိုကက်ပြီးတော့နားထောင်လိုက်တော့မှန်ပါတယ်။အခန်းထဲမှာလှဝောရင်ပြိမိနေရပဲ။လှဝောရင်မင်းလားလေးဝေရိုင်းငါ့ကိုကဲပါအောင်ငါကြောက်တယ်။ပြီးတော့ငါဖိုက်ရဲစားတယ်။ငါ့ကိုကဲပါအောင်မင်းတိတ်ကြောက်နေရလားမင်းတိတ်ကြောက်နေရလားမကြောက်နေတော့ငါရှိနေရဲ့ငါမင်းကိုအပြင်ထွက်လို့ရအောင်လို့လုပ်ပေးမယ်ဘလို့လုပ်မှာလဲတကားရအထူကြီးမှန်ပတင်းလေးပါလိမရှိဘူးလားမရှိဘူး
စဉ်းစားပါအောင်အမြင့်ကြီးမှတော့ရှိရဲ့ဒါပေမဲ့မှန်တော့မဟုတ်ဘူးအမိုးနဲ့နေရန်ကြာလွတ်နေရလူတကိုစားလေးနင်သိစားနေလားလာဘောရဲ့ငါဘာမှမစားရသေးဘူးနင်ခဏလေးတီးခံအောင်နော်ငါနင်စားဖို့တခုခုသွားဝယ်လာအောင်မယ်ခဏလေးနော်ငါမြင်မြန်ပြန်လာခဲ့မယ်လေဝေရိုက်မြင်မြန်ပြန်လာနော်သူမငငယ်ကလေးရအမောင်တို့ကိုကြောက်တတ်သူမို့ထက်ပြီးတော့တတိပေးလိုက်ပါရင်သူမအမောင်တို့ကိုတိတ်ကြောက်ပါရဲဆိုတာသိနေတဲ့လေဝေရိုင်းကအမြန်ဆုံးပြန်လာခဲ့မယ်လို့လည်းယုံကြည်နေပါရင်သူမယုံကြည်ထားခဲ့တယ်လို့ပဲလေဝေရိုင်းကအမြန်ဆုံးပဲပြန်လည်ပြီးတော့ရောက်ရှိလာခဲ့ပါရင်လေဝေရိုင်းကပြန်ရောက်ပြီးဖြတ်ကြောင်းတော့အတိပေးပြီးတော့အပြင်ဘက်စီကနေတပုတ်ပုံနဲ့ဘာတွေလုပ်နေလဲတော့သူမမသိဘူးဒါပေမဲ့တနအီခက်အကြမှာတော့မျက်နှာချက်ပေါ်ကနေပြုတ်ချလာတဲ့လေဝေရိုင်းကိုအာအသင့်ပွဲတွေးလိုက်ရတယ်။ဟမ်လေဝေရိုင်းနင်ဘလို့ကဘလို့ငါလဲနပိုလီယံလူမျိုးပဲလေဖြစ်ချင်တာကိုဖြစ်အောင်လုပ်ရမှာပေါ့နင်စားနေပြီလားရော့ဒါစားလိုက်အောင်ပြန်ထွက်ဖို့တော့နင်ဖို့မဖြစ်နိုင်အောင်ဒါပေမဲ့နင်မကြောက်ပါနဲ့ငါကနင်ကိုအဖို့လုပ်ပေးမှာပါချီချီစိတ်ပူနေလားသူတခုခုဖြစ်ခဲ့ရင်တောင်စိတ်ရင်ဝနီးပါရဲ့ကိုအတွက်ပဲကိုဘူးရော့စားလိုက်အောင်နင်ကောစိတ်ဆိုးနေရလားစောစောအချိန်ထိစိတ်မဆိုးသေးဘူးရော့စားမှသာစားစမ်းမှာတော်တော်အရေးရှိတာပဲအဲ့ဒီအခါမှာတော့သူမကစားစရာတွေကိုအငမ်းမရစားပြစ်မရောတဲ့စားစရာတွေကိုမြင်ရရှိရစားတော့နေတဲ့လာဝေါင်းရင်ကိုကြည့်ရင်းနဲ့သူ့ရင်ထဲမှာခံရဆိုးတဲ့ဝေဒနာကြီးတစ်ရက်ကထိုးဝင်လာပါတယ်ဆိုင်နေကပိတ်ကုန်လို့ငါလဲရှိရပဲယူလာရတာသူဝယ်ခဲ့တဲ့အမုံ၆တရာအရသာမရှိမှန်းသိလို့ဖြည့်ရှင်းလိုက်ချင်းမှာဒါပေမဲ့လည်းအဲ့ဒီဖြည့်ရှင်းချက်ကသူ့ဘဝမှာပထမဆုံးအကျင့်ဖြစ်တယ်။သူမအတော်အတန်ဘိုက်ပြစ်သွားတဲ့အချိန်ကြောင့်မှခလန်းလန်းမှာထိုင်နေတဲ့အလေးဝေးရိုင်းကိုမရေတရေကြည့်ပြီးတော့ကျေးဇူးတင်ပါတယ်။ငါအဲ့လိုအတုံးတို့မျိုးမကြိုက်ဘူး။ခက်ပြက်ပြက်စကလုံးအဆုံးမှာတော့သူတို့နှစ်ယောက်ကြားမှာအတန်ကြာတိတ်ဆိတ်သွားပြန်ပါတယ်။အရင်ကနင်အဲ့လိုပြောရင်ငါအယမ်းကြောက်တယ်။အခုရောနင်ရဲ့အပြုံးတွေကိုမြင်ရပြီးကြတဲ့ကသိမကြောက်တော့ဘူးငါကလည်းထူးဆန်းနေတော့နင်ငါ့ကိုဘလောက်ပဲအော်အော်ငါစိတ်မတူဘူးကြောက်မိတာပဲရှိတယ်ငါကနင်ပေါ်အဲ့လောက်ကြီးကိုစိုးနေရလားဟင်းနင်ကပုံမှန်မှာနင်ဒီနေ့ပင်ပန်းထားတယ်ထင်တယ်အလို့ရှင်ကအဲ့လောက်ထိခိုင်းရလားနှိမ့်ဆက်နေတယ်လို့ပဲမမသဘောကောင်းပါရဲ့ချော်လဲချော်တယ်မမဟုတ်လားဘိုင်းမဟာရဲ့ပိုင်ရှင်လေးဒေါ်ဖုံးမေကျော်တဲ့တိတ်ပြီးတော့ထက်မြက်တာဘလို့အရန်လာတာငါတို့နဲ့တိတ်မကွာတော့ဘူး။နာဝေါ်ရင်ကရိုးရိုးလေးပြောလိုက်တာဆိုပေမဲ့သူ့ရင်ထဲဒေါသအလေးလိုက်ထွက်သွားပါရဲ့။မျက်စိအာယုံထဲမှာလည်းထီမထင်ပြုံးတတ်တဲ့အဲ့ဒီမိမရဲ့ပြားရည်လိုမျက်နှာကချိန်ကနေပေါ်လာတယ်။ဘာဖြစ်လို့လဲလေးဝေးရိုင်း။ဘာမှမဟုတ်ဘူး။နင်အိတ်တော့ငါအေးစိနေခြင်းနဲ့သူသိလိုက်ပါပြီ။နာဝေါ်ရင်ထဲသူကပတ်သက်မှုရှိတာကိုသိနေတာကြောင့်အဲ့ဒီအမျိုးသမီးကတမင်တကာလှုပ်လိုက်တာဖြစ်မယ်။ဒါပေမဲ့ပြဿနာနဲ့ပတ်သက်မှုမရှိတဲ့လာဝေါ်ရင်ကိုတော့ဘာမှထပ်ပြီးတော့မဖြစ်စေချင်တော့ဘူးပြောလဲမပြောပြပြတော့ဘူးဂျန်ကင်းပေါ်မှာသာဖြစ်တယ်လို့ခွခွေလေးအိတ်နေတဲ့လာဝေါ်ရင်ကိုသာကျန်နာစွာကြည့်နေမိပါတယ်ခွခွေလေးအိတ်ပျော်နေတဲ့သူမရဲ့ကိုလေးပေါ်ကိုကိုအင်းကြီးကိုချက်ပြီးတော့အသာအရာလွှမ်းခြုံပေးလိုက်ပါတော့တယ်တကားဖွင့်တဲ့ကြမ်းကြမ်းကြောင့်သူမမျက်လွှာလေးပင့်ပြီးတော့ကြည့်လိုက်မိရင်မမျော်လင့်ထားတဲ့ဧည့်သည်ဖြစ်နေတာကြောင့်နှက်ခမ်းပါလေးတွန့်ကွေလိုက်မိရင်တကားခောက်ပြီးတော့မှဝင်ခွင့်တောင်းတဲ့နယ်ဆိုတာလူရင်ကြီးတိုင်းနားလဲရဲဆိုတဲ့စကားကိုပြောလိုက်တယ်။ရင်ကြီးတယ်မိုင်ရိုင်းတယ်ဆိုတာကိုငါနားမလဲဘူး။ရော့စင်းစာ့မင်းပြစ်လိုက်တဲ့ကဲတလုံးကထိရောက်မှုရှိပါရဲ့။လူတစ်ယောက်ကအစာငက်ရင်ငက်နဲ့ရင်ကြီးမှုထွန်ကားနေတဲ့မင်းခန္ဓာကိုယ်ကပုတ်သွိုးနေပြီအမျိုးသမီး။ရှင်ဘလို့မြင်မြင်ကျမဂရုမစိုက်ဘူး။မင်းမကျေနပ်တာငါမလား။ငါဘက်တတဲ့ချိန်ပြီးရဲရဲပြစ်လိုက်စမ်းပါ။မဆိုင်တဲ့လူကိုဘာလို့ဒုက္ခဖြစ်စေရလဲ။တတိနေလုံးနဲ့ကွာပါလေမင်းငါ့ကိုချောက်လို့လားရှင့်ကိုကျမဟာတမပြောတတ်ဘူးလို့ထင်နေရရှင့်တော်ရည်ရတာပဲမင်းမှာအချိန်ဒီတော့ပုံနေတခြားမှာသွားဖြုံငါပုံဝင်ကျမတော့လာပတ်ပြီးတော့မှွေမနေနဲ့ဖြစ်ခဲ့သမျှအားလုံးမှာရှင်လွန်သွားပါတယ်လို့ကျမတို့တောင်းပန်လိုက်လေမင်းယူနေပြီဖုံးမိကြော့ထားပါတော့အဲ့လိုယူနေတဲ့ကျမကိုတကူတကလာရှာတာကတော့ရှင့်တော့မင်းလိုမိန်းမတယောက်ရဲ့လက်အောက်မှာလေလှဝေါ်ရင်ကိုဟိုမနေခိုင်းတော့ဘူးကျမအဖိုးကတော့လှဝေါ်ရင်မရှိလို့ဘာမှဖြစ်မသွားပါဘူးဒါပေမဲ့ရှင်တိထားမှလှဝေါ်ရင်ဝိုင်းချစ်သူသူ့အိမ်မက်ကဝိုင်းမင်းသမီးဖြစ်ဖို့အဲဒီတော့သူ့အိမ်မက်ကိုဖွင့်ချနိုင်တဲ့တော့တခြားကဖုံးမိကြော့ပဲရှင်မစင်းစားတဲ့ရင်တော့လှဝေါ်ရင်ကမျက်ရည်မိုးဖြစ်သွားနိုင်တယ်
အဲ့လိုဆိုတော့လေဟုတ်တယ်လို့လို့ရှိတာဒါပေမဲ့ဓာတ်သူ့ကိုကြောက်ထဲတွန်းတင်နေရလားကြောက်ထဲကိုတွန်းပို့နေရလားမင်းပြောတာလမ်းကြောင်းပေါ်ရောက်နေလို့ထားလိုက်ပါတော့ဒါပေမဲ့မင်းအုံနောက်ထဲမှာမှတ်ထားဖို့ကလှဝေါ်ရင်ကိုနောက်တစ်ကြိမ်ကြောက်တွန်းလို့ကတော့မင်းကိုလည်းအေးအေးဆေးဆေးထိုင်ကုန်ပေါ်မှာစိန်ခံနေရမယ်လို့မင်းမထင်နဲ့နော်ငါကလည်းလေးပွေရိုင်းဆိုတာမင်းမမေ့နဲ့အောင်ဟုတ်ပြီလားသူမကိုစူးစူးရဲရဲကြည့်ပြီးတော့ထီမထင်ပြောသွားတဲ့လေဝီရန်ရဲ့ကျိန်းမောင်းတံကိုသူမဟက်ခနဲပဲရေပြစ်ပါတယ်။ဒီမှာကျမကလည်းလှဝေါ်ရင်မဟုတ်ဘူး။ဖုံးမေကြော့၆တိုင်းမကြောက်တတ်သလိုရှင်တွေးဘူးတဲ့မိမမျိုးတွေကလည်းမဟုတ်ဘူး။အဲ့ဒီစကားအတူကိုစိန်ခေါ်နေရလား။တေချာတာကတော့သူတိတ်ကိုဒေါသထွက်နေခဲ့တာပါ။တကားကိုကျိန်းကနေမြောင်ပိတ်ပြီးတော့ထွက်သွားတဲ့လေဝီရန်ကြောင့်သူမရင်ထဲမှာကျင်းတဲ့လိုလိုတော့ရှိမိသားပါဒါပေမဲ့လည်းမတင်မကြဖြစ်ပါရင်သူမအယူသားဆုံးဝင်ခံရမယ်ဆိုရင်တော့လေဝေရန်ကသူမကိုခံစားမှုမျိုးမျိုးပေးနိုင်တဲ့ရတ္တလေးပါပဲလေဝေရန်ကိုမကြည်မနဲ့ဖြစ်ရပေမဲ့မမုန်းမိတာတော့ထူးဆန်းတဲ့ကိစ္စတစ်ခုပါလေဝေရန်ကိုဒေါသဖြစ်ခြင်းနဲ့ရတဲ့မှာရောက်ရခက်နေအောင်သူမခံစားရတယ်လို့ခံစားစီခြင်းယုံမအပတခြားနဲ့နေတာမျိုးသူမမရှိရွယ်ခဲ့ပါနင့်နာအောင်ပြုမှုပြဖို့လဲသူမစိတ်ကူးမရှိဘူးလာဝရင်ကရိုးအားလို့ခင်ရတာပဲ။သူမမှာအပြစ်မရှိဘူးလို့သူမကတော့တတိချယုံကြည်ထားပါတယ်။ဒါပေမဲ့အဲ့ဒီကိစ္စတည်းလေးကြောင့်ဒေါသထွက်နေတဲ့လေဝေရန်ရဲ့ပုံကတော့သူမအဖို့ကျင်းနေစရာပဲ။ကျင်းနေနေရပြီမဲ့လေလိုအပ်နေတယ်လို့ပဲ။အဲ့ဒါပါလေ။သူမမန်ဆဆနဲ့တွေးကြည့်ရင်သူမကိုသူမအံ့ဩလာပါတယ်။သူမကိုထီမထင်ပြောဆိုဆက်ဆံတဲ့လေဝေရန်ကိုသူမမမုန်းနေမိမှာတော့သူမလေဝေရန်ကိုချစ်နေတာလားမမုန်းဆိုချက်နေရလား။သူမမတွေးတတ်ပါ။သူမမုန်းပြီဆိုတဲ့လူကိုသူမအဲ့လိုတိုက်ကွက်ပြပြော်ရင်းနဲ့ထိုးစစ်စင်လေးမရှိတာမှန်ပါတယ်။လေဝေရိုင်းကိုရဲစခန်းရောက်ထောင်ထဲရောက်အောင်တိုးပို့နိုင်တဲ့အမယာသူမအပြည့်ရှိနေပါတယ်။အဲ့လောက်ထိရက်ဆက်နိုင်တဲ့နှလုံးသားသူမမှလည်းရှိနေနေပြီးသားပါ။ဒါပေမဲ့လေဝေရိုင်းကိုတော့ဘာကြောင့်တလို့ပြင်းပြင်းတိုက်ကွက်မျိုးတွေကိုမထည့်တာလဲ။သူမမလုံးဝင်းဘူးမလုံးရက်တာလည်းဖြစ်မယ်။သူမကြောင့်လေဝေရိုင်းမှာတရားအကြည့်ရှိမနေစေခြင်းဘူး။သူမခံစားခဲ့ရသလိုစံခက်ခါလေးခံစားခဲ့ခြင်းုံတသက်ပါ။တိတ်ဖြူစဉ်တန်ရှင်းခဲ့တဲ့သူမပါဟုတောင်းတနာမညာတာခက်ကြမ်းကြမ်းနန်းနေခဲ့တဲ့လေဝေရန်ရဲ့အထီးမထင်ပြုမှုကြောင့်သူမမှာကဘာချားကိုရောက်သွားသလိုခံစားရတယ်။ပြီးတော့မိန်းကလေးပါလေးဆိုပြီးတော့ငင်းညာမှုမရှိတဲ့သူမကိုလဲကျသွားအောင်တွန်းလှန်ခဲ့ပူပါရယ်။သူမအရှက်သေးစွာငိုနေပေမဲ့လည်းသူမကတခြားကဘာကိုချက်သွားသလိုပဲခံစားလိုက်ရတယ်။သူမရဲ့နှစ်ဖူးပြင်နဲ့ပါပြင်ကိုအူပြပြထိတွေ့သွားတဲ့သူကိုသူမတိတ်မုန်းနေတယ်။သူမတိတ်မုန်းတဲ့ယောက်ျားတယောက်ဘလောက်ထိရေးစရာကောင်းလဲ။ကိုယ်တည်းရှိယောက်ျားတွေကိုတောင်မတူသလိုမတန်သလိုဆက်ဆံခဲ့တဲ့သူမကအခုတော့ဗာမဟုတ်တဲ့လမ်းဘေးမှာစကိတ်စီးရဲ့ကောင်လေးတွေ့ခဲ့ရနေရမှာရံဖြစ်တဲ့ကောင်လေးသူမကိုမိစာမလို့သဘောထားနေတဲ့ကောင်လေးရှိမှသူမရဲ့တန်ဖိုးရှိတဲ့အချိန်တွေကိုဝစ်စင်းငြိမ်သက်နေစေခဲ့ပြီလား။လောကကြီးကသူမကိုပြန်လဲပြနေရလားအဆုံးသက်မှာပို့ပြီးတော့ခံပြင်းစရာကောင်းတာကအဲ့ဒီယောက်ျားမျိုးရဲ့စိတ်ထဲမှာသူမဘာမှမဟုတ်ဘဲနဲ့ရိုးရိုးတာမန်မိန်းကလေးတယောက်တောင်မှအရေးပါမှုမရှိတာအမှန်ပါသူမကိုမမြင်တတ်တဲ့အဲ့ဒီယောက်ျားဘူရဲ့မျက်နှာတွေကသူမကိုထွင်းဖောက်ပစ်ချင်မိတယ်ရှင်နေမှာဖြစ်ပေါ်နေတဲ့ခံစားချက်များစွာကြောင့်သူမရဲ့မျက်ဝန်းလေးကမေ့ဆင်ပြီးတော့တခုခုကိုအပြင်းအထန်စဉ်းစားနေမိပါတော့တယ်မနက်ခင်းတိုင်းလေဝေရိုင်းစကိတ်အနေစီနေကြလမ်းသွယ်လေးမှာသူမကစိတ်ရှည်စွာထိုင်ဆောင်နေလိုက်တယ်။သူမကြာကြာမဆောင်လိုက်ရပါအချိန်မှန်တဲ့လေဝေကအရှိန်အဟုန်မြန်တဲ့စကိတ်ကိုစီးပြီးတော့သူမမြင်ကွင်းထဲကိုတွန်းဝင်လာခဲ့ပါတယ်။သူမကထိုင်နေရာကနေထရက်ပြီးတော့စကိတ်ပြေးလမ်းတက်တက်အမိုက်ခံပြီးတော့ရုတ်တရက်ရက်ပြလိုက်တယ်။ဒီမှာအရှိန်များနေတဲ့လေဝေရိုင်းနဲ့ပတ်ပင်တိုးသွားပြီးတော့ဘသူမှမကယ်နိုင်တော့ဘဲဝုံးဆူတိုက်မိပြီးတော့နှစ်ယောက်စလုံးတီးကြားစီလွင့်သွားကုန်ကြတယ်။လေဝေရိုင်းကလည်းလက်ကဝဲတစ်ဖက်နာကျင်သွားသလိုဖုံးမိကျော်လည်းတင်ပါရိုးနာသွားပြီးတော့ထိုင်ရာကနေမထနိုင်တော့ပါဒီမှာမျိုးသမီးမင်းတာဘာလုပ်တာလဲတိတ်ချောင်းကျန်လာလားကျမအသက်ကတန်မိုးရှိရဲ့ရှင့်ကိုတက်ချင်လဲအစိုးရကလေးကကျမလူမိုက်ငားပြီးပြီဒါဆိုမင်းဘာလုပ်တာလဲရှင်ဘယ်တော့ဆက်စုတက်သွားလဲကျမတီးရတဲ့လောက်တော့ရှင်ကသူများအကြောင်းကိုစိတ်ဝင်စားတတ်ဘူးဆိုမင်းဘာဖြစ်စင်တာလဲရှင်ရှင်ပြောငါနာမှာလာပြီးတော့မရှုပ်နဲ့ကျမအဲ့လိုရှုပ်လို့ရှင်စိတ်ညစ်နေရလားအဲ့ဒါဆိုရင်တော့ကျမကျေနပ်တယ်မင်းကဘလို့မိမမျိုးလဲမင်းကိုတကယ်အံ့ဩတယ်ရှင်တိတ်ကိုအတိတရားခေါင်းပါတာပဲ
မိန်းကလေးတယောက်လဲကြနေတယ်ရှင်တွဲထူဖို့စိတ်ကူးမရှိဘူးလားကျမနားနေပြီမထနိုင်ဘူးအဲ့ဒါမင်းကိစ္စပဲလေငါကမင်းကိုဝင်တိုက်တာမဟုတ်ဘူးဒါမင်းထွင်တဲ့ဇက်လမ်းပဲကောင်းကျိုးဆိုးကျိုးတော့မင်းခံစားပေါ့အဲ့ဒါဆိုလဲရရင်လေကယူမဆိုင်တယ်လို့ပြောပြီးတော့လဲချနေရကနေအာယူပြီးတော့ထားလိုက်တယ်ဒူကောင်ယိုကတော်တော်လေးနာနေခဲ့တာကြောင့်အောင်းအီးပြီးတော့ထားလိုက်ရတယ်။သူမထားထားခြင်းမှာပဲရုတ်တရက်ဆိုသလိုလမ်းဘေးချောင်ကြကြမှာရှိနေတဲ့ခဲကြီးကြီးကိုမနိုင်မနှင်းမပြီးတော့အခုထိပိုလိုပလက်ဖြစ်နေတဲ့စကိတ်တဲကိုအားနဲ့ကိုပြစ်ချလိုက်ပါတယ်။ဟမ်မင်းမစ်တာဘာလုပ်တာလဲ။မင်းနဲ့အတိုင်းမဲ့လေထုခွဲလိုက်တာ။မင်းကလက်သီးကိုကြစ်ကြစ်ပေါင်းရွေထိုင်းရနေလီထဲမှာရက်တန့်ထားလိုက်ရတယ်။မင်းမိန်ကလေးဖြစ်နေလို့နော်။အန်ကျိတ်တဲ့အင်းနဲ့ဒီမကတော့အပြုံးပြင်မပြတ်ပါကျမရှင်နဲ့မတွေ့ခင်အချိန်ထိတော့အလုတ်သိညာတဲ့ဂုံတရေရှိမိန်းမတစ်ယောက်ပဲရှင်ဆိုရိုးတစ်ခုကြာဖို့မှာပါယောမနာနေလို့ရှင်ယောမလို့ကြင်ရတယ်တဲ့ကျမရှင်လို့တေလီနဲ့တွေ့တော့တေလီအကျင့်တက်သွားတာပေါ့ရှင်ကျမရဲ့ကားမန်ကိုရိုက်ခွဲတော့ကလည်းကျမအဲ့လိုပဲခံစားခဲ့ရဘူးတယ်ဒီမကလည်းခက်စိမ့်စိမ့်ကြီးပဲပြောချပြလိုက်တယ်တော့ခေါတဲ့ခက်ပြင်းပြင်းနောက်မှာတော့ထွက်ခွာသွားတဲ့သူ့ကြောပြင်ကန်ကန်ကသူမရဲ့စိတ်ကိုမုံဝါစေခဲ့ပါရဲ့ဒီလိုလုံးလိုက်ရလို့သူမအမှန်တကယ်ရောကျေနပ်မှုရှိရလားဒါပေမဲ့သူ့ရဲ့မျက်လုံးစိမ့်စိမ့်ကြီးတွေကသူမရဲ့နှလုံးသားကိုတစစ်စစ်နာကျင်စေပါရဲ့သူအမှန်တကယ်ပဲစိတ်ဆိုးသွားတာပါမျက်နှာပြင်တစ်ခုလုံးနှီးမြန်းပြီးတော့နှစ်ဖူးသွေးကြောတွေထောင်တက်နေပါရဲ့သူမဘာလို့ရမှာလဲဒီတိုင်းပဲရက်နေရမှာလားမြေပြင်ပေါ်ထိုင်ချလိုက်ရတော့မှာလားစိတ်ပေါက်ပေါက်နဲ့ထွက်ပြေးလိုက်ရမှာလားဘာမှမတွေးတတ်တော့ပါတေးကြတာတော့သူမရဲ့သူ့ရဲ့တိုက်ပွဲပုံမှုပြီးတော့ပြင်းထန်လာတော့မယ်ဆိုတာပဲအကြောင်းမှာသူမနဲ့သူကတကယ်ကိုသူမကလည်းဧကရီသူကလည်းဧကရစ်တပါဖြစ်နေလို့တိုက်ပွဲရောက်ပို့ပြီးတော့ပြင်းထန်လာအောင်မှာဖြစ်ပါတယ်စပိန်အစိမ်းလေးကိုတွန်းပြီးတော့လှုပ်တုံလှုပ်တုံနဲ့ထွက်လာတဲ့လှဝေါ်ရှင်ကိုသူအိမ်ဝင်ဝမှာရက်ဆောင်နေလိုက်တယ်။လှဝေါ်ရှင်ဟမ်လေဝေရဲဒီနေ့အစောကြီးပါလား။နင်ချန်နေသွားမလို့မလား။ပန်းသွားခုမလို့။ငါလိုက်ကူမယ်လေ။နင်စကိတ်မစီးတော့ဘူးလား။ဟွန်းဟွန်းမနက်ခင်းတိုင်းမှာစကိတ်စီးဖို့ကလွယ်ရင်တခြားဘာမှအာရုံမရှိတတ်တဲ့လေဝေရဲအကြောင်းကိုသိနေတာမို့ထူးဆန်းလွန်ပြီးတော့အံ့ဩမိပါရဲ့။ဖေးစပိန်ငါနင့်ကိုတင်နေမယ်။သူမပို့ပြီးတော့အထက်မှအံ့ဩသွားပြန်နေ။ဒါပေမဲ့လေပွေရိုင်းကတော့ဇူးစစက်ပဲသူမလက်ထရဲစပင်းကိုဆွဲယူပြီးတော့ပေါင်တန်ရှိင်းနဲ့ကာတက်ပြလိုက်တယ်။လေပွေရိုင်းရဲ့အရက်ကတိတ်ကိုမြင်လွန်လာကြောင်းလေပွေရိုင်းတက်လိုက်တော့သူမစပင်းလေးကတာမန်ထက်ကိုပို့ပို့သွားသလိုပါပဲ။တက်လေဘာလုပ်နေရလဲ။မချုံမချင်းမျက်နှာပီလေးနဲ့ပြောလာတော့မှသူမကအိမ်မက်ကနေလန်နိုးလာသူတူလို့ပဲစပင်းကယ်ရီယာကုန်ပေါ်မှာတက်လိုက်တယ်။ပြီးတော့လေပွေရိုင်းရဲ့အင်ကြီးခန်းစာလေးကိုမရေတရေစုပ်ကင်ထားလိုက်ပါသေးတယ်။ပြည်ပြင်းနေတာကတော့သူမရဲ့နှက်ခမ်းတလွာကအပြုံမြမြပါပဲ။သပင်းရှင်မျိုးလေးတွေလေထဲမှာဝဲလွဲ့နေမဲ့လေပွေရိုင်းရောပြုံးနေရဲ့လား။သူမမန်းစားကြည့်မိတယ်။ဒါပေမဲ့လေပွေရိုင်းရဲ့စိတ်ကလျှို့ဝှက်လွန်လာမှုသူမလေပွေရိုင်းနဲ့ပတ်သက်လာရင်တော့အတက်မပြောနိုင်ပါ။ဒါပေမဲ့သပင်းကိုရိန်ထိုးပြီးတော့နင်းနေရကြောင့်လေပွေရိုင်းသိပ်ပျော်နေလို့ဖြစ်မှာပဲလို့သူမမရေတရေယုံကြည်နေမိတယ်။လေဝေရိုင်းကသူမနဲ့အတူပန်းကင်းကြီးထဲကိုဝင်ပြီးတော့ပန်းနေခူးခူနေသေးတာကြောင့်သူမမှကြည်နူးမဆုံးနိုင်ပါလှဝေါ်ရင်မင်းအရောင်ထဲမှာဘယ်အရောင်အကျိတ်ဆုံးလဲအတိအကျမရှိဘူးပန်းထဲမှာအားလုံးကြိုက်တယ်ဒါပေမဲ့ပန်းခူးရတာကိုပိုကြိုက်တယ်နင်ကငါ့မွေးနေ့တိုင်းပန်းစည်းလက်ဆောင်ပေးခဲ့တယ်ပြီးတော့ဖခင်မှလည်းမွေးနေ့ဆုတောင်းပေးခဲ့တယ်ဒါပေမဲ့ငါကတော့နင့်ကိုဘာမှလုပ်မပေးဘူးဟွန်းဟွန်းအဲ့လိုမဟုတ်ပါဘူးနေငါ့ကိုလှုပ်ပေးဘူးပါရာနင်ကလဲငါကနင့်ကိုလှုပ်ပေးဘူးတယ်ငါဘာရီများလှုပ်ပေးဘူးလို့လဲစញ្ញလလလေးတွေရောအချင်တုပ်တွေရောပြီးတော့ကြီးကြီးကိုလည်းနင်ကမတွတ်မတူငါအမေလှုပ်ခိုင်းတယ်လေနင်ကငါ့ကိုတန်ဖိုးမဖြစ်နိုင်တဲ့ပီတိတွေအများကြီးပေးခဲ့ပြီးသားပါဒါကြောင့်မမေကနင့်ကိုသိချစ်တာပေါ့မမေကိုအဖို့လှုပ်ပေးခဲ့တဲ့အတွက်နင့်ကိုငါကျေးဇူးတင်ပါတယ်ဖေဖေဆုံးပြီးကြတဲ့ကငါမှအဖို့မရှိရောအဲ့ဒီနောက်ပိုင်းငါလူတွေနဲ့တိတ်စကားမပြောချင်တော့ဘူးဖေဖေကပဲငါရဲ့အဖော်တငယ်ချင်းလိုပဲလေအယူဆွဲနေရင်ငါချင်းကနင့်ကိုအနိုင်ကျင့်တယ်လို့ဖြစ်သွားခဲ့တယ်ထင်တယ်နင်းမျက်စိတည်းငါ့ကိုဘလူးတကောင်လိုမြင်နေပြီလားဟွန်းဟွန်းဘယ်အချိန်ဘယ်အခါမှဘာပဲဖြစ်နေပါစေနင်ကငါအတွက်တော့အမြင့်တဲ့နဲ့သားလေးတစ်ပါးပဲငငယ်တော့ကလေငါနင့်ကိုအော်ငေါက်လိုက်တဲ့အချိန်တိုင်းနင်ကမျက်ရည်လေးဆက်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 နဲ့ခေါင်းငေါက်သွားတဲ့အခါတိုင်းမှာငါမှစိတ်ကူးတစ်မျိုးအမြဲပေါ်လေးရှိရဲ့
စကားကိုတဝက်ကြီးနဲ့ဖြတ်တောက်ပြပြီးတော့ပန်းအဝါခိုင်းကိုအရင်ကနေပြီးတော့ချိုးပြလိုက်ပါရယ်။တချို့တချို့ပန်းတွေကြတော့အရင်ကနေပြီးတော့ချိုးပြရတယ်နော်။ဒါမှအတက်အများကြီးထွက်ပြီးတော့ပန်းအများကြီးပွက်မှာ။အော်လှဝောင်းရင်နင်ဒီနေ့အလုတ်ကနေစစောပြန်ခဲ့နော်။ဘာဖြစ်လို့လဲ။ဒီနေ့နေ့မွေးနေ့လေမိနေပြီလား။လုံးဝထူးဆန်းနေတဲ့လေပွေရိုင်းကြောင့်တမသိပ်ပြီးတော့အံ့ဩသွားမိရင်အံ့ဩနေရပဲ။ဘာမှအံ့ဩစရာမရှိဘူး။နေ့စဉ်နေ့တိုင်းလေနေမွေးနေ့တိုင်းကငါအမက်ရပါတယ်။ဘာမှမလုပ်ဖြစ်ခဲ့တာပဲရှိတယ်။ပြီးတော့ငါနေ့ကိုပထမဆုံးမင်းလက်ဆောင်ပေးမယ်။ဘာလဲ။တိကျင်စစောပြန်လာပေါ့။သူကပြုံးစီစီလေးပြောပြီးတော့တစ်ဖက်ကိုလှည့်သွားခဲ့တယ်။သူမအန်အောဂျီနူမီလိုနာကြောင့်ဒါတကယ်ဖြစ်ရလားအိမ်မက်လားလို့မခွဲခြားနိုင်တော့အောင်ဖြစ်သွားပါတယ်။အကယ်လို့ဒါကအိမ်မက်ဖြစ်ခဲ့ရင်တောင်အဆုံးထိမက်မဲ့အိမ်မက်အဆုံးထိမက်ပြရစီလို့ဆူတောင်းလိုက်မိမှာအကျဉ်းချင်းပါပဲ။ကံကြမ္မာကသူမကိုကြိရှိပေးခဲ့ပါတယ်။ဒါအိမ်မက်မဟုတ်တဲ့တကယ်အမှန်တရားတွေပါ။သူမပျော်ရွှင်ဂျီနူးမီလွန်လို့ဒီအကြောင်းတွေကိုအိမ်မစီအိုတောင်မှရှင်ဖွင့်ပြောပြပြီးတော့ဂျီနူးပြီးတော့ကူဆက်စီလိုက်တယ်။လေဝေရန်ကတကယ်ပဲနူးညံ့သွားပြီလား။အိမ်မကလည်းမယုံသင်ကနဲ့မေးခဲ့တဲ့အထိပါ။ငါတောင်တိတ်အံ့ဩသွားတာ။သူတကယ်ပဲငါ့ကိုလက်ဆောင်ပေးတော့မယ်ထင်တယ်။ငါတောင်နင့်ကိုကြည်ရင်လည်းပြောလာပြီ။အိမ်မငါဒီနေ့စိုးစိုးပြင်မယ်နော်။နေမမကိုကြည့်ပြီးရွှေ့လိုက်တော့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါမွေးနေ့ရှင်ကိုကျုပ်လဲဒီနည်းနဲ့ပဲဂုဏ်ပြုရမှာပေါ့အဲ့လိုကြည်ရှင်စွာပြောနေကြတဲ့စကားတစုံတစောင်းကိုကြားလိုက်သူကဖုံးမေကျော်ဖြစ်ပါရင်ဖုံးမေကျော်ရဲ့နှခမ်းတလွာမှာလျှို့ဝှက်တဲ့အပြုံတစ်ခုကိုပန်ဆင်လိုက်တယ်။သူမရဲ့အကောင်ထဲမှာတိုက်ဖြည့်ရေးစည်းမျဉ်းနေတဲ့ပုံကြီးကိုဆွဲနေမိတာကအမှန်ပဲဖြစ်ပါရင်မှန်ပါရဲ့များမကြမိမှာပဲအာနာရှိရဲ့သူမကလှဝောရင်ထံကိုလူလွတ်ပြီးတော့ဆင့်ခေါ်လိုက်တယ်။စိတ်ရှုပ်သွားပြီမဲ့လဲအလုရှင်နဲ့အလုသမားမို့သူမဘာတက်နိုင်ပါလဲ။အိမ်မကလည်းသူမကိုမတက်နိုင်ဘူးဆိုတဲ့အကြည့်နဲ့ကြည့်ခဲ့တယ်လို့သူမကလည်းဒီနေ့တော့စိတ်မပါလက်မပါနဲ့တုံတုံမုံမုံပဲဖြစ်ပါရယ်။လှဝောရင်ရဲ့မျက်နှာတုံမုံနေရတဲ့အကြောင်းရင်းကိုဖုံးမေကျော်ကအတက်သိနေပါရယ်။ဒါပေမဲ့ကိစ္စမရှိပါ။ဖုံးမေကျော်ဆိုတဲ့သူမကဖြစ်ချင်အောင်သာလုပ်နေရရင်ဘယ်အရာမှမခေယူဆိုင်တဲ့သူမဟုတ်ပါ။လှဝောရင်ကလည်းအာမနာပါမနာပဲသူမခိုင်းလို့သာဝိကြည်တန်းကြီးလုံနေရတဲ့ပုံမျိုးနဲ့သို့တော့သူမခိုင်းသမျှစင်းစရာတွေကိုအချိန်တူတူအတွင်းမှာအပီးလုံနိုင်ခဲ့ပါရင်သူမတိတ်ကိုအံ့ဩရတယ်စိတ်တကူကဒီလောက်ထိပဲပြင်းထန်ရသလား Happy Birthday ပါလှဝောရဲ့ရှင်မင်းကတိတ်တော်တဲ့မင်းကလေးတစ်ယောက်နေနဲ့သူကမင်းကိုမွေးနေ့နဲ့ဆောင်ပေးချင်ပါတယ်သူမအသိကိုအံ့ဩပြီးတော့ပျော်ရွှင်သွားတယ်။တသက်လုံးမှာမွေးနေ့လက်ဆောင်ဆိုပြီးတော့တည်တည်ကြစားမရဘူးတဲ့သူမကဒီနေ့မွေးနေ့မှာတော့လူနှစ်ယောက်စီကမွေးနေ့လက်ဆောင်ကိုတပြိုင်နက်ရရှိမယ်တဲ့။သူမကံကောင်းလာပြီလား။မမလှဝောရှင်ရဲ့မွေးနေ့မှန်သိနေတယ်။မင်းရဲ့ကိုရီးမတန်းဒုစီမှာရှိနေရပဲ။ဘာထူးဆန်းနေလို့လဲ။မင်းကိုပြောခဲ့မှုပါတယ်။တို့ကလေမင်းရတို့ရဲ့ညီမလေးလိုပါပဲ။ညီမတယောက်ကိုအမတယောက်ကလက်ဆောင်ပေးတဲ့သဘောပေါ့။သူမသိဝမ်းသာသွားတယ်။မထင်မဲ့ပဲသူမရဲ့အလို့ရှင်ခက်ချောအမတယောက်ကသူမကိုမိသားစုလိုဆက်ဆံပေးလိုပဲဖြစ်ပါတယ်။သူကမင်းကိုဂုဏ်ပြုဖို့အတွက်ဟိုတယ်မှာစပွဲတစ်ဝိုင်းအစဉ်သစ်မှာထားပြီးနေပြီ။အိမ်မကိုလည်းဖိတ်လိုက်ပါ။သူမင်းတငယ်ချင်းပဲပျော်ပျော်ဝဝပေါ့။ရှင်ဟိုလေမမဘာမှဟိုဒီဒီလုံးမနေနဲ့။မွေးနေ့ရှင်ကိုဂုဏ်ပြုတာအားနာပြီးတော့ညင်းဖို့မစူးစမ်းနဲ့နော်။အဲ့လိုညင်းလို့ကတော့တို့စီတနာကိုစော်ကားရနဲ့အထူးတူပဲတို့ကိုအမတယောက်လိုမိတ်ဆွေတယောက်လိုခင်နေဆိုရင်တော့လက်ခံပွဲလေးလုပ်ဖို့လုပ်ရမယ်နော်အဲ့လိုချီပြီးတုပ်ပြီးစကလုံးလှလှရီကိုညင်းဖို့ဒါဒီချက်လာတဲ့စကလုံးနေမှာသူမအစင်သင့်မရှိပြီးမို့သူမအင်တာတိန်ကြီးပဲမလွှဲတာမရှောင်တာဝမ်းမြောက်နေရတယ်ဒါကြောင့်အစားတောက်နေရတော့လေလေရင်လက်တလုံးနိုင်ရိုတကြီးကြီးနဲ့တောင်သိနေပြီးရဲ့အိမကလည်းမတက်မတာဟန်နဲ့ဟန်လုပ်ပြီးတော့ပျော်နေရပါတယ်ဒီနေ့ကျမှမမကလည်းထူးခြားစွာပဲပေါက်ကရစကားတွေပြောပြီးတော့သမားတို့ဇီရိုက်နဲ့လိုက်ဖက်စွာဟီဟာတိုက်နေပုံကသမားတို့နဲ့ငယ်ပေါင်းကြီးပေါ်တယောက်လိုပါပဲမမလိုအမျိုးသမီးနဲ့ရှာရှာပါပါအခုလိုနေခွင့်ရတဲ့အချိန်ကိုလည်းအိမဝမ်းသာဂုဏ်ယူနေပါတယ်ဒါကြောင့်အစိတ်မကောင်းဖြစ်မိပါတော့လဲဘာမှချက်ပြီးတော့မကူညီပေးနိုင်တဲ့အတွက်ဝမ်းတော့နည်းမိသွားတယ်အချိန်အတော်ကြာစားတော့ပြီးကြတဲ့အချိန်မှာတော့သမားကဖေးတကြွကြွလှုပ်ပြီးတော့မမလာတော့တိတ်ပြီးတော့ကြာလို့မရဘူးအဲ့ဒါအိမ်မှာជីကြီးစိတ်ပူနေတော့မယ်မစိုးအိမ်မှာနဲ့တို့ကမင်းအိမ်ကိုကြိုပြီးတော့အတိပေးထားပြီးသားမင်းဒီနေ့အိမ်မှာပဲအေးဖြစ်မယ်ဆိုတာဘောရှင်အံ့ဩသွားလားတို့ကငငယ်တော့တိတ်တော်ကျင်လို့စာပဲတို့ကနားလဲတာအရွယ်ရောက်လာတော့လေငွေတစ်ခုတည်းပဲတို့လောကမှာရှိရယ်အမှန်တိုင်းပြောရမယ်ဆိုရင်တော့
တို့ရဲ့ဘဝမှာတငယ်ချင်းဆိုတာမျိုးလဲမရှိဘူးလို့ခင်မနာတွေဘာတွေကိုသိနားမလဲဘူး။ဘာကြောင့်မှမသိဘူး။တို့မင်းနဲ့တငယ်ချင်းလောက်ချင်တယ်ပြီးတော့တို့ကမင်းအပေါ်မှာစိုးမိုးချင်နေရဲ့။မင်းမွေးနေ့မှာအမတ်တရားနေနဲ့တို့ရဲ့မွေးနေ့လက်ဆောင်ကမင်းနဲ့တို့တညာလုံးစကားပြောချင်တယ်။တို့ပြီးတဲ့လက်ဆောင်ကတို့အတွက်ပဲဖြစ်နေလို့တော့အားနာပါတယ်။ဒါပေမဲ့အဲ့ဒါတို့ရဲ့တကယ်ဆန္ဒပါ။မင်းကစိတ်ရင်းကောင်းတဲ့သူမို့မင်းမမြင်ဘူးလို့ယုံကြည်ရဲ့။အရိစကလုံးလေးကထီလုံးလာကြောင်းသူ့ဘာမှမဖြစ်ပေါ်စဘူးကျဉ်ကျက်မှုကြီးတွေဖြစ်ပေါ်သွားပါတယ်။မင်းဒိုးနဲ့အတူအိတ်နော်။ဒိုးတီးတဲ့စားအရွယ်တွေကတယောက်ထဲပဲ။မမင်းနဲ့တောင်တို့ကအတူတူမအိတ်ခဲ့ဘူး။တငယ်ချင်းနဲ့အတူအိတ်ရတဲ့နှွေးထွေးမှုခံစားမှုကိုလိုချင်တာရှိရရဲ့နော်။တို့ကအဲ့လိုတွေးကြည့်ပြီးတော့ငီးမောတက်တဲ့လူမဟုတ်ပါဘူး။ဒါပေမဲ့အခုပြုံးလုံရောက်တော့မှတခြားလူတယောက်လိုပြောင်းလဲလာခဲ့တယ်။ဒိုးကိုတို့တောင်မှအံ့ဩမိရဲ့တည်လား။နွေးရွှေချင်းကိုလည်းစိတ်ဝင်စားလာသလိုလူတယောက်ရဲ့အချစ်ကိုလည်းခံပူးကျင်လာတယ်။တို့မင်းကိုစကားကြီးအများကြီးပြောကျင်တယ်။အိမ်မှာမင်းအတွက်ဝိုင်းကောင်းကောင်းစီစဉ်ထားတယ်။ဝိုင်းအကြောင်းလေးလည်းပြောကြတာပေါ့။အဆွေကောင်းလို့ပဲလား။ပြောညံ့လို့နဲ့သူမစိတ်ကြောက်မဲလားမသိပါ။အေးအေးဆေးဆေးပဲခွန်းအုံးလို့တခုံးပြောမိတော့ပဲနဲ့ဖုံးမိကျော်ရဲ့ကားတွေကိုအိမ်မနဲ့အတူတူပါသွားခဲ့ပါတယ်။စိတ်တရားအလေးဝေးရိုင်းချမ်းမှရှစ်ဝဲနေခဲ့ပေမဲ့သမားဖုံးမိကျော်ရဲ့ညှို့ဆက်ခွင့်ကနေမလွတ်မြောက်နိုင်သူတူလို့ပဲထုံထုံထိုင်ထိုင်ကိုစိတ်ကိုအားမလို့အားမရဖြစ်ပေမဲ့ဖုံးမိကျော်ရဲ့ရှေ့မှာမလုံမရှက်အသက်ပြောင်းနေသူတူလို့ပါပဲစိတ်တရားကစင့်ကလေးရနဲ့လေဝေရိုင်းထံကိုရောက်လိုက်ဖုံးမိကျော်ရဲ့ရင်ရနေကြိတ်ပြီးတော့မကြည်မနဲ့ဖြစ်လိုက်နဲ့ဒါပေမဲ့မလွန်ဆန်နိုင်သူတူဖြစ်ခဲ့ရပြီမို့နှကန်းနေရတော့အသက်မပါစွာဟန်လုံးပြုံးပြီးတော့ဖုံးမိကျော်ဆိုတဲ့မမကတော့ဝိုင်းအကြောင်းပြောလိုက်ငင်ရအကြောင်းတွေကိုပြောလိုက်နဲ့မနာတမ်းပါပဲဒါပေမဲ့အဲ့ဒီအကြောင်းအရာတွေကိုဝစ်ကြေတန်းစီတာနားထောင်နေရတာမို့မူပြီးတော့အိတ်ချင်နေပါတယ်သို့တော့ထူးဆန်းတဲ့စကားတစ်ခုကိုဖုံးမိကျော်ကအစအဆုံးမရှိပြောသွားခဲ့ပါတယ်အကယ်လို့တို့ကြောင့်မင်းမနဲ့နာထိခိုက်မှုကြီးတစ်ခုဖြစ်ခဲ့မယ်ဆိုရင်မင်းတို့ကိုနာကြီးမုန်းတီးလို့ရတယ်ဒါပေမဲ့မင်းသိထားမှာတို့မင်းကိုခင်ပါတယ်တို့ဘာလို့ပဲလှုပ်ခဲလှုပ်ခဲအဲ့ဒါတို့ရဲ့ဗီဇကြောင့်ပဲမင်းကိုဆုံးရှုံးနေတာပါစေဆိုတော့တမင်တသက်ဖိစိတ်မျိုးလုံးဝမရှိဘူးဖြစ်စိတ်တွေလုံးဝမရှိဘူးတစ်ပင်ကိုရှင်းပြရင်တိရွက်လေးတွေညှိုးကြတေဆုံးကြတာတဘာဝပဲလေတို့လုတ်ခဲ့သမျှအလုံးမှန်နေဆိုရင်တော့ကောင်းကျိုးဆိုးကျုံတို့ကောင်းကောင်းခံစားရမှာပဲထူးဆန်းလွန်းတာမို့အဲ့ဒီစကားအပိုင်အစကိုအမှန်တကယ်နားမလဲတာပါအဲ့ဒီစကားကြီးမှာကြီးမားတဲ့အတိတ်ပဲတစ်ခုကပ်ပါနေရတော့တည်ရင်ဘာဖြစ်လို့လဲဆိုတော့မမရဲ့မျက်ဝန်းကတည်ငြိမ်နေခဲ့ပါတယ်ပြီးတော့မမဟာစကားတခွန်းကိုဟိုအားတိုင်းအပြင်းပြေရှာရုံမရှိရှောက်ပြောတတ်သူမျိုးမဟုတ်ဘူးဆိုတာကိုဟိုသူမအတက်သိနေခဲ့တယ်။ခေါင်းပူပြီးတော့မစင်စားစေချင်တာကြောင့်လက်ပေါ့လေးမှာပဲဟိုမမပြောတဲ့အစင်းပြောက်ကိုရှာနေလိုက်တယ်။ရှာလိုက်ရတာလည်းမျက်ခုံမမိုးကြောင့်မရေတရေရှင်ပွင့်စကားတွေကမကြတဲ့ချက်ကြတဲ့ချက်ဆံဝင်စိတ်နဲ့တဖြည်းဖြည်းကြောသွားကအိတ်ဆက်ချင်းရဲ့ခေါင်းငရနောက်ကိုသူမလိုက်ပါသွားပါတော့တယ်။နောက်တနေ့မနေ့စစောမှာသူမအိမ်ကိုပြန်ရောက်ချင်းလေဝေရိုင်းရဲ့အခန်းတကားကိုတွားခောက်လိုက်တယ်။ဘာတုံးပြန်တယ်မှမကြားလို့တကားရွက်ကဟာလေးဖွင့်ပြီးတော့အခန်းထဲကိုခေါင်းလေးပြူကြည့်လိုက်တော့အခန်းလေးကပကတိရှင်းတန်းနေနေလူအိတ်ချားတဲ့အရေးအယောင်မတွေ့ရတာကြောင့်ထူးဆန်းတယ်လို့တော့ထင်မိတာပဲ။ဒါပေမဲ့တန်ရှေးလှုပ်ထားပြီးတော့စကေးစီးချွတ်သွားတာပဲဖြစ်မယ်လို့တမန်ကရှန်ကတွေးရင်းနဲ့သူမအခန်းဘက်ကိုကူပြောင်းခဲ့ပြန်ပါတယ်။လန်းဆန်းသွားအောင်ရေအဝချိုးပြမယ်ဆိုတဲ့အတွေးနဲ့ကင်ထားတဲ့ပတ်စံအိတ်ကိုကတိမော်ဖြစ်တယ်လို့တင်လိုက်တယ်။အဲဒီဆိုင်ရွက်ခေါက်လေးထွက်ကြလာတာကိုမြင်သွားတယ်။သူမကဒါကိုမြင်ပြီးတော့မှန်းဆဆလေးနဲ့ဆိုင်ရွက်လေးကိုခောက်ယူပြီးတော့ဖက်ကြည့်လိုက်တော့မျက်လုံးပြူသွားပါတယ်။လာဝေါ်ရင်မင်းဒီနေ့ဖုံးမိကျော်နဲ့ညစာသွားစားတာငါသိရဲ့။နောက်ကြမယ်ဆိုတာလဲငါခံမမ်းမိရဲ့။ငါကံတော်ကြီးပတ်လမ်းမှာရှိမယ်။မင်းကိုစောင့်နေတယ်။လေဝေရိုင်းတလုံးနဲ့တလုံးအကွာအဝေးညင်ညာစွာရေးထားတဲ့လေဝေရန်ရဲ့လက်ရည်ဆန်းဆန်းလေးတွေကသူမကိုမျက်လုံးပြူးသွားစေခဲ့ပါရဲ့။သူမပြပြတလဲပဲစာကောက်လေးကိုလက်ကင်အိတ်ထဲကိုထည့်ပြီးတော့တပုံးပုံးပြေးထွက်ခဲ့တော့တယ်။စပိန်အစိမ်းရောင်လေးကိုဆွဲယူပြီးတော့အာသွန်ခွန်ဆိုင်နင်းပြလိုက်ခြင်း။သူမကံတော်ကြီးကိုရောက်သွားတဲ့အချိန်မှာဘေးဘီဝဲရာတစ်ပင်အောင်မကျန်လေဝေရန်ကိုရှာဖွေလိုက်မိတယ်။ဒါပေမဲ့လေဝေရန်ကရှိမနေခဲ့ပါ။အဲ့ဒီအခါကျမှသူမကိစ္စတစ်ခုကိုတွေးလိုက်မိပါတယ်။သူမကအုံနောက်နေတာပါ။လေဝေရန်ကအယူတယောက်မှမဟုတ်တာ။အချမ်းခံအေးပြက်ခံပြီးတော့တညာလုံးထိုင်နေပါတယ်လားကိုလိုရာကိုဆွဲတွေးခဲ့တဲ့သူမကပဲယူနေတာပါထုံထိုင်းလုံးနဲ့သူမခေါင်းကိုသူမရိုက်ပြလိုက်မိရင်
သူမကောင်းကိုငိုင်းဆိုင်ကြပြီးတော့ထွက်လာခဲ့စဉ်မြင်တွင်တစ်ခုကြောင့်သူမမင်တက်သွားလိုက်တယ်မှန်ပါတယ်တစ်ပစ်အောင်မှာငိတ်သက်စွာထိုင်နေတဲ့တခြားတစ်ဖက်ကိုငေးမျောကြည့်နေတဲ့သူကလေဝေရိုင်းအစ်စ်ပါပဲအချိန်တိုတိုအတွင်းမှာပဲသူမကလေဝေရိုင်းနားကိုအပြေးလေးရောက်သွားလိုက်ပါတယ်သူမလေးဝေးရိုင်းနာမှာမခုတ်တရုတ်လေးရက်လိုက်တော့လေးဝေးရိုင်းက၆သွေးရဲ့အကြည့်ရည်နဲ့အသက်မပါစွာကြည့်ပြီးတော့ပြန်လဲသွားတယ်။အဲဒီအကြည့်ရည်ကြောင့်သူမရင်ထဲမှာချိနဲ့နေအောင်ခံစားလိုက်ရတယ်။သူမဘလိုမူသားမျိုးသုံးပြီးတော့အဲဒီအကြည့်တစ်ချက်ကိုတိုက်ဆက်ဆင်ရတော့မှလည်းနင်ဘာလို့လာတာလဲ။စာနေရေးထားရလေ။စုပ်ဖြဲပြီးတော့လွတ်ပြစ်လိုက်။မင်းဟောကဒီနေ့ခေါ်တာမဟုတ်ဘူး။မနေ့ကခေါ်တာ။ဒါပေမဲ့ဟိုလေနေဒီနေ့စကိတ်မစီးဘူးလားနင်းမျက်နှာလည်းညှိုးရော်နေရပဲအေးမဝတဲ့အတိုင်းပဲရာသီဥတုကအေးရဲ့နော်လေရလည်းတာတယ်ဟိုညခင်ဘတ်ဆိုပို့ပြော့အေးမှာပဲဒါပေမဲ့ရေနဲ့ရှူကတော့လန်းဆန်းတယ်ဒီမှာအမိအမောင်မတည့်ပြီးတော့ပြောစရာပြောလိုက်မိရင်လူနှစ်ယောက်ကြားမှာတိတ်ဆိတ်နေရင်အနေကျလို့ပါလှဝောရင်နင်အဲ့ဒီဖုံးမိကြောင်းနဲ့နေရတာကိုအဲ့လောက်ထိကြိုက်လားအဲ့လိုလည်းမဟုတ်ပါဘူး तू ကစကားတလန်နဲ့ရှက်သွားတယ်။တခုခုကိုစဉ်းစားလိုက်မိလို့ဖြစ်ပါရဲ့။ဟမ်လေဝေရိုင်းနေကမမကိုသိနေရဲ့ဟုတ်လား။လေဝေရိုင်းကမဖြစ်ဘူးထုံးစံအတိုင်းဘာမှစိတ်မဝင်စားတဲ့ပုံမှာဒါကြောင့်မဲသူမကအသက်အောင့်ပြီးတော့ငြိမ်သွားပြန်နေ။တကယ်တော့မမသဘောကောင်းပါရဲ့။ငါ့ကိုလည်းညီမတစ်ယောက်လိုတငယ်ချင်းတစ်ယောက်လိုသဘောထားတယ်။လောကကြီးကဟန်ဆောင်မှုတွေအောက်မှာပကတနာရီနဲ့လှနေရဲဆိုတာနေမသိဘူးလားလှဝောရင်ငါတောင်းမှန်ပါရဲ့မနေ့ကမမနဲ့စကားပြောရင်အိပ်ပျော်သွားလို့နင့်ကိုချော့သိတာနေမှာပေါ့ဒီမိမအကြောင်းနင့်ထက်ငါပိုသိရဲ့နင်ကလည်းငါကလေးကလားဆန်တဲ့စကလုံးနေနဲ့နင့်ကိုမတုံ့နှောင်ခြင်းငါရှင်းရှင်းပဲပြောမယ်မင်းအဲ့ဒီမိမနာမှာမနေနဲ့တော့လေဝေရိုင်းနင်ပြောင်းလဲနေပါလားမမကိုနင်လိုရာထက်ပို့ပြီးတော့အမြင်ကက်နေတယ်လို့ပဲငါသိတဲ့လောက်တော့မမနည်းနည်းမာနာကြီးတတ်တာလွဲလို့အားလုံးကောင်းပါရဲ့မင်းဖုံးမိကြော်ရဲ့မှိုင်းမှာမိသွားပြီလာဝေါ်ရဲ့မင်းဘယ်တော့မှငါ့ကိုအဲ့ဒီလိုခံမပြောဘူးငါမင်းကိုပါထပ်ပြီးတော့စိတ်မပြတ်မိခင်မှာသွားရမယ်လေဝေးရိုင်းသွားဟန်ပြင်ပြီးတော့မှရှက်နေလိုက်ပါရဲ့အဲ့လိုကြီးတော့မသွားပါနဲ့နင်ငါ့ကိုဘယ်လိုဖြစ်စေချင်လို့လဲသူတည်ရဲ့လာဝေါ်ရင်ကအဲ့ဒီလိုပဲသူ့ရဲ့အာနာအောင်မှာဝစ်စင်းနေတဲ့မိန်ကလေးတယောက်ပါဒါပေမဲ့အဲ့ဒီလိုရှော့ချလာပြန်တော့လေသူ့ဘက်ကဒင်မထားရက်ပြန်ဘူးမင်းရဲ့စိတ်ကမင်းကိုခံနာထဲမှာပဲရှိနေတာပဲငါမပိုင်ဘူးသူကစကားကိုတိုတိတိပြောပြီးတော့နောက်ထပ်ခြေလှမ်းပြင်မယ်ဟန်ပြူတဲ့အခါမှာလေဝေးရိုင်းထက်မှန်ဟန်တားလိုက်တဲ့အတန်ကသူစိတ်မရှိကြတော့ပါဒါပေမဲ့လေခြေလှမ်းနေရာရက်တက်မိပြီးသားဖြစ်နေရင်ဒါနဲ့ဟာလိုက်ပြောပြီးတော့ဂတိပါရောင်ဖိတ်ဖိတ်ထနေတဲ့နှင်းစီပဲအကြီးကြီးကိုဖွင့်ယူပြီးတော့ပြတယ်။ဒါပေမဲ့လေဝေရိုင်းကလှဲလို့ပင်ထက်မကြည့်ပဲနှက်ခဲနေရကွင်းညွတ်လာတယ်။တခုခုပြောဟန်ပြင်ပြီးမှထက်မပြောတော့ပဲခြေလဲမမှန်နဲ့ထွက်သွားတယ်။ငါယူလိုက်တော့မယ်နော်။ပန်းစီကအရန်လာတာဈေးကြီးမှပဲ။ရောင်နနလေးပြောနေမိသေးတယ်။ဒီမှာရင်ထဲမှာတော့မတင်မကြကြီးခံစားနေရပါတယ်။လေဝေရိုင်းကဟုတ်မဟုတ်မှန်းလည်းမသိဘူး။သူမယူတင်မှမယူတင်မှလည်းမသိဘူးလေဝေရိုင်းဟာဟုတ်ခဲ့ရင်လည်းဘသူ့ကိုရည်ရွယ်ထားမှလည်းမသိဘူးဒါပေမဲ့ပိုင်ရှင်မဲ့နေတဲ့ပန်းစီလေးရတော့ပိုင်ရှင်အစ်စ်ရဲ့လက်ထဲမှာအတိပယ်များစွာနဲ့လှပတက်ဝင်နေတယ်သူမကပန်းပွင့်လေးတွေရဲ့အလှကိုအလွန်မကျက်နိုင်ခဲ့ပြီးမဲ့ပန်းပွင့်လေးတွေရတော့သူမစိတ်ကိုအတက်သိနေတဲ့အလှပြုံးပြီးတော့ကြည့်နေခဲ့ပါတယ်သူလမ်းတစ်ခုကိုအဖြက်မှာစားသောက်ဆိုင်ထဲဝင်သွားတဲ့ဖုံးမိကျောကိုအမတ်မတင်တွေ့လိုက်ရလို့အဲ့ဒီဆိုင်ထဲကိုပဲတက်တဲ့ကြီးကိုတမင်တကာဝင်ပြက်လိုက်တယ်။ဖုံးမိကျောကတော့ကြွကြွရွရလေးပဲထုံးစံအတိုင်းအချိုရည်တစ်ခုကိုစမတ်ကြစတောက်နေတယ်။သူဖုံးမိကျောရှိမှပဲတက်တဲ့ကြီးရက်ပြက်လိုက်တယ်။ဖုံးမိကျောကသူ့ကိုမြင်သွားပြီးတောက်လက်စအချိုရည်ခွက်ကိုပုံမှန်ပဲတည်တည်ငြိမ်ငြိမ်လေးချလိုက်ပါတယ်။သူ့ကိုအထက်စီးနှင်းပုံစံမျိုးနဲ့လက်အောက်ငယ်သားတစ်ယောက်လိုမျက်နှာပင်ကြည့်ပြီးတော့ဖုံးမိကျော်ရဲ့ခက်ထန်အရေးတစ်ခုကိုသူရုတ်တရက်မုံတီးသွားပါရဲ့မင်းဟောကပြောစရာရှိရဲ့ရှင်ကျမရှိကိုရောက်နေပြီပဲရှင်နဲ့ကျမမျက်နှချင်းဆိုင်လေမင်းဟောကမုံမိတဲ့အထဲမှာအဲ့လိုပုံစံမျိုးကထိတ်ဆုံးပါပဲကျမနဲ့ပတ်သက်တဲ့ရှင်ရဲ့ခံစားချက်ကိုကျမမသိချင်ဘူးစိတ်လည်းမဝင်စားဘူးငါကလည်းမင်းဟောလေမင်းထင်ထားသလောက်တောင်စကားမပြောချင်ဘူးမင်းဟောတတိပေးဖို့လာတာကြောက်စရာကြီးပါလားလာဝေါ်ရင်လည်းငါကြားမှာမင်းဘာမှဝင်မရှုပ်ပါနဲ့မရှုပ်နဲ့
ဟုတ်လားရှင်တတော်ဟာတပြောတာပဲရှင်နဲ့လာဝိုင်းရဘလို့ပတ်သက်နေပြီးတော့ကျမဘာတွေဝင်ရှုပ်နေတော့လဲအဲ့ဒီမိကုံးမေးရလောက်တဲ့အထိမင်းမညံ့သေးဘူးဖုံးမိကြော့တဖြည်းဖြည်းနဲ့ရှင်အမြင်မှန်ရလာပြီပဲဟုတ်တယ်ကျမကလေယောက်ျားတစ်ယောက်ချဲ့လေတိုင်းခံနေတတ်တဲ့ခန့်ညံ့ညံ့မိန်းမတယောက်မဟုတ်ဘူးအောက်ခြေလွတ်တဲ့မိန်းမတွေနဲ့တိတ်ပြီးတော့စကားများမပြောချင်ဘူးမင်းကိုအခုတတိပေးထားပြီဒါပေမဲ့မင်းကထက်ပြီးတော့ဝင်ရှုပ်နေဦးမယ်ဆိုရင်တော့ငါအဆိုးမဆိုးနဲ့ရှင်ကအဲ့လိုမျိုးပဲမင်းကလေးတွေကိုလိုက်ပြီးတော့ချင်းချောက်နေကြတာမင်းကိုဘလူးမတကောင်တို့မြင်လာလို့ပါကျမကလည်းအသားစားကျူးတဲ့ဘလူးမဖြစ်ချင်နေရပါရှင်ရဲ့လက်ကုပ်သွေးကိုအစိမ့်လိုက်ဖောက်တော့ကြလို့မင်းမသိသေးတာငါရဲ့သွေးဆက်တွေကမင်းအတွက်အစိတ်ကြီးပဲဆိုတာသိကြရဲ့လားလေဝေရိုင်းဆိုရင်ကအပေါ်မပြောတတ်ဘူးကောင်းပြီလေရှင်ကဘာသားနဲ့ထုတ်ထားတာမို့လို့လဲမင်းကုံမင်းအထင်ကြီးလာရဲ့လားယောက်ျားရိအလုံးမင်းရဲ့ညှို့ဆက်ခွင်းထဲမှာအတုံးယုံကြရှုံးလိုက်မယ်လို့တချစ်ချယုံကြည်ထားရလားသနာဟုတ်ကောင်းလိုက်တာကြိုက်သွားပြီကျမကလည်းအဲ့လိုလူမျိုးမှတွေ့ကြနေရသူတို့နှစ်ယောက်ရဲ့အကြည့်တွေကအားပြိုင်နေလို့လားမသိပါပြင်းထန်လို့လားပါရင်လေးဝေးရိုင်းသိလေကြီးလုံးနဲ့ရှင်းအောင်လေကျမသတိပေးရအောင်မယ်ဒိနီယာစပြီးတော့ရှင်းနှလုံးသားကိုရှင်းအလုံးကျုံဆုံးထိမ့်သိမ့်ထားလိုက်ပါအကယ်လို့ကျမချီရင်မှဝစ်စင်းလာလို့ကတော့ကျမညမှာမဟုတ်ဘူးနော်လိုပါဘူးငါကလည်းမင်းကိုစိတ်ခေါ်ရင်ဒီတိုင်းနေအထက်ထက်အခါရဲ့အုံမိုးထားတဲ့ငါနှလုံးသားကိုမင်းအုပ်ဆိုးနိုင်ခဲ့ရဲဆိုရင်ငါမင်းရှိမှရေရေတူးထောက်ပြီးတော့အညံ့ခံပြင်းမယ်ရှင်းလားလီကျဲရှင်းအောင်လीပညာမပီးနိုင်လို့ကတော့ဖုံးမီကြောက်ဆိုရဲကျမဧကရီမလောက်တော့ဘူးမင်းစကားတွေကြာရှုံးမှုနမိတ်တွေတွဲခုန်နေပြီဖုံးမီကြောက်မှတ်ထားလိုက်ဧကရီမှန်ခဲ့ရင်ဧကရီကိုအလိုမရှိကြဘူးဧကရီနဲ့အလိုက်ဖက်ဆုံးကမိဖုရားပဲเอกรีဆိုတာလဲဘယ်တော့မှမိပြားဖြစ်မလာနိုင်ဘူးကောင်းပြီလေဘသူပဲဘသူကပဲเอกรีဆိုတဲ့ຢາတို့ကိုဖြုတ်ချပြက်မလဲစောင့်ကြည့်ရသေးရပေါ့မင်းရဲ့ဘာမဟုတ်တဲ့စကလုံးချင်းချင်းတွေကိုငါစိတ်မဝင်စားဘူးဖုံးမိကြောက်မင်းစိတ်ထဲမှာစွဲမြဲနေအောင်မှတ်ထားဘူးကလာဝန်းရင်ကိုထပ်ပြီးတော့မနှောက်ရှက်ပါနဲ့အမိန်ပေးရလားတောင်းဆိုနေရလားမင်းကိုတောင်းဆိုရတော့တဲ့အထိငါအစင်ကမနှိမ်သေးဘူးကျမမမိတဲ့လောက်တော့အခုချိန်ထိကျမဘသူမှမိတ်မပေးနိုင်သေးဘူး။လှဝောရင်ကိုဒုက္ခပေးလို့ကတော့မင်းနဲ့ငါနဲ့တွေ့မယ်။လှဝောရင်ဆိုတာကျမရဲ့အလုပ်သမား။သူတောင်ကျင်းနေလို့ကျမနာမနေနေသေးရပဲ။ရှင်းပါဖြစ်နေရလဲ။အနေသာကြီးပါ။မင်းမနေရပါဖြစ်လို့လှဝောရင်ကိုအတ္တမခေါ်ထားတာလေ။ရှင်ကဘာအကြောင်းပြချက်နဲ့အဲ့လိုဆွဆွနိုင်တာလဲ။ရှင်အဲ့လိုပြောနိုင်နေပဲထားပါတော့။ကျမရောရှင်ရဲ့ထင်မြင်ချက်ကိုဖြည့်ရှင်းနေမယ်ထင်လား။ငါလဲမင်းရဲ့ကလေးကမစကားတန်နေကိုမကြားကြင်ပါဘူးမင်းအကြံကိုငါတိနေပါတယ်ဆိုတဲ့အကြောင်းအသိပေးတာပြီးတော့နောက်ထပ်မင်းကိုအသိပေးဖို့ကြံသေးရဲ့လှဝောရင်ကမိဖုရားတပါပဲအဲ့ဒီတော့ထိခိုက်နေတာမူကရှားစံကြီးရဲ့ကျမစိတ်ဝင်စားရှင်မှတ်ထားမှာတခုကကျမတီးလိုက်တဲ့လက်ဖြောက်တစ်ချက်ကရှင်ဘဝဇောက်ထိုးမဖြစ်သွားအောင်လို့အကျွမ်းကျင်ဆုံးထိမ့်သိမ့်ဖို့ပဲဟုတ်ပြီနော်အဲလိုအထက်စင်းင်းလေတံကိုသူအန်ကျိတ်ပြီးတော့နားဆိုင်ထောင်နေမိနေအကြည့်ပြင်းပြင်းတစ်ခုကလမ်းခုလက်မှာပြင်းပြင်းထန်ထန်တိုက်ပွဲဖြစ်နေကြတယ်သူတို့မျက်ဝန်းသူတို့နှာခမ်းပါးတွေကကြောက်ခမန်းလေးလေးအားပြိုင်နေကြတယ်အဲ့ဒီချိန်ရစပြီးသူတို့နှစ်ယောက်လုံးကလက်နက်ကိုစီပြင်ဆင်ကြပြီးသွားပါပြီလှဝောရင်နင်တကယ်ပဲဝိုင်းနေကိုစိတ်ဝင်စားရလားအရင်စိတ်ဝင်စားရင်ငါကလေငငယ်လေးကလေးကဝိုင်းနေနဲ့အတူတူကြီးပြင်းလာခဲ့ရပဲဟာသူမဖျားပန်းအိုးပန်းလာစနေရင်နဲ့လေပွေရိုင်းနဲ့စကားပြောနေမိခြင်းဖြစ်တယ်။ငါဖေနဲ့အမေကိုသိအားကြတာသိလား။ငါဖေကဝိုင်းနေလို့တဲ့အတီးရေစိုက်တယ်။အဖေကဟိုဝိုင်းအစ်စ်တစ်မျိုးတီထွင်လိုက်တိုင်းအမေနဲ့ငါကတော့ပထမဆုံးအားပေးသူပဲ။အရင်ကောင်းတယ်လို့ပြောလိုက်ရင်ပြုံးသွားတဲ့အဖေရဲ့အပြုံးကိုငါရင်ထဲမှာအခုထိဆွဲနေတော့မယ်။ငါသာဝိုင်းမင်းသမီးဖြစ်သွားရင်အဖေနဲ့အမေကတိတ်ပြောပြောကြမှာ။အခုလိုအားတက်သရော်ကြီးပြောလာတဲ့လှဝောရင်ကြောင့်သူ့မှာဟန်တာဖို့အစီအစဉ်ကပြောင်းဆုံးသွားရပြန်နေ။ငါတနေ့ဝိုင်းမင်းသမီးဖြစ်လာအောင်ကြိုးစားမှသိလားနေဝေးရိုင်း။နေရတော်တဲ့လူပါဖြစ်လာမှာပါ။ကြိုးစားငါလည်းအားပေးမယ်။နေဝေးရိုင်းနေဒီနေ့ငါ့ကိုဝိုင်းမဟာကိုလိုက်ဖို့ပေးမလား။ငါစပင်ရပေါက်နေလို့ငါစပင်ရခဏတိုင်းပေါက်ပြီးတော့စပင်ကျွတ်လဲရတော့မယ်ထင်တယ်။နင်အားလား။နေကအဲ့လိုမေးတော့ငါနည်းနည်းရှက်ချင်လာ යි ။ဟမ်ဘာလို့လို့လဲ။ငါကဘယ်တော့မှအလုံးမလုံးလို့လေ။နေရတဖြည်းဖြည်းတော့ပြောင်းလဲလာတယ်တိလာလေးဝေးရိုင်း။ငါကတော့ပုံမှန်လို့ပဲထင်တာပဲ။ဟွန်း။နေက
ငါ့ကိုအရင်တော့လိုကြမ်းကြမ်းကြီးမပြောတော့ဘူးပြီးတော့စကားတွေလည်းအများကြီးပြောတယ်ခြံလုတ်တွေလည်းဝိုင်းကူလုတ်လာပြီးပြီးတော့နှစ်မျက်လုံးတွေကနူးညံ့လာပြီးနေရအဲ့လိုပဲငါ့ကိုအသေးစိတ်မြင်နေကြလားငငယ်လေးတည်းကပဲလေအချိန်မစောတော့ဘူးငါအင်ကြီးသွားလဲတော့မယ်နေငါ့ကိုလိုက်ဖို့မယ်မလားငါဆန်ကယ်ထုတ်ပြီးတော့စောင့်နေမယ်ပြုံးပြီးတော့ပြောလိုက်တဲ့အခါလာဝောင်းရင်ကလက်ခနဲရှင်မျိုးစွာပြေးဝင်သွားတယ်။ဂူတော်ထဲမှာရှိနေတဲ့သူ့ရဲ့ဆိုင်ကယ်အနေကြီးကိုထုတ်လာပြီးတော့ဖုံမုံနေပြနေတဲ့အနှင်းငယ်တန်ရှေးလုံနေစဉ်ဒါကဘယ်သွားပြန်ဦးလို့လဲ။မိမိရဲ့အတန်ကိုနောက်ကျောဘက်စီကကြားလိုက်ရပါတော့လဲထုံးစံအတိုင်းပြန်မပြေးပါ။လေဝေရိုင်းနင်းနေတော့ခက်တယ်။ပြန်မပြောနားမထောင်နဲ့သား။နေ့ကငါဘလို့ဆုံးမမှမသိပါဘူး။ဟိုတနေ့ညကနေဘယ်မှာသွားအိတ်တာလဲ။လမ်းပေါ်မှာငါ့ကိုတမင်ကြစ်တိုက်တာလားသူပြန်မပြေပါသူ့စကားကိုမယုံကြည်သူနဲ့ကြာရှည်စကားမပြောလို့လာဝေါ်ရင်ကငါသမီးနေရသိမ့်ဟဲ့တိလာလေးဝေးရိုင်းမေမေပါပြောပြောဂယုဆိုင်ဟံမပြဘဲနဲ့ဆိုင်ကယ်ဆက်ကိုသာဆန်းပြီးတော့နှိုးကြည့်လိုက်တယ်ကြည့်ကြည့်ဘာပြောနေရလဲလမလေးလာဝေါ်ရင်ရဲ့သမီးအကိုသမီးပဲကြည့်ပြောပါဦးလေးဝေးဟံဘာဖြစ်လို့လဲကြည့်ကြည့်ရဲ့ဟိုတနေ့ညအိမ်ပြန်မအိပ်ဘူးလေအမေလောက်တဲ့ငါမှာတော့အချုပ်ခဲနဲ့များရောက်နေပြီလားဆေးရုံများရောက်နေပြီလားဆိုပြီးတော့မအိတ်နိုင်မစားနိုင်စိတ်ပူလိုက်ရတာသူ့အမေရောသူကအေးအေးဆေးဆေးပဲလမ်းပေါ်မှာအိတ်တာတဲ့ကောင်းကြသေးရဲ့လားဟိုတနေ့ညာဟုတ်လားသူမရဲ့မွေးနေ့ရက်ကိုသူမပြန်ပြီးတော့တတိယလိုက်တယ်။အိုးဒါဆိုတကယ်ပဲလေးဝေးရိုင်းကတညာလုံးသူမကိုစောင့်နေကြတာပေါ့သူမပျော်ရွှင်ရမှာလားဝမ်းနေရမှာလားမသိနိုင်တော့ပါဒါပေမဲ့လေးဝေးရိုင်းကတော့ဟိုဘာမှမထူးဆန်းသလိုပဲပက်ဂက်တီအထိမထင်ပုံစံမျိုးနဲ့သာဖြစ်ပါရင်တက်လီဘာရက်လုံးနေရလဲထူးဆန်းတဲ့သူတို့နှစ်ယောက်ပုံကိုဒေါ်နင်းတီတာကကြောင်ကြောင်ကြီးရက်ကြည့်နေမိတယ်ဟိုသမီးစပင်းကပေါက်နေတာသမီးအလုပ်သွားမလို့အဲ့ဒါနဲ့လေးဝေးရိုင်းကလိုက်ဖို့ပေးတာအဲ့ဒီအခါကျတော့ဒေါ်နင်းတီတာကပြပြဝဝကြီးတခုခုကိုသိနေသလိုပဲပြုံးလာပါတယ်ကောင်းတာပေါ့မောင်နှမနှစ်ယောက်ချစ်ချစ်ခင်ခင်ဆုံးကြီးကြီးလေးစိတ်ချမ်းသာရယ်ကဲကဲတက်သွားတော့နော်တမီနောက်ကျနေဦးမယ်ညနေဘာဝယ်ခဲ့ရမလဲကြီးကြီးကနန်းချက်မစားရတာကြာပြီကနန်းချက်ဝယ်ခဲ့လीဟုတ်ကဲ့သွားပြီနော်ကြီးကြီးပြောပြီးတော့လေးဝေးရိုင်းရဲ့အနောက်ကျောင်းလေးနားကိုကတ်ထိုင်လိုက်တယ်ဒီလိုအချိန်လေးတွေကိုသူမအိတ်ကိုနှစ်သက်နေမိရင်ဘာကြောင့်ဝိုင်မဟာကအဲ့လောက်ထိနီးနေရတာလဲဆိုင်ကယ်ဆက်ရက်လိုက်တာကြောင့်သူမစဉ်းလိုက်ရတယ်ငါညနေလာကြုံမယ်ဒါဆိုစောင့်နေမယ်နော်လာဝောင်းရင်ဟာဒီနေ့အစောကြီးပါလားတဆက်သေးထွက်ပေါ်လာတဲ့နောက်ဖက်စီဟာအတန်စူးစူးကြောင့်သူမလဲကြည့်လိုက်တဲ့အခါမှာတော့ဟမ်မမမော်နင်းမမမော်နင်းအင်းရလိုက်ပေါ်ရနေတူတယ်။အော်မမကိုမိတ်ဆက်ပေးရအောင်မယ်သူကလေးဝေးရိုင်းနဲ့လေးဝေးရိုင်းမမဝိုင်းမဟာပိုင်ရှင်ဖုံးမိကျော်တဲ့ငါတို့ကတော့မမလို့ပဲခေါ်တယ်။သူကဂျိုဆဆန်နဲ့သူမကိုထိမထင်ကြည့်နေပေမဲ့လေသူမကတော့မျက်နှာတစ်ခုလုံးဟန်ဆောင်ခြင်းနဲ့ပြင်းနေစွာနဲ့တွေ့ရတာဝမ်းသာပါတယ်။နမေကလေးဝေးရိုင်းဆိုတော့နည်းနည်းစမ်းတယ်နော်။လုံအနေနဲ့အမျိုးသမီးမင်းနဲ့ငါကြမှာထူးခြားတာတွေအပြုံးနေစွာမရှိဘူး။ငါကတော့မင်းနဲ့တွေ့ရတာဝမ်းလည်းမသာဘူးဝမ်းလည်းမနေဘူး။လူတစ်ယောက်ကိုအရှိတိုင်းပဲရိုးရိုးသားဆက်ဆံဆံမှာမင်းပုံစံကမာယာများတာတိတာလုံးနေရဲ့။လေးဝေးရိုင်းလာဝောင်းရင်ကဟန်တားသလိုခေါ်လိုက်ပါတယ်။လေးဘွေရိုင်းရဲ့စကလုံးတချို့ကြောင့်တိတိတသာမျက်နှာပြည့်ယွန်းသွားတဲ့မမကိုသူမအလွန်ကိုအားနာမိသွားပါတယ်။လေးဘွေရိုင်းကမမကိုအခုလိုကြီးပြောပြဖို့မသိအောင်လို့ထင်နေ။အခုမှသူမကြောင့်တွေ့ဘူးကြတဲ့လူနှစ်ယောက်ကမိတ်ဆက်ပေးတာဘာကြောင့်အယုံဆိုးအကြီးတန်နေရတာလဲ။မမကလည်းလေးဘွေရိုင်းကိုမမိတ်မတုံစူးစူးကြီးစိုက်ကြည့်နေပါတယ်။လေးဘွေရိုင်းကတော့မမကိုထိမထင်စိုက်ကြည့်နေပါတယ်။လေးဘွေရိုင်းနဲ့မမကဒီချက်အရင်ရင်းနှီးပြီးသားလား။ဒါဆိုလဲခင်မင်ကြဟန်ရှိရမယ်လေအခုတော့ပြင်းထန်တဲ့အကြီးနှစ်ခုကြားမှာသူမကမနေချက်မထိုင်တဲ့ဖြစ်နေပါရင်သူမစိတ်ထဲမိမ့်မဆက်ပြီးခဲ့ရင်အကောင်းသားလို့တောင်မှတွေးနေမိပါရင်ဒီနေ့ရောစိတ်ထွေရှိရနဲ့သူဘီယာဆိုင်ဒီဇိုင်းနဲ့ဝင်ပြီးတော့တယောက်တည်းဘီယာတောက်နေတဲ့အခါဖုံးမိကျောင်းကသူ့ထံကိုစိုက်စိုက်မြတ်ရောက်လာခဲ့ပါရင်ဒီလိုဆိုင်မျိုးကိုဖုံးမိကျောင်းကအဖော်မပါတကူရီသူ့ရှေးမောက်ကိုရောက်နေခဲ့တာကြောင့်သူအနေငယ်တော့အံ့အားသင့်မိပေမဲ့ထုံးစံအတိုင်းထိမထင်ပုံပဲဖန်ထားလိုက်ပါတယ်။ဘုံမီကျောင်းကဝင်ခွင့်တောင်တောင်းမနေဘဲနဲ့သူ့နဲ့ညနေချင်းဆိုင်ခုံမှာစွတ်တရွတ်ပဲဝင်ထိုင်လိုက်ပြီးတော့သူ့ကိုတက်တက်ကြီးစိုက်ကြည့်ပြီးတော့ပြုံးမြမြလေးနဲ့ရှင့်ကိုရှာနေရ။ရှင်ကတော့ဒီမှာအေးအေးဆေးဆေးညိတ်နေရဲ့နေရာနဲ့နေပြီ။အဲဒီလောက်ထိပတ်သက်မှုကမင်းနဲ့ငါနဲ့နှစ်ယောက်ကြားမှာမရှိဘူးလေ။
သူကခက်ဆက်ဆက်ပြောလိုက်ပြီပဲသူမကဘာမှမကြားလိုက်ရတဲ့သူလိုပဲသူ့ရဲ့ဘီယာအမိကွက်ထရာအသားကိန်ကိုဘေးဒုက္ခဆန်ဆန်စက်ခနဲယူဆလိုက်ပါတယ်အဲ့ဒီပုံစံမင်းနဲ့မလိုက်ဘူးဖုံးမိတော့တခါတည်းရင်အဲ့လိုလွတ်လွတ်လပ်လပ်နေရတာပို့ပြီးတော့အရသာရှိရဲ့အသားကိန်အရသာမဆိုးဘူးပဲခြေခြေညံ့ညံ့ဝါလေရှာပြားတဲ့အထိစိတ်ဝင်လေပဲအရသာကောင်းတယ်ငါတယောက်တည်းအေးအေးဆေးဆေးနေကြတယ်ကျမအခုတယောက်တည်းနေရတာပြင်းနေရဲ့အဲ့ငါကိစ္စမဟုတ်ဘူးဘာကြောင့်မှမသိဘူးကျမကရှင်နဲ့အဲ့လိုစကားများနေရတာကိုမပြင်းမင်းစကလုံးဘလို့မူသားမျိုးနဲ့ပဲအလားစင်စင်ငါရှင်ခုံမှာမဟုတ်ဘူးကိစ္စမရှိပါဘူး step by step ပေါ့တဆင့်ချင်းလေအခုရှင်ကိုကျမက skate ပေးမလို့ skate ကရှင်ပေါ်တာပဲလေကျမလုံးလို့ဘဝတုံးခဲ့အခုကျမကပဲအဲ့ဒီဘဝကိုပြန်ပြီးတော့တည်ဆောင်လာတယ်ငါအဲ့လောက်ထိမမွဲသေးဘူးဖုံးမိကြောက်သိပါတယ်ရှင်ရဲ့ကိုရေးမှတ်တမ်းကျမလက်ထဲမှာဖိုင်တစ်ချက်စာရှိနေပြီသားပါဒီစကိတ်ကိုလည်းကျမရှင်ကိုအလကားပေးမယ်ထင်လို့လားအဲ့ဒီအမျိုးသမီးရဲ့စကားစမ်းစမ်းမှာတော့သူစိတ်ဝင်စားသွားပါတယ်ရှင်ကဒီပြင်ဝင်စားသည်ဆိုတော့တစ်မျိုးလုံးကိုကျွမ်းကျင်ပါပဲနော်ကျမစကားလုံးကိုဒုံးတိရက်ပြီးတော့သူ့မျက်နှာပေါ်အရေးကဲကိုဖက်ကြည့်လိုက်တယ်မျက်လုံးတွေကနည်းနည်းလှုပ်ရှားမှုရှိလာတာကြောင့်ဘာရင်မဟုတ်ပါဘူးရှင်လန်းနေကိုကျွမ်းမကျန်ဆံမွဲဆစ်ကျင်လို့လေပြန်ပွဲတစ်ခုလုံးမလို့ဆိုပါတော့ဒါပေမဲ့ရှင်မပြိုင်ခြင်းလဲစစောကလေးကအရှုံးပေးလိုက်လို့ရတယ်နော်ကျမကလည်းရှင့်ကိုအနိုင်ရကျင်နေရငါဘယ်တော့မှမရှုံးကောင်းပြီလေအဲ့ဒါဆိုပြန်ပွဲကိုအတီးပြုလိုက်ပြီပြန်ပွဲဆိုတော့လောင်းကြီးလဲပါရတာပေါ့ပြုတ်ကြည့်ပါအကယ်လို့ဒီပြန်ပွဲမှာရှုံးခဲ့ရင်ကျမရဲ့တောင်းဆိုချက်ကိုရှင်းလိုက်ရောရမယ်တကယ်လို့ကျမရှုံးခဲ့ရင်တော့ကျမရှင့်အမိတ်တစ်ခုကိုနာခံမယ်ရိုးသားမှုရှင်ဒီပြန်ပွဲကိုငါလက်ခံမယ်ရှင်ကျမကိုမယုံတာမဆမ်းပါဘူးရှင်ကယူသားစွာရှင်ပြိုင်မဲ့လူမို့ကျမလည်းယူသားမှာပါငါကယူသားမယ်လို့မင်းဘယ်လိုသိရလဲရှင်မယူသားလို့မှမရတာကျမကြည့်ကျမအလက်ဖွားလေးကိုဖြန့်ပြထားတယ်စက်ကူလေးလေး၅ခုဖြစ်ပါတယ်အဒီပေါကြီးနဲ့ကလီကလာဆန်တဲ့သူမကြောင့်သူရည်ကျင်သွားပါတယ်ဒီစက်ကူလေး၅ခုမှာနံပါတ်စင်ပါတယ်ရှင်ကအဲ့ဒီနံပါတ်စင်အတိုင်းဖွင့်ပြီးတော့ဖတ်ရမယ်တကယ်လို့အစီအစဉ်တိုင်းမဖွင့်ခဲ့ရင်တော့ရှင်တေချာပေါက်ရှုံးမှာပဲအဲ့ဒါဆိုကျမတောင်းဆိုတာကိုရှင်လိုက်ရောရတော့မယ်။ကျမရဲ့တောင်းဆိုချက်ကဘာဖြစ်ဖြစ်ပေါ့ရှင်သဘောတူလား။ငါကညင်းရော။ကျမအလိုလိုနေနေနိုင်သွားတာပေါ့။ဘာဆိုင်လို့လဲ။ဒါကမိရမင်းတစ်ဖက်သက်ပဲလी။ရှင်ရှုံးမှကြောက်ပြီးတော့မပြိုင်ဘူးလို့ဆိုတာရှင်းနေရပဲလी။ငါပြိုင်မယ်။ Okay လी။အဲ့ဒါကျမတည့်ရဲ့လေးဝေးရိုင်းအစ်စ်ပဲ။ရော့ဒီစကိတ်ကိုယူထားလိုက်။ပြောပြီးတော့စကိတ်ပြားကိုဇွဲကုန်ပေါ်ကိုတင်လာတယ်။မင်းကအပြောတစ်မျိုးအလုပ်တစ်မျိုးလူလား။အပြစ်တင်မစောနဲ့ဘူးပြန်ပွဲထဲမှာဓာတ်ပါတယ်မင်းပြန်ပွဲကဘလို့မျိုးလဲရှင့်မတ်တန်းထဲမှာတော့အရှင်ကစကိတ်စီးကျွမ်းကျင်သူတရားဟုတ်တဲ့လူငယ်ရဲ့ခုနှစ်တောင်ကကျမလည်းစကိတ်ပြန်ပွဲထဲမှာပိုဆွဲခဲ့တဲ့သူပါကျမပြေးသူဆိုရင်တော့ရှင်းလိုက်ပေါ့တရားပါရင်နော်မနေ့ပြန်မနေ့6နာရီတိတိမှာအယုတ်ကြီး3ယုတ်ရှိမှာစုံမယ်โอเคနော်โอเคအဲ့ဒီအခါမှာတော့သူမနဲ့သူကအပေးယူတက်တဲပါပဲသူစိတ်ချင်းမှာတော့သူမကိုသနာသွားမိရင်ဒီပွဲမှာသူမပဲရှုံးလိမ့်မယ်ဆိုတာသူအတက်လက်ခံမိလို့ပါတေကြတာသူမကိုသူညာတာမှာမဟုတ်ဘူးဆိုတာပဲသူကကိုအတွင်းနဲ့ကိုမှန်ဝင့်နေသူမို့ပြပြပြမြင်လေးပြုံးမိတယ်လို့သူမကလည်းမိမိကိုယ်ကိုမိမိယုံကြည်မှုအပြည့်ရှိတဲ့ပုံမျိုးနဲ့တည်ငြိမ်စွာမိမိကြီးပြုံးနေပါရဲ့တခြားလူတယောက်ကိုအေးဆက်ဆက်နဲ့ထီမထင်ဆက်ဆန်တတ်တဲ့သူရောအချိန်ကိုတိကျလေးစားပါတယ်ဆိုတဲ့သူမှပါ6နိုင်အတီမှာတော့အယုတ်ကြီး3ယုတ်ရှိမှစိုက်စိုက်မြတ်ရောက်လာကြတယ်။သူမအာကစားပေါင်းမိအဖြူနဲ့အင်ကြီးအရှိအဖြူရောင်ခေါင်းစည်းချုပ်အဖြူရောင်ကိုခက်ကြက်ကြက်ထုံပြီးစပင်ုံမြင့်လေးစီထားပုံနဲ့ဆိုတော့အသက်20ဝန်းကျင်အရွယ်မိမပြိုလေးတယောက်လိုတိမ်မွေ့ပြီးဖြူစင်နေပြန်တယ်။သူကတော့ထုံးစံအတိုင်းစွတ်ကျဲအစင်းရောင်နဲ့ရှော့ပန်တိုအနက်ကိုစမတ်ကြကြလိုက်ဖက်စွာဝတ်ဆင်ထားပြီးတော့စပင်ရှင်မျိုးတွေကညနာတဝိုက်မှာကပိုကေယိုဝဲကြနေပါတယ်။ရှင့်ကိုကျမမုန်းမိပေမဲ့အချိန်ကိုတိကျလိုက်နာတတ်တဲ့ရှင့်အကျင့်ကိုတော့နှစ်သက်တယ်။ငါလေးကျဲပြီးတော့စကားမများပြောတာမကြိုက်ဘူး။ကျမဒီနေရာနေထွက်ပြီးတော့15မိနစ်ဆိုရင်ရှင်ကျမနောက်ကနေလိုက်လာတော့ကျမစကိတ်ပက်စီသွားမဲ့လမ်းနံပါတ်တွေကိုအဲ့ဒီမဲလေးတီထဲမှာအတိအကျရေးထားတယ်။ရှင်ကျမကိုမိနိုင်ခဲ့ရင်တော့ရှင်နိုင်တယ်။မင်းကလိန်ကြမကြငါဘယ်လိုလုပ်ဒီမှာလဲ။ရှင်မယုံကြည်တာတဘာဝကြတယ်။ကျမကလေစီစဉ်ထားပြီးသားပါ။ကျမရောက်ပြီးသားလမ်းနေတိုင်းမှာနှင်းစီပန်တပွင့်စီချထားမယ်။စုစုပေါင်းနှင်းစီပန်9ပွင့်ပေါ့။ရှင်ကျမကိုမယုံတယ်လို့ကျမလည်းရှင်ကိုမယုံအဲ့ရောရှင်ကအဲ့ဒီနင်းစီပွင့်9ဝင်လုံးတည်လာနိုင်မှကျမကိုလည်းမိနိုင်ကမှရှင်နိုင်တယ်ပန်းတိုင်ကအချင်းညာပဲ
နောက်နှစ်နာရီကျရင်ရှင်နေကျမဒီနေရာမှာတွေ့ကြတာပေါ့သူမသူ့ကိုတက်တက်ကြည့်ပြီးတော့ပြုံးပြုံးရင်းပြောလိုက်ပါတယ်ကဲကျမထွက်ပြီပြောပြီးအသင့်အနေထားကနေကိုဟန်ကိုရင်းလိုက်တဲ့အခါမှာသူမကိုလေးကလေထဲကိုရွှေခနဲပါသွားတယ်ရင်းရွှဲ့ပြီးတော့လလကြွကြွလေးလေထဲကိုဝဲပါသွားတယ်အဖြူအောင်ကောင်မလေးကိုသူကရှေ့ဝဲစွာကြည့်နေလိုက်ပါတယ်ဒီမိန်းကလေးတော်တော်လှပါရဲ့ဆိုတာကိုတော့သူလုံးဝဝင်ခံပါရဲ့စကားပြောလိုက်တာလေးဒေါသဖြစ်လိုက်တာလေးကဒါကအစပေါ့နော်လှနိုင်တော့နေတခါတည်းရန်ဝမ်းဆက်အယောင်လုံးလုံးတွေနဲ့တည်ငြိမ်စွာလှနေတဲ့လို့တခါတည်းရန်မှလည်းအာကစားဝတ်စုံလေးနဲ့မိန်းမငယ်လေးတစ်ယောက်လိုတွတ်လက်ပြီးတော့ကြွကြွရွရလေးလှနေပြန်သေးတယ်တော်တော်စွာပြီးတော့တစ်ဖက်သားကိုမချေမငန်ဆက်ဆံတတ်တာအလုံးသောလူတွေကိုအစီကံလိုသဘောထားတာကလွယ်ပြီးတော့သူမတိတ်တော်တဲ့မိန်းမတစ်ယောက်ဆိုတော့သူလုံးဝကိုလိုက်ခံပါရင်ကိစ္စကြီးကြီးကိုမစိုးထားနဲ့သူနဲ့မတော်တဆအမတ်မထင်ပြိုင်ဆိုင်မိတဲ့ဒီပြိုင်ပွဲလေးမှာကိုပဲသူမဟာခွက်မရှိပြင်ဆင်ထားခဲ့တယ်။သူရဲ့နှကန်ပါတလောမှာရှားပါတဲ့အတိတ်ပဲတစ်မျိုးရတဲ့အပြုံးရိပ်ကိုတွေ့လိုက်ရတယ်သူကအနာရီကိုတစ်ချက်ကြည့်လိုက်ပြီးအသည့်အနေထားနဲ့ကိုကိုရက်လိုက်တယ်။သူကဂတိတူတဲ့သူမို့15မိနစ်တနည်းပြည့်ချိန်မှာတော့ကိုကိုရင်ပြီးတော့စကိတ်ပြားပေါ်ကိုတွဲခိုလိုက်ပါတော့တယ်။သူထွက်သွားပြီးမိနစ်အနည်းငယ်ကြာမှအဲ့ဒီနေရာကိုသူမပြန်ရောက်လာပြန်တယ်။သူမပုံကအေးအေးဆေးဆေးနဲ့တက်တောင့်တက်တာရှိလာတယ်။သူမလက်ထဲကအချိုရည်ဘူးကိုဖွင့်ပြီးတော့မောချလိုက်ပြီးဘန်းယုံနေကြအခုံတန်းလေးမှာအေးအေးလူလူဝင်ထိုင်လိုက်တယ်။သူမရဲ့အပြုံကတော့အောင်နိုင်သူတယောက်ရဲ့အပြုံမှန်တိတာလွန်နေပါတယ်။သူမရင်ထဲမှာတော့တိတ်ညံ့တဲ့လေဝေရိုင်းကိုရည်ကျင်နေမိတယ်။လေဝေရိုင်းကိုအဲ့လောက်အရာရာကိုပေါ်စားသူလို့သူမအတွက်မထားခဲ့မိဘူး။အခုတော့လေဝေရိုင်းကသူမစကားကိုရုံးဝကိုယုံကြည်နေတယ်။ဒါသူမရဲ့အရေးချင်းပဲ။ဒီပြိုင်ပွဲမှာသူမကမှန်မှန်ကန်ကန်ရှင်ပြိုင်ခဲ့မယ်ဆိုရင်တော့စကိတ်မင်းသားလေဝေရိုင်းကိုအလုံးမရှင်နိုင်စရာအကြောင်းမရှိပါဘူး။သူမစီးပွားရေးသမားပဲ။ကွက်ကြော်ရိုက်ပြီးတော့ဖျက်မယ်။လက်စားတတ်မယ်။သူမမှာပြင်မရှိဘူးအာသူဝခန်လေသူကစားစရန်ပေါ့လေဝေရိုင်းရဲ့စကိတ်ကသူမကြောင့်ပျက်စီးသွားတာဖြစ်တာကြောင့်သူမအယောပေးစင်းနေပြီးတော့လေဝေရိုင်းရဲ့မာနကိုလည်းသူကသိနေတယ်သူမကလည်းလေဝေရိုင်းချင်မှအောင်မချခင်ဘူးဒါကြောင့်သူမအကောင်းဆုံးကစားနည်းကိုရွေးချယ်ခဲ့တာပါစကိတ်ကိုလည်းသူ့ကိုပေးပြီးသားဖြစ်အောင်သူနဲ့လည်းရင်းနှီးမှုရှိလာအောင်ပြီးတော့လေဝေရိုင်းပေးရဲ့ပန်းလက်ဆောင်ကိုလည်းဗန်နီနဲ့ဖြစ်ဖြစ်ရဖို့တော့အောင်တစ်ချက်ချင်းနဲ့အကွက်ဆင်လိုက်ခြင်းဖြစ်ပါတယ်သူမအားလုံးသောသူတွေထက်လေဝေရိုင်းကိုပို့ပြီးတော့အနိုင်ရခြင်းမိရင်အနိုင်ရခြင်းမိတာထက်လေဝေရိုင်းရဲ့အသေးနှလုံးကိုလိုချင်နေဒါမှသူမလေဝေရိုင်းအပြောကြီးသူကိုအပြည့်အသက်နိုင်မှာဖြစ်တယ်။သူမကလိုချင်တာတစ်ခုကိုရအောင်ဖန်တီးတတ်သူမို့ရေကုန်ရေကန်စူးစမ်းတော့မှာတော့မလွဲပါ။လေဝေရိုင်းရဲ့ခံရရအသေးနှလုံးကိုစုပ်ကိုင်နိုင်သူကသူမပဲဖြစ်ချင်တယ်။ဒါမှအပြောကြီးသူရဲ့အသေးကိုသွေးစင်းရှိရှင်ကြသွားတဲ့အထိဖြစ်ညက်လုံးချီပြီးတော့အရသာရှိရှိသွေးဆက်တွေကိုဝိုင်းချိုချိုနဲ့ညီဆန်းကြည့်ကြနေပါရင်။နိုင်အနေငယ်ကြတဲ့အချိန်မှာတော့သူမကပန်းယုံကြခုံတန်းရှိရာနေထွက်လာပြီးလေဝေရိုင်းအလာကိုရက်ဆောင်နေလိုက်တယ်။သူမကြကြမဆောင်နိုင်ရပါဘူး။ဟိုညာဘက်လက်မှာနင်းစီဘက်နေကင်ထားတဲ့အစင်းရောင်အင်ဂျီနဲ့လေဝေရိုင်းကလမ်းတောင်တစ်ခုကနေပွားကနေပေါ်လာပါရင်။သူမကလည်းအချိန်နဲ့ဆုံးပြုံးမိနေတယ်လို့လေဝေရိုင်းမျက်နှာကလည်းအပြုံးရိပ်တစ်ခုကတွဲခုန်နေတာကြောင့်သူမအံ့အားသင့်သွားတယ်။လေဝေရိုင်းကသူမထံကိုတက်တက်ကြီးပဲလာပြီးတော့အချိန်ချော့ချကခြေထောက်တွေကိုကျွလိုက်ပြီးတော့စကိတ်ပြားကိုခြေပြားလေးနဲ့တတ်တင်ပြီးကောက်ယူလိုက်ပါတယ်။လက်ထက်ကနင်းစီဘန်းကိုသူမထံကိုလှမ်းပေးလိုက်တယ်။ငါးဝင့်လုံးအတိအကျပဲ။မင်းလိုချင်ယူထားလိုက်။အချိန်နာရီအတိစတေးထားခဲ့တာပဲ။ဒီပန်းရဲ့တန်ဖိုးမင်းသိပါရဲ့။လေဘူရိုင်းရဲ့စကားကတော့နည်းနည်းထူးဆန်းနေပါတော့လေ။သူမအလိုချင်ရန်ကိုရလိုက်သူမို့အပြုံးမပြက်ပဲလှမ်းယူလိုက်ပါရင်။မင်းရောက်နေတာကြာသွားပြီထင်တယ်။မင်းမျက်နှာမှာပြိုင်ပွဲဝင်ထားတဲ့ပုံကိုမတွေ့ရဘူး။မင်းကစကိတ်စီးရဲ့နေရာမှာတော့ဆရာတစုထင်တယ်။ဒါမှမဟုတ်ရုပ်ထိပ်ရှိအောင်လိမ်တဲ့နေရာမှာဆရာတစု။ဒါမှမဟုတ်မာယာများတဲ့နေရာမှာဆရာတစု။ဩမဟုတ်သေးဘူး။မင်းကိုပေးစရာဂုံပုတ်တွေများလုံးလို့ဘယ်ရောက်စပြောမှန်းကိုမသိတော့ဘူး။မချီတင်ခဲနဲ့ရောက်တဲ့နေရာပြောလာတဲ့လေပွေရိုင်းစကားကြောင့်သူမမလုံမလဲပါသို့တော့ကြည်ကြည်နက်နက်ကြီးပဲဟန်လို့ပြောလိုက်တယ်ဘလို့ပဲဖြစ်ဖြစ်ဒီပွဲမှာကျွန်မနိုင်သွားပြီအဲ့တော့ကျွန်မတောင်းဆိုတာကိုရှင်လက်ရောရမယ်မှန်ကန်တဲ့နီလန်းတော့မဟုတ်ဘူးရှင်ကဂတိမတည်တဲ့လူတစ်ယောက်လားရရလေပြောပါရှင်ကဂတိတည်ရဲ့ဆိုကျွန်မဘာပဲတောင်းဆိုတောင်းဆိုရှင်အေကံမို့ချလိုက်ရောရမှာပဲမင်းသိရှိပါလားအဲ့ဒါငါအပိုင်းမှာမင်းတိတ်ကိုညံကောင်းတယ်မင်းနဲ့ကစားရတာနည်းနည်းတော့ဒါတော့ရှင့်ကိုရှင်တိတ်ပြီးတော့အထင်ကြီးလွန်းသွားပြီလေဘူရိုင်းကျမကလေသူများထက်တာရဲ့အရေးချင်တစ်ခုရှိရဲ့အဲ့ဒါတခြားလူရဲ့အသေးနှလုံးကိုအတက်ဖတ်နိုင်တဲ့ပညာပဲအဲ့ဒီအခါမှာတော့သူမကိုဘာမှမပြောပြတော့ဘဲနဲ့သူပြုံးမိလိုက်တယ်
ရှင်ကဘာပြောတာလဲမင်းကအကြမ်းမြင်ရနေရလားမင်းဘုလိုသေးလို့လားဖက်ကြည့်လိုက်ပေါ့ကိုရှူးကိုပြန်ပတ်ဖြစ်တာမို့သူမရင်ထဲမှာမချိမဆက်ရင်နဲ့ညင်နေလိုက်ရတယ်သူမကနှင်းစီပန်၅ပွင့်နဲ့အဝါရောင်တစ်ပွင့်ရွေးချယ်ပြီးတော့သူ့ထံကိုပြန်ပေးလိုက်တယ်သူကလမ်းမယူသေးပဲတွေးစစနဲ့ရက်နေပါတယ်ရှင်နဲ့ကျမကရီးစားရီးဆိုတော့တင်ကြတာတခုတော့ရှိရမှာပေါ့မယူဘူးလားအဲ့ဒီအခါကျပြန်တော့သူကမလွဲတာမရှောင်တာတွေးဆဆနဲ့ကြောင်နနလမ်းယူလိုက်ပါတယ်အဲ့ဒီအခါမှာတော့သူမပြပြပြင်းပြင်းကြီးပြုံးလာပါတယ်သူမြင်ဘူးသမျှသူမရဲ့အပြုံးနေထဲမှာအခုတခါအပြုံးကမာနအကင်းဆုံးလို့ထင်ပါတယ်ရှင်နဲ့ကျမကရီးစားဆိုတော့မကြခဏချင်းတွေ့ရမှာပေါ့အဲ့ဒီနင်းစီဝါရဲ့ရိုးတံအစ်စ်မဟုတ်ဘူးအဲ့ဒီပန်ရှင်ကိုပေးပြီးသားရှင်ပိုင်သွားပြီရွေးဝတ်ချက်ကိုတွေ့အောင်ရှာတော့ကျမသွားပြီ။အော်ကျမရှင့်ကိုမစောင့်ကြည့်ဘူးနော်။ပြောပြီးတော့သူ့ရှေ့ကနေလက်ခနဲ့စကိတ်စီးပြီးတော့ထွက်သွားတဲ့သူမကြောင့်သူပြုံးလိုက်မိပြန်တယ်။သူမနဲ့နေရတာပြင်းဖို့မကောင်းတာတော့သူဝန်ခံပါတယ်။ပြင်းဖို့မကောင်းဆိုရင်ပျော်နေလို့လား။သူမသိဘူး။သူမပေးခဲ့တဲ့နှင်းစီပန်းကိုသာတေချာကြည့်ပြီးတော့ရိုးရံတူကိုပန်းခွက်ထဲကနေဆွဲနှုတ်လိုက်တယ်။မှန်ပါတယ်။အစိမ်းရောင်ချေထားတဲ့အစာရွက်လေးကလေးပဲ။သူအဲ့ဒီစာရွက်လေးကိုဖြန့်ကြည့်လိုက်တဲ့အခါမှာပဲပြုံးမိသွားပြန်တယ်။ပါပါလေကံရည်ပြင်းကြီးအရေးထင်ကြံကြင်မိုးချောက်ကြင်ရွာလိုက်မယ်အမိုးကောင်းကောင်းရှာပါအဲ့ဒီစာတိုလေးကိုသူဖတ်နေမိတာအခုရောဆိုရင်တော့ငါးကြင်တိတိရှိသွားပြီဖြစ်တယ်သူ့ရင်ထဲအရှရှလေးရည်ကျင်နေမိလားလို့တော့မသိပါသူ့နှာခမ်းလေးကခွေးညွတ်စော်နဲ့ပြုံးနေခဲ့ပါရင်ညနေ9နာရီတိတိအချိန်မှာတော့သူကအိပ်ရာနေငောက်ခနဲထားထိုင်ပြီးတော့ရေမိုးချိုးပြီးစွတ်ကြဲအနီရောင်တစ်ထည်နဲ့ဂျင်းပန်ခန့်နှွဲ့တစ်ထည်ကိုထုတ်ယူပြီးတော့ဝတ်ဆင်လိုက်ပါတယ်ညနာပေါ်ဝဲချနေတဲ့စပင်ရှင်မျိုးတွေကိုစီတမျိုးနဲ့လူပြီးတော့လက်နဲ့ဖြစ်တယ်လို့ပဲပင်သက်ပြီးတော့တင်ပြလိုက်တယ်။သူအောက်ထက်ကိုဆင်းလာတော့လာဝေါ်ရင်အလုတ်ကပြန်လာတာနဲ့တန်တိုးတယ်။နေပေတော့မလို့လဲ။ခိုင်းလဲသွားနေကြပဲ။နေမဆက်စုဘူးပါဦး။နေပုံစံခါတိုင်းထက်ဒီနေ့ထူးခြားတယ်ထင်လို့အဲ့ဒီစကားမှာတော့သူကမဖြစ်စဘူးအိုးတို့အန်တန်ဖြစ်သွားပါရင်အမားမန်တင်းဤမတင်းဤဆိုတာကိုမဝေခွဲချက်တော့ပဲနဲ့ဆွေတရွတ်နိုင်လာတဲ့သူရဲ့စိတ်တစ်ခုကိုပဲသူအပြစ်တင်စီမရောတဲ့လာဝေါ်ရင်ရတာဒီလိုမစူးစမ်းခဲ့ဘူးဆိုရင်တော့အေကန်သူမချင်းနေစီကိုသွားပြန်မှာမလွဲပဲသူမသွားတော့ဖို့ပြန်ပြီးတော့စဉ်းစားမိလိုက်တယ်ဒါပေမဲ့ခြေလန်းနေရအိမ်အပြင်ဘက်ကိုလှမ်းနေနေဝေခွဲရခက်သွားတဲ့စိတ်အစဉ်ကြောင့်သူ့ရဲ့ဟန်ပန်ကဝိုးရွားကနာမငိန်ရောက်တဲ့နေရာဖြစ်နေတဲ့လေဝေရိုင်းလှဝေါ်ရင်ကစူးစမ်းသလိုအကဲခက်ပြီးတော့ကြည့်နေမိပါရဲ့လေဝေရိုင်းနေပါဖြစ်နေရလဲငါဘာဖြစ်နေလို့လဲထိုင်လိုက်ထားလိုက်နှက်ခမ်းကိုက်လိုက်နဲ့စဉ်းစားလိုက်နဲ့လေမိဟန်နေအေးအေးနေစမ်းပါနေတစ်ခုခုဖြစ်နေရသေးကြတယ်ဒီနေ့နေထူးစမ်းနေတယ်တကယ်ပဲလှဝေါ်ရင်ဆွဆွဲနေတယ်လို့သူ့ပုံစံကတိတာလုံးနေပြီလားလာဝေါ်ရင်ပြောသလိုကနာမငိန်ဖြစ်နေရတော့ဒေကြရင်အဲ့ဒါစိတ်ထဲမှာအပြင်မှာရောပေါ်လွင်သွားပြီလားနိုင်ယူကြည့်မိလိုက်တော့6နာရီထိုးဖို့10မိနစ်သာလိုတော့တယ်အဲ့ဒီခါမှာတော့သူ့စိတ်တည်းကဘာအကြောင်းအကြောင်းနဲ့မှထိန်းချုပ်မနေတော့ပဲစတီကုံပေါ်ပြစ်တင်ထားတဲ့ကဝင်းကြီးကိုဆွဲပြီးစွတ်တရွတ်ထွက်လာခဲ့တော့တယ်သူဘာကြောင့်ဖုံးမီကျော်ကိုကြောက်နေရမှာလဲဖုံးမီကျော်ချင်းဆိုတဲ့နေရာကိုသာသူမသွားခဲ့ဘူးဆိုရင်တော့ညံ့ရကြတော့မယ်ကြောက်လဲကြောက်ဟန်ကြောက်သွားလိမ့်မယ်။ဘာပဲဖြစ်ဖြစ်ဖုံးမေကြောထံပါမှာတော့လုံးဝလူညက်အဖြစ်မခံနိုင်ဘူး။ဧကရီယိုဖြိုနိုင်တဲ့ဧကရစ်တပါပဲဖြစ်ချင်တယ်။ဒါကြောင့်တာရဲတွင်မှန်တိလျက်နဲ့ခုံမရှောင်မဲနဲ့တတဲ့ကြီးကိုခုံစင်းပြရမှာဖြစ်ပါရင်ဒါမှလည်းဧကရစ်ပီတာတော့မှာပေါ့။သူရောက်ရှိသွားတဲ့အချိန်မှာတော့သူမအဲ့ဒီနေရာမှာရောက်ရှိနေခဲ့တယ်။ကာရကောက်ကိုမိပြီးတော့အဝေးကိုငေးမြော်ကြည့်နေခဲ့တဲ့သူမရဲ့ပုံရိပ်ကဂန်ဝင်ဆန်ဆန်လှပါရင်ညနာတဝိုင်းကမုတ်ကယိုကြနေရဲ့ဆန်ရွယ်လိန်ခွေခွေတွေကလေအဝိမှာညနာလလာကိုကြည်စင်နေသေးတယ်။ညနေခင်းအလာကသူမရဲ့အလာနဲ့ကြပြတပုတ်ဖြစ်နေပါရဲ့။သူမနာထိုးဆိုင်သွားတဲ့ဆိုင်ကယ်ဆက်တန်းကြောင့်သူမမျက်မှန်ကိုချွတ်ပြီးတော့သူ့ချံကိုလှမ်းကြည့်ပြီးတော့အေးဆက်မှကြောတဲ့အတန်နဲ့ရှင်3မိနစ်တိတိနောက်ကြတယ်။နောက်ကြတယ်စောတယ်တတ်မဲ့ရအောင်။ငါကလာပါမယ်လို့မင်းကိုဂတိပေးခဲ့လို့လား။ဒါပေမဲ့ရှင်ရောက်လာရင်လေအပြင်းပြေပါ။ရှင်ကအရာရာတိုင်းကိုအပြင်းပြေလိုပဲသဘောထားတတ်တယ်လားအထူးသဖြင့်မင်းနဲ့ဆက်ဆက်တဲ့ကိစ္စရက်တွေကိုပေါ့ရှင့်စကားမှာအမှန်တရားတစ်ဝက်လောက်ပဲပါတယ်မင်းကဘလို့အကြောင်းပြချက်နဲ့ဆွဆွဲလိုက်တာလဲရှင့်စကားနည်းနည်းကြမ်းလိုက်မယ်လို့မထင်ဘူးလားရှင်နဲ့ကျမကရီးစားရင်လေမင်းရဲ့ရည်ရွယ်ချက်ကိုငါသိရဲ့ဖုံးမိကြော့မင်းကဒီလိုပုံစံမျိုးနဲ့ဖြည်းဖြည်းချင်းငါနှလုံးသားကိုကြားကြင်ရမလားအမေစကားတီးတတ်မဟုတ်လို့အဖြေစကားကိုလည်းတီးတတ်မဖြေချားခြင်းဘူးရှင်နဲ့ကျမကြားမှာတချို့တချို့သောစကားတွေကဖြည့်စရာမေးစရာမလိုပါဘူး။
ဒါနဲ့ကျမဒီနေရာကိုချိန်နေဆိုတာရှင်ဘလို့ကောက်ချက်ချရလဲမင်းပြရဲ့ပုံစံအလဲအဆင်ပဲရှိတယ်။ကံရည်ပညီဆိုလို့ရှိရင်ဒီကံတော်ကြီးကလွဲလို့မရှိဘူး။မင်းအဓိကပြောချင်တာကညီဆိုတာပဲ။ညီ equal to တိတ်ဆိတ်ခြင်းရှင်မစိုးကံတော်လေးကအဒီချိန်ဆိုလူတွေနဲ့ရှုပ်ထွေးနေတယ်။အခုချိန်ထိတိတ်ဆိတ်ညီတဲ့နေရာကံတော်ကြီးပဲ။စက်ပေါင်းအရေးထင်ကျန်တဲ့အချိန်ကနေအောင်ထိုးလို့အရေးဆောင်ဆောင်ဖြစ်တဲ့အချိန်ညနေခင်းကိုဆိုလိုတာပဲ။ညနေ6နာရီမင်းအရောက်လာမယ်။အရေးကောင်းတဲ့အကြီးဆုံးတစ်ပင်အောင်မှာပေါ့။ရှင်မစိုးလေပွေရိုင်းကျမရီစာဖြစ်ထိုက်တယ်မင်းရီစာဟုတ်တယ်လေရှင်ပြိုင်ပွဲမှာရှုံးထားတယ်ဘသူကပြောရလဲရှင်အတိတ်မိနေရတဲ့တူပဲငါလေပွေရိုင်းမှာဖုံးမိကြော့ပြိုင်ပွဲမှာငါမရှုံးဆိုတာစိုးရီကလေးကသိပြီသားရှင်ကျမကိုပန်းတိုင်မှာပန်းငါးပွင့်ပေးပြီးသားလေအဲ့ဒါမင်းရဲ့လက်ကွက်ထဲကိုငါကွင်းစင်းလေးလာလိုက်တာလက်ကွက်ဘာအကြောင်းကြောင့်အဲ့လိုဆွတ်ဆွဲရလဲအချက်နှစ်ချက်ရှိရယ်ပထမတစ်ချက်ကလမ်းတိုင်းမှာနှင်းစီပွင့်ချသွားပါမယ်ဆိုတော့မင်းရဲ့လက်ထဲမှာနှင်းစီပွင့်မပြောနဲ့ပွင့်ဖွက်လာတော့မှပါမလာခဲ့ဘူးအဲ့ဒီကလေးကမင်းမရိုးသားတော့ဘူးဆိုတာငါရှိမိပြီးသားပါတေးစားတော့တာဒုတိယအချက်ပန်းနိုင်ကိုရောက်နေနေတဲ့မင်းမျက်နှာမှာပင်ပန်းရိပ်လုံးဝရှိမနေဘူးအေးအေးသက်သာပဲလုံးဝတေးစားတော့တာတောက်လက်စအချိုရည်ဘူးကိုဖြစ်တယ်လို့ချပြစ်ထားခဲ့တာပဲဒါဟုရှင်သိရတဲ့နဲ့ဘာကြောင့်ပန်းနေကိုလိုက်ပြီးတော့ကောက်နေသေးရလဲမင်းပါရီကြံစီထားမလဲဆိုတာကိုသိကြလို့အဲ့ဒါဆိုကျမအယူလောက်ခံရတာပေါ့အဲ့ဆိုပြန်ပွဲမှာငါရှုံးနေသေးလားဒါပေမဲ့ရှင်ရှုံးခံသွားတာပဲလေအဲ့တော့ငါကမင်းနဲ့ရီစာဖြစ်ရမယ်ပေါ့အမှန်ပဲမင်းနဲ့ငါရီစာတွေတော်ကြရင်မင်းကငါနှလုံးသားတွေမရမကတိုးဝင်မယ်ပြီးရင်ငါ့ကိုလဲထိုးမယ်ဒါပဲမလားရှင်သိနေတော့လေကျမတကူတကပြောမနေရတော့ဘူးပေါ့မင်းနဲ့တွေ့ဖို့ငါဆုံးဖြတ်ပြီးဖုံးမိကြော့ငါမင်းကိုရှောင်နေစရာဘာအကြောင်းမှမရှိဘူးမင်းကနည်းနည်းတော့ငါအတွက်ထိဖြစ်တယ်ဒါကြောင့်ပဲဒါဆိုရင်ရှင်နဲ့ကျမကသဘောတူညီစွာပဲဒီနေ့ကစပြီးတော့တွဲကြတာပေါ့မင်းကငါ့ရီစာနော်ဟုတ်တယ်ရှင်အောင်တော့ညံနေရနေတူတယ်ထေချအောင်လို့ပါသူကအညစ်ကြကြနဲ့ပြောပြီးတော့ညနာပေါ်ဝဲချနေတဲ့သူမရဲ့ဆန်ရွယ်လေးတွေကိုတိမ့်ဖယ်လိုက်ပြီးသူမပခုံးလှန်ဖက်လိုက်တယ်အဲ့ဒီအခါသူမချစ်တော်ကအလိုလိုနေရင်သူ့ရဲ့အညိုတကြီးကိုကံမိပြီးသားဖြစ်သွားတယ်အာဘလို့လုပ်လိုက်ကြလဲရှင်ဘာဖြစ်လို့ကျူးကျော်လာလဲငါကမင်းရီစာလေရှင်ကဒီလိုမျိုးလားဒုက္ခပဲလောကကြီးတွေကရီစာတွေအားလုံးဒီလိုပဲလေငါဘာလုံနေလို့လဲရှင်အခွင့်ရေးမယူနဲ့ပြဿနာပဲငါကမင်းရီစာလေဒါပေမဲ့အမှန်ကန်မဟုတ်ဘူးငါကလည်းရင်ထဲကဆန္ဒမပါဘူးအပေါ်ရံပဲရှင်ကအခွင့်ရေးသမားပဲဒီမှာမိမင်းကငါ့ကိုဘယ်လိုအမျိုးစားထင်နေရလဲအဲ့ဒါတော့ရှင်ကိုရှင်အသိဆုံးနေမှာပေါ့သူ့ကိုရှုံချလာတဲ့ဇာတ်ကားမို့သူဒေါကန်သွားမိရင်သူမကိုတမင်တကာပညာပြဖို့ကြံရွယ်လိုက်တာကသူမအတွက်သူ့အငပိုးကြီးဖြစ်သွားတာလားသူ့တိတ်ခါတွေကသူမရဲ့ပါဇက်ဖျားမှတင်ခုံမိုးလောက်တောင်တန်ဖိုးမရှိတော့ဘူးလားမင်းဒီနေ့ငါရဲ့ကိုချင်းတရားကိုစော်ကားလိုက်တဲ့အတွက်ဒီနေ့မှာတော့မင်းတန်ပြန်မှုကိုပေးရလိမ့်မယ်ငါကမင်းထင်ထားသလိုအောက်တန်းကြကြလူတစ်ယောက်လို့ပဲမင်းမြင်လိုက်တော့ဟုတ်ပြီလားတကယ်ရဲ့ဘူးမင်းမဟုတ်တဲ့တခြားတစ်ယောက်အတွက်တော့ငါကလေပြင်းချင်းဖြစ်နိုင်ပေမဲ့မင်းစီမှာတော့ငါကလေပွေရိုင်းအမှန်တကယ်ပဲဖုံးမိကြော့ကျမကလည်း၆တိုင်းကြောက်တဲ့ခန့်ညံ့နေရမဟုတ်ဘူး။ငါကွက်ကြော်မြင်မိတာကိုလည်းပွန့်ပွန့်မြင်လင်းပြောလိုက်မယ်။မင်းကငါ့အသေးကိုခွဲကျင်နေရပေါ့။ကျမကအေဂရီပါလို့ပြောခဲ့ဘူးလားရှင်မှတ်မိမှာပါ။အဲ့တော့ကျမရန်သူကိုတတိရှိရှိနဲ့စစ်ကြင်ညာပြီးတော့မှတက်တက်တိုက်တယ်။ထောင်ကြောက်ကြီးမှန်းသိရတဲ့ငါကတက်တက်ကိုဝင်တိုးခဲ့တယ်ဆိုကြရက်ငါမှမင်းကိုအပိနိုင်မဲ့လက်နက်ပုံတစ်ခုရှိလိမ့်မယ်လို့မင်းမတွေးမိဘူးလား။ဘာလဲ။လှဝေါ်ရင်လား။မင်းသူ့ကိုပတ်မယ်ရဲ့နဲ့ရှင်သာမျက်စိရှိမယ်ဆိုရင်ပန်းနှပွင့်ရဲ့ဌာနချက်ကိုတမ်းမြင်ပါပဲမင်းကိုမင်းအထင်ကြီးလို့နေပြီထားလိုက်ပါတော့ရှင်နဲ့ကျမတွေ့လိုက်တိုင်းထေလုံးငေါလုံးနေနေပဲမိတ်ဆက်နေကြတာရှင်နဲ့ကျမကရီးစားတွေပဲဒီလိုမျိုးကြီးပဲပြောနေရင်ရီးစားဆိုတဲ့ကဘာမလှအောင်အဲ့တော့ရီးစားစားဖြစ်တဲ့အမတ်တရအနေနဲ့ကျမရှင်ကိုမှန်ကျက်တစ်ခုကိုလက်ဆောင်ပေးမယ်အစမ်းပါလားရှင်ကိုရှင်အနည်းနဲ့မြင်နေအောင်လို့ပါပြောပြီးတော့ကားရဲကနှစ်ပေပက်လေကနုတ်ပေါင်နေခတ်ထားတဲ့မှန်ရင်တစ်ချက်ကိုမယူလိုက်ပါရင်ရော့ယူလေသမလန်ပေးလိုက်တော့သူကရောင်နာနာနဲ့လှမ်းယူလိုက်ပါရင်ဒီနေ့ကတော့ဒီလောက်ပဲမနှက်ပြန်မှထက်ထွေးကြတာပေါ့ပြောပြီးတော့သမအနိုင်ပိုင်းကကားရဲဝင်သွားပြီးတော့မောင်းထွက်သွားလိုက်တယ်သူပြုံးလိုက်မိတယ်ဒီလိုထူးဆန်းတဲ့မိန်းကလေးမျိုးကိုလောကမှာရှိမယ်လို့ထင်လဲမထင်ထားခဲ့သလိုဒီလိုပြုမှုပုံမျိုးကိုရှိကြတယ်ကြုံမှုပါတယ်ဆိုရင်လေ
ဘသူမှတဦးတယောက်မှလက်ခံမှာမဟုတ်ဘူးပြီးတော့ပြိုင်ဆိုင်မှုကိုယ်စီတွေနဲ့တယောက်ကလည်းအသေးခွေးရေးလန်းစင်နဲ့ဆိုသလိုကြံတယောက်ကလည်းမရှုံးဆိုတဲ့ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်နဲ့အဲ့လိုမျိုးလူနှစ်ဦးရဲ့ရေစာဘဝအနေနဲ့ကတော့ပြိပခိုင်နဲ့ဆိုတော့အလဲမာရောဘာတွေဆက်ဖြစ်မှာလဲဒီနေ့နင်းနေပိန်ပိတ်အောင်ကြနေလို့နေရမှာချိတ်ထားတဲ့အုတ်ထုပ်ကိုဖြုတ်ယူလိုက်ပြီးဆောင်းလိုက်တယ်။ရာသီဥတုကလည်းနည်းနည်းပိုအေးနေတာမို့ကုတ်အင်းကြီးပပတထဲကိုစွတ်ကြဲပေါ်မှာထည့်ဝဲလိုက်တယ်။ရာသီဥတုကအလွန်အေးလို့ပဲထင်တယ်။သူစကိတ်စီးရလမ်းတစ်လျှောက်မှာလူတွေကအခါတိုင်းထက်ရှင်းနေပါတယ်။ဒါပေမဲ့လမ်းတချို့အကွေမှာတော့ခုံတန်းရှင်လေးပေါ်ငိမ့်သက်စွာထိုင်နေတဲ့ဖုံးမေကျော်ကိုအာအသင့်ဝဲတွေ့လိုက်ရတယ်။ဖုံးမေကျော်ကလည်းသူ့ကိုမြင်သွားတော့မတ်တက်ထားရက်လာပါတယ်။ကျမရှင့်ကိုစောင့်နေတာမင်းယူနေပြီဒီလောက်အေးနေရအောင်အုတ်ခုံကြီးပေါ်မှာအရန်အေးတယ်တောင်ခဲနေရပဲ15မိနစ်ရှိသွားပြီမင်းနှက်ခမ်းနေပြနေပြီအိုးရှင်နာမှာကော်ဖီဆိုင်ရှိရယ်ကော်ဖီပူပူဖြစ်ဖြစ်တောက်တောက်လိုက်ရှင်းရအောင်ကိုလန်းကိုသွားမယ်လေအချမ်းခံရဆိုနဲ့သွားပြီဘာကြောင့်လဲအနည်းဆုံးတော့ရှင်ကျမအပေါ်ခရုဏာတက်သွားရယ်လေဒုက္ခပဲကျမဝန်ခံစရာရှိရယ်ဘာလဲရှင်နဲ့နေရတာတခြားလူတွေလိုမျိုးပြင်းစရာမကောင်းဘာပဲဖြစ်ဖြစ်ငါမသိချင်ဘူးကဲငါသွားမယ်ခဏဗာလဲကျမရှင့်နောက်ကိုလိုက်မလို့ကျမရှင့်ရည်စားလေရှင့်ခေါ်ရမှာပေါ့အဲ့ဒါမင်းသဘောပါသူကမချီမချမ်းပြောလိုက်တော့သူမကလက်နှစ်ဖက်ကိုဆန့်ထုတ်ပြီးတော့သူ့ထံကိုကန်လိုက်တယ်အတိတ်ပဲကတော့သူမလက်ကိုဆွဲခေါ်သွားပါဆိုတဲ့သဘောမျိုးပေါ့အဲ့ဒီအခါမှာသူပြုံးလိုက်တဲ့အပြုံးကဗက်ဗက်ရှင်အုံထဲကိုစိုက်ဝင်သွားတယ်သူ့အပြုံးကကြီးစင်ရိုးရှင်းလွနေပါတယ်ဟုတ်တယ်မင်းနဲ့ငါနဲ့ကရှင်းစားတွေပဲပြောပြီးတော့သူမလက်ကိုလှမ်းကန်လိုက်တဲ့အခါသူမရင်ထဲမှာထိတ်ခနဲဒိတ်ခနဲဖြစ်သွားတယ်။အဲ့ဒီအချိန်တခဏလေးမှာသူမနဲ့သူအကြည့်ချင်းဆုံသွားတယ်။အဲ့ဒီအကြည့်တွေကခရိုင်းလိုဆူးရှားတောက်ပြောင်မနေတော့ဘဲနဲ့မှုံပြပြရှိနေပါတယ်။တတင်ကလေးညင်သာသွားမိကြတာကြောင့်ချက်ချင်းပဲနှစ်ယောက်စလုံးကအကြည့်လွဲပြစ်ကြပြီးတော့ဗက်ကရီအစီအစဉ်တိုင်းပဲသူကသူမလက်ဖျားလေးကိုကင်ပြီးတော့ဆွဲခေါ်သွားပါတယ်။သူမကအကုန်ကုန်လေးနဲ့ခွန်အားစိုက်ထုတ်စရာမလိုပဲသူ့အနောက်ကိုအလိုက်တင်ပါသွားခဲ့ပါတယ်။အဲ့ဒီခဏတာမှာတော့တမတို့နှစ်ယောက်အမုန်းတရားတွေမရှိကြသူတွေပါလုံရဲနဲ့ပေါင်းများစွာကလေးကတည်ကျွမ်းလာခဲ့ကြတဲ့သူတွေလို့ရင်းရင်းနှီးနှီးပါပဲသူမနဲ့သူကစကိတ်နဲ့အကျွမ်းတဝင်ရှိပြီးကြသူတွေမို့တယောက်နဲ့တယောက်အပြိုင်ဆိုင်တဦးကိုတဦးကြော်တက်နေကြတယ်နောက်ဆုံးမှာတော့သူနဲ့သူမရဲ့ခီးထောက်ကိုအယုတ်ကြီးသုံးယုတ်ရှိမှနားပြကြတယ်သူရောသူမပါ platform ဘေးခုံပုလေးမှထိုင်လိုက်ကြတယ်သူထံကလည်းဘာစကားတံမှထွက်မလာခဲ့သလိုသူမထံမှလည်းစကားတံကစိတ်သုံးနေတာမို့သူမနဲ့သူ့အကြောင်းပြင်းချောင်းသွေးပွဲတိတ်ဆိတ်ငြိမ်သက်နေပါတယ်လူဘဝကတခါတရံတော့ပြင်ဆက်လက်ဆန်နေနော်အေးရှားစွာထွက်ပေါ်လာတဲ့ခြောက်ကက်ကက်အတန်ကြောင့်သူကတခြားဝငဲကြည့်နေပေမဲ့အာယုံဆိုင်ပြီးတော့နားထောင်လိုက်ပါတယ်လမ်းပေါ်မှာအခုလိုအချိန်ဖြုံးနေတဲ့သူတွေကိုကျမသိမ့်မုန်းခဲ့တာအခုတော့ကျမကိုယ်တိုင်ကပဲလမ်းတရေလုံနေပြန်တယ်သူမအဲ့လိုအဆုံးအစမရှိပြောပြီးတော့ဒိတ်ဆိတ်နေပြန်တယ်။ကျမဘဝမှာပထမဦးဆုံးစောင့်ဘူးတာပဲ။အဲ့လိုပြောပြီးတော့ပြန်လေဒိတ်ဆိတ်သွားပြန်တယ်။ဘေးချင်းကက်ထိုင်နေကြပါရဲဆိုပေမဲ့တယောက်ကိုတယောက်တစ်ချက်လေးမှကိုစောင့်ငဲ့မကြည့်ပြကြပါ။ရှင့်ကိုကျမစောင့်ဘူးတယ်။သူမထပ်ပြီးတော့ပြောပြန်တယ်။ငါ့ကိုအပြစ်တင်ကြတာလား။ဒါကမင်းသဘောမနဲ့မင်းနော်။ငါကမစောင့်ခိုင်းဘူး။ကျမကိုအဲ့လိုခက်ကြမ်းကြမ်းပြောဆိုတာလေ။တလောကလုံးမှာရှင်တယောက်တည်းပဲရှိတယ်။ငါအဲ့လိုပဲပြောတတ်တယ်။ရှင်လိုလူတယောက်ကိုကျမရီးစားတော်လိမ့်မယ်လို့ဘယ်တော့မှမတွေ့ဘူး။ဒီလိုအုတ်ခုံပေါ်မှာထိုင်မိလိမ့်မယ်လို့လည်းထင်မထားခဲ့ဘူး။ဖြစ်ပြီးရင်ပြတ်တတ်တဲ့လောကတရားကြီးမှာဘယ်အရာမှမတည်မြဲဘူးလေ။ထူးဆန်းတယ်နော်။ရှင်နဲ့ကျမနဲ့ကဒီနေ့တော့ရံမဖြစ်ကြဘူး။အော်တိပြီ။ရှင်နဲ့ကျမနဲ့ကအခုလိုမျိုးပဲအေးအေးဆေးဆေးနေကြရင်မကောင်းလား။အဲ့ဒါမှပို့ပြီးတော့တန်ရုံးစင်တွေ့သွားနိုင်တယ်။မင်းရဲ့စကားဆိုလိုချက်ကိုငါသိပါရဲ့။ငါကမင်းကိုအဲ့ဒါမှချစ်မိသွားမယ်။အဲ့ဒီအခါမှမင်းကငါ့ကိုအသေးခွဲမယ်။ဟုတ်တယ်မလား။တနာရယ်ဖုံးမိကြော့။ငါမင်းကိုဘယ်တော့မှချစ်မှာမဟုတ်ဘူး။မာယာရီပုံအောလိုက်ရင်တော့ရှစ်နှလုံးသားဘာနဲ့ထူထားမလို့လဲ။စစ်ကြင်ညာလိုက်တာလား။အမှန်ပဲ။ကျမမာယာသုံးတော့မလို့။မင်းကငါထွေးဘူးသည်မနဲ့မိန်းမတွေနဲ့မထူတာတော့အမှန်ပဲ။ဖုံးမိကြော့။မင်းကငါ့အတွက်တော့နည်းနည်းထူကြရဲ။အဲ့ဒါကိုတော့ငါရေရေကြီးဝင်ခံနိုင်တယ်။မစုံရှင်လဲအမှန်ကိုပြောနိုင်တဲ့တတရားဘိုးတော်ကနေပြီးတော့ပြည်ပြင်လာပြီ။လှဝေါ်ရှင်ကလှဝေါ်ရှင်အပြင်ပေါ့နော်။မင်းကငါရဲ့ပထမဆုံးမိန်းကလေးပဲ။ကျမယုံပါရဲ့။ရှင်လိုလူမျိုးကမိန်းကလေးမိတ်ဆွေများများမရှိနိုင်ဘူး။ဘာကြောင့်အတက်ပြောနိုင်တာလဲ။ရှင်ရဲ့မျက်နှာပေးကြောင့်လို့ပြောရင်တော့အများကြီးမှန်လိမ့်မယ်။ဒါပေမဲ့ငါ့ကိုချောတယ်လို့အများကပြောကြတယ်။
သူမအမှန်တကယ်ပဲရည်ကျင်သွားပါရဲ့သူပုံစံကပြောင်ဆက်ဆက်ဟန်တစ်ချက်မှမရှိဘဲနဲ့အတီးပြောချလိုက်တာကြောင့်ဖြစ်ပါရဲ့ရှင်လဲဟာသာပြောတတ်တယ်နော်ငါကလူရှင်တယ်မဟုတ်ဘူးအတီးပြောနေရရှင်ကဘာမထီမျက်နှာပြီးနဲ့ဆရာကြီးကြိုက်ဖန်ထားပြီးတော့ဟိုပြောရမယ်ဆိုရင်တော့မူကြိုအစ်စ်မှာပဲရှိနေသေးရဘူးမင်းဘာလို့ဆိုလိုတာလဲဘာမှမဟုတ်ပါဘူးအချင်းကမနေတော့ဘူးပဲကျမမှာအလုပ်တွေရှိနေသေးရဲ့ကျမရှင်းနာမှာနေချိန်ကိုနှစ်နာရီအထိသတ်မှတ်ထားခဲ့တာအဲ့ဒါရှင်ကကျမရဲ့ရည်စားမှုလို့ပဲမင်းအဲ့ဒီလိုပြောတဲ့အချိန်တိုင်းမှာငါစက်သီးထသွားလို့ရှင်ကနည်းနည်းရှည်ရရယ်နော်ရှင်ကိုကျမလက်ဆောင်ပေးမလို့ပြောပြီးတော့အင်ဂျီအိတ်ကဲထဲကအသေးပုံကတ်ထုပြားလေးကိုထုတ်လာတယ်ရော့ရှူလေးဘာလို့ပို့လဲဒါစတစ်ကပဲမှန်ရဲ့ဘယ်ဘက်ထိတ်မှာကတ်ထားလိုက်လေအဆောင်မရှိအစာမရှိပြောပြီးတော့လှစ်ခနဲထွက်သွားလိုက်ပါတယ်သူမှသာသူမပေးသွားတဲ့အကတ်ထူပြားကိုကင်ရင်နဲ့ထားပဲလိုက်ရမလို့ထားရမလို့သူမနောက်ဝယ်လိုက်သွားမလို့တခုခုကိုမသေးစားမရေရာတွေ့ရမလို့နဲ့ရောက်တဲ့အရာဖြစ်နေပါတယ်နောက်ဆုံးမှာတော့သူကအသေးပုံကတ်ထူပြားကိုရီဝေစွာငေးကြည့်ရင်းနဲ့ငိမ့်သက်နေတိုင်းမိတယ်တေသက်ပြီးတော့အသက်ဝင်နူးညံ့နေကြတာကတော့သူ့ရဲ့နှက်ခမ်းပါတလွာကအပြုံးတစ်ခုပဲဖြစ်ပါတော့တယ်လေးဝေးရိုင်းနင်ဘာတွေပြုံးနေရလဲသူဒန်းလေးပေါ်မှာထိုင်နေစဉ်လာဝေါ်ရင်ကရောက်လာခြင်းပဲဖြစ်ပါရဲ့သူအမှန်တကယ်ပဲအပြစ်မှာပါပြုံးမိသွားတာလားလာဝေါ်ရင်နေ့မှရှိစားရှိလားထူးဆန်းစွာမေးမြန်းလာတဲ့အတွက်လေပွေရိုင်းစကားကိုအထာနာကောက်ကြည့်ပြီးတော့ချီနူရမှာလားအံ့ဩပြီးတော့မင်တက်နေရမှာလားမတွေ့တဲ့နိုင်မှာရှိစားထားတော်တဲ့သူကိုမုန်းနေရဲဆိုတာလောကမှာရှိနိုင်သလားမရှိနိုင်ဘူးရှိရဲ့ဟမ်ရှိစားနှစ်ယောက်ကတယောက်ကိုတယောက်အပြန်အလှန်မုန်းနေကြတာဘယ်ဇလန်းထဲမှာလဲအဲ့ဒီအခါမှာတော့လေဝေရိုင်းကသူမကိုစူးစိုက်စွာကြည့်ပြီးတော့သူမခေါင်းလေးကိုခက်ဖွားပုတ်လာပါတယ်။ဝိုင်းမဟာမာလောက်ရတာအစင်တည်းရဲ့လား။ထူးခြားစွာမေးလာတဲ့လေဝေရိုင်းရဲ့စကားကြောင့်သူမမှာဘာပြန်ဖြေရမှန်းမသိကြောင်တက်တက်နဲ့အစင်မပြေတာရှိရင်ငါ့ကိုပြော။ဘာဖြစ်လို့လဲ။စဉ်းစားကြည့်ရင်ငငယ်လေးကလေးကငါနဲ့ပေါ်ဘာမှမလုပ်ပြရသေးဘူး။သူမကိုတက်တက်ကြီးကြည့်ပြီးတော့ပြောလာပါတယ်။နေငါတို့အိမ်ကိုရောက်လာတဲ့နေ့အကြောင်းငါပြန်မြင်မိရဲ့။နေကအဝတ်စားအိတ်တေးလေးနဲ့ငါ့ကိုမြင်တော့နင်လန့်နေငါမောင်းထုတ်မှာဆိုလို့လေငါနဲ့ကိုမောင်းမထုတ်ခဲ့ပါဘူးတကယ်တမ်းအဲ့ဒီတုန်းကငါနဲ့ကိုအားပေးကူညီဖို့ထွက်လာတာပါဒါပေမဲ့အဲ့လိုနုနုညံ့ညံ့ငါမနေတတ်ဘူးအဲ့ဒါကြောင့်ငါအခန်းထဲကိုပြန်ဝင်ခဲ့တာအဲ့ဒါကိုကြီးကြီးကနေကိုစုခဲ့ရလေငါတောင်းပန်ပါတယ်တကယ်မသိခဲ့ဘူးတကယ်တော့လောကမှာငါ့ကိုအနားလည်နိုင်ဆုံးလူကဖေဖေပြီးလို့ရှင်တော့နင်ပဲရှိတယ်မမေကငါ့ကိုသိမ့်နားမလဲဘူးနင်နားလည်မှုလွဲနေရလဲဖြစ်နိုင်ပါတယ်။ तू ကငါ့မိပါ။မွေးကလေးကနေလာခဲ့တာ။သူ့အကြောင်းနင်ထက်ကပိုသိရဲ့။သားသမီးအပေါ်ထားတဲ့မိဘမျက်တာနဲ့တစ်ချက်သေးကြပြီးတော့ခံစားနားလည်မှုကဘာမှမဆိုင်ဘူး။ဖေဖေဆုံးတော့ငါဘဝအထီးတန်သွားတယ်လို့ခံစားရတယ်။ဘသူနဲ့မှလည်းစကားမပြောချင်တော့ဘူး။ဒါပေမဲ့နင်ကိုတော့တစ်မျိုးပြောင်းပြီးတော့ခံစားရတယ်။နင်ကငါနှစ်သက်တာတစ်ခုခုအမြဲလုပ်ပေးလေးရှိရဲ့။ငါဘလောက်ပဲမနှစ်သက်ပါဘူး။နေယူနေပါရဲ့လို့ပြောပြောငါမွေးနေ့တိုင်းမှာပန်းစီလက်ဆောင်ပေးရဲ့အစင်လာမပြက်ခဲ့ဘူးအမှန်တော့ငါကြိုက်တယ်ငါသိပါတယ်နင်းမြန်လုံးရဲ့အကြီးနဲ့နင့်နှခန့်ဆန့်ကျင်နေရပဲဟာအဲ့ဒါကြောင့်နင်းကိုနင်မဲငါ့ကိုနားလဲတယ်လို့ပြောတာပေါ့လောကကြီးတစ်ခုလုံးထဲမှာငါ့ပေါ်အကောင်ပေးနိုင်ဆုံးလူကလည်းနင်းမှာပဲနင်မှားနေပြီငါနင်းကိုအော်တယ်ငေါ့တယ်အဖက်မလုပ်တယ်လို့ဆက်ဆံတယ်ဟွန်းအဲ့ဒါနင်းစီတရားပါလို့မှမဟုတ်တာဘာကြောင့်အဲ့လိုပြောနိုင်တာလဲနေငါ့ကိုတကယ်မုန်းနေရဲဆိုရင်အချင်တို့လည်းဝယ်ပြီးမှမဟုတ်ဘူးဆင်ညလလလေးလည်းဝယ်ပြီးမှမဟုတ်ဘူးအဲ့ဒီနေရာလေးနင်းအတန်ကိုကြားလိုက်ရတော့ငါပျော်လဲပျော်သွားတယ်ပြီးတော့ဝမ်းလဲနေသွားတယ်ပြီးတော့တခုခုကိုလည်းအတိအကျတည်သွားတယ်ဒီမှာအဲ့ဒီလိုပြောလိုက်ပြီးတော့အသက်ကိုမမှန်ရှူပြီးတော့ငါဘဝမှာနင်းရှိနေဘာမှမလိုအပ်တော့ဘူးတင်ငယ်ဒိုးလျားတဲ့အတန်လေးကညင်သာစွာထွက်ပေါ်လာခဲ့ရင်အဲ့ဒီအတန်ကသူ့ရဲ့ဘဲဘက်ရှင်အုံကိုလှုပ်ခတ်သွားစေတဲ့အပြင်ပြင်းရှားတဲ့အလက်တီတလုံးလိုပါပဲ။သူသူမရဲ့အလက်အဆုံကိုဆုပ်ကင်လိုက်ပြီးတော့ငါနင်းကိုဆောင်းရှောက်ပါမယ်လာဝေါ်ရင်ခိုင်ခိုင်မာမာကြီးကိုပြောပြလိုက်ပါရင်နင်းညညတွေမှာလာမင်းကိုကြည့်ပြီးတော့ထွက်ငိုခဲ့တာငါသိရဲ့။အဲ့ဒါနင်းမိဘတွေကိုသတိရလို့ပဲဆိုတော့ငါတွေးမိရဲ့။ငါနင်းဘေးနားမှာနေမယ်။နင်းဘက်တော့မှအထီးမကျန်ဆန်ရအောင်နော်။ငါနင်းကိုနှစ်သိမ့်ပေးချင်ခဲ့တယ်။ဒါပေမဲ့ငါကမနှူးညံ့တတ်ခဲ့ဘူးငါတိပါရဲ့လေပွေရိုင်းငါနဲ့ကိုကြည့်စုအရန်တင်ပါရဲ့ပျော်ရွှင်ကြည်နူးသွားမိခြင်းကအရေးကြီးတွေကညဝန်းအိမ်ရနေပြီးတော့ရှန်ကြလာစေရင်သူကမျက်ရည်ဥတွေကိုသူ့ရဲ့လက်ဖုံးလေးနဲ့အထူးတရအုပ်ပေးပါရယ်
သူ့ရဲ့ဘဝမှာဒါပထမဆုံးနှူးညံ့မိခြင်းလည်းဖြစ်ပါတယ်။လာဝရင်သူမအိမ်ကိုပြန်ဖို့စပင်းကိုတွန်းထုတ်နေစမှာနောင်နာစီကထွက်ပေါ်လာတဲ့အတန်ကြောင့်လဲကြည့်လိုက်တယ်။ဟင်မမမင်းတို့နဲ့ညစာလိုက်စမလား။သူမအမိတ်တစ်ခုကိုမလွန်ဆန်နိုင်သူတူဦးလို့ပဲခေါင်းကိုတွင်တွင်ငိမ့်ပြမိတယ်။မင်းစပင်းကိုအဲ့ဒီမှာပဲထားခဲ့တယ်။တို့ကားပေါ်အောင်ဆောင်မယ်ဟုတ်လား။ပြောပြီးတော့ကြော့ကြော့လေးထွက်ခွာသွားတယ်။မမရဲ့ကြောပြင်းကိုသူမငေးကြည့်နေလိုက်တယ်။သူမကိုမမဘာဖြစ်လို့အကြောင်းမဲတက်တက်ကောင်းပေးနေရတာလဲ။စဉ်းစားစရာတော့ဖြစ်နေပါပြီ။တကယ်ပဲသူမကိုမြမတယောက်လိုခင်နေလို့လား။သူမအမှန်တကယ်ပဲမတွေ့တတ်ပါ။ဒါပေမဲ့ဒီမမကျွေးရဲ့ညစာကိုတော့သူမစားနေပြီဖြစ်ပါတယ်။မင်းပင်ပန်းနေပြီလားလှဝရင်။မပင်ပန်းပါဘူးမမ။အဲ့ဒါလှဝရင်ရဲ့အလုပ်ပါ။ကွဲနီးကနီးလာပြီဆိုတော့ထပ်ပြီးတော့စူးစမ်းပါဦး။မင်းရဲ့အနာကလည်းဖြစ်သွားနိုင်တယ်။ကျေးဇူးတင်ပါတယ်မမ။မမသာလှဝရင်ကိုဒီဝိုင်းမဟာမှာမနေစေခဲ့ဘူးဆိုရင်လှဝရင်လှုပ်ချင်တာတွေကိုဘယ်တော့မှလှုပ်ခွင့်ရမှာမဟုတ်ပါဘူး။ဒါဆိုတို့ကမင်းရဲ့ကျေးဇူးရှင်ကြီးပေါ့။ဟုတ်ကဲ့မမလှဝရင်ကိုတိတ်ကောင်းပေးတဲ့သူပါ။ဒါဆိုမင်းရောတို့ကိုပြန်ကောင်းပေးမှာလား။ဟုတ်ကဲ့ဟိုကျွန်မအတက်နိုင်ဆုံးကောင်းသွားမှာပါ။မင်းတို့ကိုအဲ့လိုတတ်မှတ်ရင်အကောင်းဆုံးတို့အတွက်လှုပ်ပေးပေါ့။တို့ရဲ့အိမ်မက်ကဝိုင်းနေကိုကဘာဈေးကွက်ထဲကိုပို့ကြတယ်။အထက်နိုင်ဆုံးစူးစမ်းသွားပါမယ်မမ။ဗစက်နဲ့ပဲစူးစမ်းလို့မဖြစ်ဘူးနော်။လက်တွေ့ကြကြလောက်ရမယ်။နားနားနေနေဆိုတာကတော့လူညက်နေရဲ့အလုပ်ပဲ။လူတော်တယောက်ဖြစ်ချင်နေဆိုရင်တော့မနာမနေစူးစမ်းရလိမ့်မယ်။ဟုတ်ကဲ့မမ။လှဝရင်မှတ်ထားပါမယ်။ဒီမောင်ကိုတွင်တင်ပေးနေတာကြောင့်ဒီမောင်ကလိုက်လိုက်လဲလဲပဲမမကိုကျေးဇူးတင်မိသွားတယ်။ပြီးတော့ဒီမောင်မှာတကယ်ပဲအမတယောက်ရလိုက်တယ်လို့နှွေးထွေးသွားပါရင်သူမရင်နဲ့ဆုံးဖြတ်လိုက်မိတယ်မမအတွက်သာဆိုရင်တော့သူမကြိုးပမ်းသွားမယ်ဆိုပြီးတော့ဖြစ်ပါရင်သူမဝိုင်းစင်းနေပြူးစုနေစမှာတရားခောက်တန်းကြောင့်ဘာတူလဲလှဝရင်နင်အိတ်မပြော်သေးဘူးမလားဘာခိုင်းမလို့လဲလေးဝေးရိုင်းငါ့ကိုကော်ဖီဖြော်ပေးဦးမအိတ်သေးလို့ပြောလာတာကြောင့်သူမမဆိုင်မထွက်ထားလိုက်ပြီးတော့ကော်ဖီတစ်ခွက်ကိုဖြော်ပြီးတော့လေးဝေးရိုင်းရဲ့အခန်းတကားကိုခောက်လိုက်ပါရင်သို့တော့ဘာတန်အောင်မကြားရတာကြောင့်လေးဝေးရိုင်းသူမခေါ်လိုက်ပြီမဲ့အခန်းထဲကဘာမှတုံ့ပြန်တဲ့ထပ်မကြရပါသူမတကားကိုတွန်းကြည့်လိုက်တော့အခန်းထဲမှာလေဝေရန်ကရှိမနေပါသူမလက်ထဲကကော်ဖီပန်းကိုဘယ်နာသွားချရမှန်းပင်မသိနိုင်တော့ဘူးဒါကြောင့်မို့လေဝေရန်ကိုမှန်းဆဆလေးရှာဖွေမိလိုက်ချိန်နောက်ဆုံးတော့တန်းပေါ်မှာလာမင်းကိုထိုင်ငင်းနေတဲ့လေဝေရန်ကိုတွေ့လိုက်ရပါတယ်လာမင်းကလှရယ်နော်ငါကြည့်နေရကြာလာပြီဟွန်းငါ့ကိုလာမနှိုးခင်ကလေးကနင်ဒီမှာထိုင်နေရလားနင်အခုထိမအိပ်သေးပဲဘာလုပ်နေရလဲစီရင်ပြုစုနေရမနေ့ပြန်ဆိုရင်ငါတို့ဝိုင်းမဟာရဲ့ဝိုင်းပြပွဲနေလေငါအရင်စူးစမ်းနေရနေ့တနေ့လုံးအလုပ်ပင်ပန်းထားတာအိတ်သိမ့်ပြီကြာလာရင်ကျဲမကြီးကိုထိခိုက်နိုင်တယ်မမလူတော်ဖြစ်ချင်အနာမနေစူးစမ်းရမယ်တဲ့လူတော်မဖြစ်ပဲတည်သွားမှာပေါ့နင်ကလေတိတ်တုံးတာပဲလှဝရင်ဒီမိမနင့်ကိုချောက်တွန်းနေရမဟုတ်ပါဘူးသူကငါ့ကိုကောင်းစေချင်လို့ပါနင်မှိုင်းမိနေပြီလှဝရင်မမပြီးတော့ငါတို့ကိုအမြဲလိုလိုပြောတတ်တဲ့စကားတခုရှိသေးရဲ့တခုခုလိုချင်တခုခုကိုပေးဆက်ရတယ်တဲ့ရလိုမှုကကြီးမားလေပေးဆက်မှုကကြီးမားလေပဲတဲ့အရန်မြင့်နေနော်မမအတွေးခေါ်သိကောင်းတာငါမမကိုသိအားကြရဲငါကတော့မာနကြီးပြီးတော့တည်ယူတန်တာကိုမနစ်သက်ဘူးမမကလူကောင်းတစ်ယောက်ပါပြီးတော့ငါ့ကိုလည်းညီမတစ်ယောက်လိုချစ်ခင်ပြီးတော့ဂရုစိုက်တယ်လက်ဆောင်လေးလည်းပေးရဲလက်ဆောင်သူကအထိပ္ပယ်တစ်မျိုးနဲ့ဝင်ထောက်လိုက်တယ်။ဖုံးမိကျောင်းကအထွေရဲ့လူတိုင်းကိုဘာမှမဟုတ်ဘဲနဲ့လက်ဆောင်လေးပေးနေကြလား။ဒီမှလေတွေ့လား။ပြောပြီးတော့လယ်ပင်ကစိန်လောက်ကက်သီးလေးကိုပြလာတယ်။ဟွန်း?သူအံ့ဩသွားပါတယ်။မင်းတို့အလုပ်ရှင်ကအလုပ်သမားတွေပေါ်မှာအဲ့လောက်ထိကောင်းတာပဲလား။ဟွန်းဟွန်းငါတယောက်တည်းကိုပါငါ့ကိုခင်လို့တဲ့။သူမကအဲ့လိုကြီးကြီးရှင်ရှင်လေးပြောလိုက်တဲ့အခါမှာတော့သူစက်ခနဲဆိုသလိုသူမလယ်ပင်ကဆွဲကြိုးလေးကိုဖြုတ်ယူလိုက်တယ်။ဘာလို့တော်လဲလေးဘွေရိုင်းဒါတိတ်ကိုတံပိုးကြီးရယ်ဆိုတာနင်သိလားမင်းသူ့ကိုတံပိုးကြီးကြီးပေးဆက်နိုင်လို့လားဟွန်းညံမမိနိုင်ဖြစ်သွားသူကသူ့မပဲဖြစ်ပါရဲ့လှဝရင်နင်ကပေါ်ဘလို့ခံစားရလဲနင်ရှိနေငါဘာမှမလို့တော့ဘိုင်မင်းသမီးရောမဖြစ်ချင်နေရတယ်အမားတယောက်ကနင်ရှိရင်ပြေဆုံးပြီငါနင့်ကိုပြောခဲ့ဘူးတယ်အဲ့ဒီစကားကိုနင်မှတ်မိသေးလားသူမအာယုံဆိုင်ပြီးတော့နားထောင်နေမိရဲ့နေငငယ်ကငိုနေချိန်တိုင်းမှာပြီးတော့ငါအော်လိုက်ရင်ခေါင်းငုံသွားတဲ့အခါတိုင်းမှာငါမှာစိတ်ကူးတစ်မျိုးဖြစ်ပေါ်လိမ့်ရှိရဲဆိုတာလေတနေ့ကျရင်နေ့ကငါလက်ထက်မယ်လို့လေဝေရိုင်းနင်လက်ခံပါလားလေဝေရိုင်းငါလေနေကငါအတွက်အလိုက်ဖက်ဆုံးဘဝကျင်ပေါ်ပဲငါနေ့ကိုလက်ထက်မယ်လှဝရင်လေဝေရိုင်း
ငါပြောတာကိုအရင်နားထောင်ပါငါကနင့်နာမှာအမြင်နဲ့နေမယ်နင့်ကငါနာမှာအမြင်နေတယောက်နဲ့တယောက်တဘဝလုံးသစ္စာရှိပြီးတော့နားလည်မှုတွေနဲ့တိဆောက်သွားကြမယ်ဘယ်လိုလဲသူမပျော်ရွှင်လွန်သွားမိတယ်။ဘာပြန်ပြောရမှန်းပဲမသိနိုင်တော့လို့လေဝေရိုင်းရဲ့လေပင်ကိုသာတိုင်းဖက်ထားမိတော့တယ်။အဲ့ဒီအချိန်မှာလေဝေရိုင်းလည်းပြုံးနေခဲ့တယ်လို့သူမကလည်းကြည်ဦးနေခဲ့တယ်။ရင်ထဲမှာပြုတ်သိပ်သိပ်ခဲနေတဲ့အတွေ့အကြုံနဲ့အတူတူနဲ့တူတင်းကျပ်စွာဖတ်ထားမိကြတယ်။နင့်ကိုငါအရန်ချစ်တယ်လေဝေရိုင်း။အခုမှလား။ဟွန်းဟွန်းအရင်ကလေးရ။သူမအမှန်တိုင်းပဲဝန်ခံပြလိုက်တယ်။သူမနဲ့ပိုင်းစကီစီးထွက်လာတော့သူ့ရီစားဆိုသူဖုံးမေကျောင်းနဲ့တွေ့ရပြန်တယ်။မှန်ပါတယ်ဖုံးမေကျောင်းကအုတ်ခုံပေါ်မှာထိုင်ပြီးတော့သူ့ကိုစောင့်နေခဲ့တာပါ။သူကဖုံးမေကျောင်းရဲ့ရှေ့မှာအလိုလိုရက်တက်လိုက်သည်ဖြစ်ရာဖုံးမေကျောင်းကလည်းသူ့ထံကိုလာနေပါတယ်။ကျမဘာလုပ်နေရလို့ရှင်ထင်လဲ။ထိုင်နေရလေ။တဝက်မှန်နေ။တကယ်တော့ကျမတင်ချတတ်နေလား။ရှင်နဲ့ကျမနဲ့မတွေ့ကြတာ3ရက်နဲ့17နာရီရှိသွားပြီ။အဲ့ဒီအခါမှာသူပြုံးလိုက်တဲ့အပြုံးတစ်ဝင်းကငိမ့်ချမ်းချင်းတက်ဝင်လာပါတယ်။ရှင်ကျမကိုလွမ်းမနေဘူးလား။မင်းကတော့တကယ်ပဲ။ရှင်ကတတိမရှိဘူး။ကျမကတော့ပွန့်ပွန့်လင်းလင်းပဲ။ကျမကရှင်ကိုတတိရတယ်။အဲ့ဒါကြောင့်ရှင်ကိုလာတွေ့တာ။မင်းလာမရှုပ်လို့ငါကစိတ်ချမ်းသာနေရ။ကျမအလုပ်များနေလို့ပါ။မင်းနေမကောင်းထင်တယ်။ကျမမအိပ်ရတာ28နာရီရှိသွားပြီ။အဲ့ဒီအခါမှာတော့သူ့ရင်ထဲမှာအမိဖော်မရအောင်နာကျင်မှုတစ်ရက်ကိုခံစားလိုက်ရတယ်။ကျမရှင်နဲ့စကိတ်စီးမလို့မင်းအားနေနေရယ်။ရှင်ကျမကိုတွဲခေါ်ဖို့ကျမစိတ်ကြည်လင်ခြင်းလို့ပါ။ပြောလာတဲ့သူမကိုသူကဘာမှထပ်မပြောပြတော့ပဲသူမလက်ကိုသာတွဲခေါ်လိုက်ပါတယ်။ဒီနေ့တော့သူကအရှိန်ကိုမမြင်မဲနဲ့ဖြည်းဖြည်းလေးနဲ့ပုံမှန်လေးပဲစီးလာခဲ့ပါတယ်။မင်းပြန်ဖို့စိတ်မကူသေးဘူးလား။ကျမဘယ်လိုပြန်ရမှာလဲ။မင်းအရင်ကပမာနေခဲ့လို့လဲ။အလုပ်တွေရှိရမှာလေမင်းမှာဒီလောက်အချိန်နေရှားပါနေတာငါနားမှာဘာဖြစ်လို့လာနေသေးရလဲအမှန်ကိုပြောရရင်ရှင်ကကျမအတွက်ထူးခြားရဲ့ယောက်ျားတစ်ယောက်ပဲကျမရှင့်အသက်နှလုံးကိုရကြတယ်မင်းရနိုင်တော့မှမဟုတ်ဘူးဖုံးမိကြဘာလို့လဲငါလက်ထက်တော့မယ်သူကညာမပြောတတ်သူမဲသူမအသက်တည်နေလို့နည်းနည်းအံ့ဩသွားတယ်မင်းလှဝေါ်ရင်ကိုအမှန်တကယ်ကောင်းပေးခဲ့တာဆိုရင်ငါကျေးဇူးတင်တယ်တာငါဘဝမှာပထမဆုံးပြောမိခြင်းပဲအကယ်လို့ဟန်ဆောင်ပြီးတော့ကောင်းခဲ့တာပါဆိုရင်လေသူ့ကိုလွတ်ပေးလိုက်ပါရော့ဆွဲချိုးတန်ဖိုးကကြည့်တော့မင်းမဲပြန်ယူထားလိုက်ပါဒီတန်ဖိုးနဲ့ကန့်ညီတဲ့တန်ပြန်ပေးဆက်မှုလှဝေါ်ရင်မှာမရှိဘူးရှင်ကဘာဖြစ်လို့လှဝေါ်ရင်ကိုအဲ့လောက်ကောင်းနေရတာလဲငါရဲ့သတို့သမီးလောက်မို့လို့ပေါ့လှဝေါ်ရင်ကငါရဲ့တူးတဲတော့ကျင်ရတော့ပါရှင်မဟုတ်သေးဘူးလေဝေရိုင်းမင်းရဲ့အယူဆလွဲနေတာပါရှင်တလောက်မြင်မြန်ကြီးမရှောင်လဲသွားနဲ့မင်းအထင်လွဲနေပြီဖုံးမိကြရှောင်လဲရယ်ဆိုတဲ့အတုံးလုံးမျိုးကမင်းနဲ့ငါကြမှာဘာမှမရှိဘူးငါရဲ့ဘဝကိုငါကြိုက်တယ်လို့ဖန်တီးလို့ရတယ်ရှင်ကျမကိုချက်သွားမိမှာစိုးရင်လို့လားရှင်မလိန်တက်ဘူးဆိုတာကျမသိပါတယ်ရှင်မေကိုရှောင်လဲမနေပဲနဲ့အမှန်တိုင်းဖြည့်လိုက်စမ်းပါရှင်ဒီမေကိုရှောင်လဲမနေပါနဲ့မင်းဒီနေ့ဘာဖြစ်နေရလဲဖုံးမိကြငါလက်ချက်တော်မှာမို့သွေယူသွေရန်ဖြစ်သွားရလားမင်းငါ့ကိုကြိုက်နေရလားမေကောမေကောနဲ့ပဲတုံ့ပြန်ပြလိုက်တယ်။အဲ့ဒီစကားအဆုံးမှာတော့သူမနဲ့သူ့ကြားမှာတိတ်ဆိတ်ခြင်းကမင်းမှုသွားပါတယ်။အားပြိုင်နေတဲ့မျက်လုံးအကြည့်တွေကနှလုံးသားရဲ့အထိကိုထိုးပေါက်ပြီးတော့နေရာယူနေတဲ့အလားအဲ့ဒီအကြည့်စူးစူးတွေကတယောက်ရဲ့နှလုံးသားကိုတယောက်ကဖက်ရှုပ်နေကြခြင်းဖြစ်မယ်။သူ့အကြည့်တွေကိုရုပ်သိမ်းပြီးတော့လှည့်ထွက်မယ်ပြလိုက်တော့ကျွန်မရှင့်ကိုလက်ဆောင်မပေးရသေးဘူး။ပြောပြီးတော့တခုခုလှမ်းပေးလိုက်တယ်။သူကလည်းသူမလှမ်းပေးလိုက်တဲ့အရာကိုလှမ်းပြီးတော့ယူလိုက်တယ်။ဒါလေဖိတ်စာလေးရှင်ကကျမရဲ့ရည်စားပဲဖိတ်ရမှာပေါ့ရှင်လာပြစ်လိုက်မယ်လို့ကျမထင်တယ်ကျမစီမဟုတ်ခဲ့ရင်တောင်မှလှဝေါ်ရင်ကအဲအဲ့ဒီမှာရှိနေရလေသူမအဲ့လိုဒုံးတိတိပြောပြီးတော့လဲထွက်ခဲလိုက်တယ်သူကဖိတ်ဆောင်ကိုကင်ပြီးတော့ရက်နေမိရာကနေပြီးတော့တပွားမှမခွာသေးပါကျန်ရလာကြတဲ့ဂုံတရေရှိလူကြီးများအားလုံးဝိုင်းမဟာမကြိုဆိုပါရဲ့ရှင်ကျမငငယ်ရေကစိတ်ကူးရင်တမျိုးရှိခဲ့ဘူးတယ်အဲ့ဒါကတော့ဘိုးဘွားပိုင်ဝိုင်လုပ်ငန်းကိုတူးချက်ဖို့ပါအရွယ်ရောက်လာတာနဲ့အမျှမြမဝိုင်ကိုကမ္ဘာဈေးကွက်ထဲကိုအခြေချကြလာမိတယ်အခုတော့ကာလအတန်ကြာကိန်းဝင်လာခဲ့တဲ့ကျမရဲ့စိတ်ကူးတစ်ခုကိုလက်တွေ့အကောင့်ထဲပို့နိုင်ခဲ့ပါပြီကူညီခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်ပြီးတော့ဝိုင်မဟာရဲ့ဝိုင်မင်းသမီးနဲ့မိတ်ဆက်ပေးကြပါရဲ့ရှင်ဖုံးမေကျောင်းကရှင်းရှင်းလေးပြောလိုက်တဲ့အခါလှဝေါ်ရင်ကအားလုံးရဲ့ရှေးမောက်ကိုထွက်ရက်ပြလာပါတယ်ဖုံးမေကျောင်းကလှဝေါ်ရင်ထံကိုကြော့ကြော့လေးရှောက်သွားပြီးတော့လာဝေါ်ရင်ဖြစ်ပါတယ်အ
အဲ့ဒီအခါမှာတော့လာဝောရင်ကိုကြိုးစိုးတဲ့လက်ခုပ်တန်တွေစီဝေးစွာထွက်ပေါ်လာရင်အဲ့ဒီအခါမှာဒဂမကြီးအတိုင်းဝင်လာတဲ့နီညိုယောင်ကောင်လေးတယောက်ကသမမြေဝန်းထဲမှာတန်ကနေပေါ်လာခဲ့တယ်။သမရဲ့အနက်ခံပါတလွာကပြီးဤစွာပြုံးလိုက်ပါတယ်။လာဝောရင်ကအေဗရီတက်တီကိုသမဖန်တီထားတဲ့ဝိုင်းနေအကြောင်းကိုအသေးစိတ်ပြောပါလိမ့်မယ်။အားလုံးကစိတ်ဝင်စားကြလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။သမအဲ့လိုပြောပြီးတော့လှဝောရင်ကိုလူပုံလဲမှာနေစီလိုက်ပြီးသမကတော့လူအုပ်ကြီးကိုဖျက်ကျော်ပြီးတော့လေဝေရိုင်းထံကိုတက်တဲ့ကြီးရှောက်လာခဲ့ပါတယ်။ဝိုင်ခွက်ကိုကင်ထားတဲ့လေဝေရိုင်းကသမအောင်မြင်တော့အတိမတ်ပြုတ်ရယ်ဆိုရင်လေးပြုံးလာခဲ့ပါတယ်။လှဝောရင်ကဒီနေ့လှနေရမလား။ဘလို့မှမမြင်ဘူး။ဟုတ်မှာပါ။ရှင်ရဆက်ရုပ်ပဲ။ကျမမကြခင်ရန်ကုန်ပြန်တော့မယ်။အဲ့ဒီအခါကြပြန်တော့လေသူ့ရင်ထဲမှာတခုခုလစ်ဟာသွားတယ်လို့ခံစားလိုက်ရတယ်။ရှင်နဲ့ကျမရဲ့နှုတ်ဆက်ပွဲမလုပ်ချင်ဘူးလားအဲ့ဒီအခါမှာတော့သူကငင်းဆန်မှာမဟုတ်ဘူးဆိုတာသမစိတ်ထဲမှာအလုပ်လို့သိနေပြီတလို့အတူတူထွက်သွားကြတဲ့လေဝေရိုင်းနဲ့မမဖုံးမိကျော်ကိုလှဝရင်ကလူအုပ်ကြားထဲမှာတွေးပြအောင်တွေးလိုက်ပါသေးတယ်သူကဝိုင်မင်းသမီးတယောက်မို့ဝိုင်နေအကြောင်းခန်းနာစွာပြောဆိုနေခဲ့ပေမဲ့သူမရဲ့အာယုန်နဲ့အားလုံးကတယောက်ကိုတယောက်စူးနေစွာစိုက်ကြည့်နေကြတဲ့နှုတ်နှစ်ဦးထံမှသာဖြစ်ပါတယ်သမအံ့ဩနေတယ်လို့မယုံနိုင်လဲဖြစ်ရတယ်။မမကိုလုံးဝကြည့်မရတဲ့အလေးဝေရရဘာဖြစ်လို့မမကိုစိမ့်ရွှေစွာကြည့်ပြီးတော့ဝေရှွန်းစွာကြည့်ပြီးတော့သွားတာလဲ။ပြီးတော့မမကရောဘာဖြစ်လို့လေဝေရိုင်းကိုရင်းနှီးနှီးစကားသွားပြောတာလဲ။သမအထင်သာမမဟုဆိုရင်တော့မမနဲ့အလေးဝေရိုင်းတို့ကတိတ်ပြီးတော့ရင်းနှီးကြတဲ့ပုံပေါ်လင်းနေပါတယ်။မမနဲ့အလေးဝေရိုင်းရဲ့မျက်လုံးတွေကရင်းနှီးနှီးရှိလာတယ်။သမတည်တဲ့လောက်တော့လေဝေရိုင်းကအဲလိုမျက်ဝန်းမျိုးနဲ့တစ်ချိန်တစ်ခါမှမကြည့်ခဲ့ဘူးပါ။မမအောင်ကြီးစိုက်ကြည့်နေတဲ့လေဝေရိုင်းရဲ့မျက်ဝန်းတွေကရှုံးဆိုပြီးတော့နှွေးထွေးတယ်။ပြီးတော့လေဝေရိုင်းကိုစိုက်ကြည့်နေတဲ့မမရဲ့မျက်ဝန်းတွေပြီးတော့အတူတူထွက်သွားကြတဲ့သူတို့နှစ်ယောက်ဘာတွေလဲ။တို့မမတွေးနိုင်ပါ။တေချာတာကတော့မမနဲ့လေဝေရိုင်းကြားမှာတို့မမသိတဲ့ညှို့ခွက်တစ်ခုရှိနေမှာပဲဖြစ်ပါတယ်။ထွက်ခွာသွားတဲ့သူတို့နှစ်ယောက်နောက်ကိုတို့မချက်ချင်းပဲလိုက်ပါသွားကြတော့လေ Everybody ကိုအဲခံရမယ့်အတဝန်တရဲကြောင့်သူမစလို့စနောင်းနေပါ။သူမရင်ထဲမှာစောက်တီးရမယ့်ခံစားနေရတယ်။လေဝေရိုင်းနဲ့သူမကိုလက်ထပ်ပေးဖို့ជីကြီးကအလုံးရင်းစီစဉ်နေပါတယ်။လေဝေရိုင်းကလည်းသူမကိုလက်ထပ်မယ်လို့ပြောခဲ့ပြီးပါပြီ။မဟုတ်ဘူး။လေဝေရိုင်းကအဲ့လိုလွယ်လွယ်ပြောင်းလဲတတ်သူမမဟုတ်တာ။ဒါဆိုမမရဲ့မာယာစက်ကွဲနဲ့ကမယုံထွက်နိုင်တာလား။သူမအရာအလုံးကိုတဆင့်ချင်းစီတေချာစဉ်းစားနေမိတယ်။နောက်ဆုံးမှာတော့သူမမျက်ရည်တွေပူပူပေါက်ကျလာပါတယ်။ရှက်ဆက်လိုက်တာမမရဲ့လာဝောရင်ကမမကိုအမတယောက်လိုတကယ်ခင်မင်နေမိတာပါ။သူမဝမ်းနဲ့နာကျင်စွာပြောလိုက်မိပါတော့တယ်။နှုတ်ဆက်ဝဲကျင်းပါမယ်ဆိုသူနှစ်ယောက်မှာတော့တစ်ပင်အိုးအုပ်ကြီးအောင်မှာကံရည်ပြင်းကိုအသက်မဲ့စွာငေးကြည့်နေဖြစ်ကြပါတယ်။အနိုင်အရှုံးဆိုတာစိတ်ခံစားမှုတစ်ခုထက်အရေးကြီးရလားလေးဝေးရိုင်း။အခြေအနေနဲ့အခြေခံရပေါ့။အဲ့ဒါတွေကြောင့်ကျမရှင့်ကိုနှစ်သက်မိတာထင်တယ်။ရှင်ကအလားတရားကိုမခံစားဘူး။အမှန်တရားကိုတစ်ဖက်လိုလက်မခံနိုင်ခြင်းနဲ့ပြောတယ်မာနကြီးရဲ့ကျမဘယ်တော့မှလူတဦးတယောက်ထံမှာမကြရှုံးခဲ့ဘူးဒါပေမဲ့အခုကျမရှင့်လိုလမ်းတရေတယောက်ထံမှာကြရှုံးသွားပြီဝေဝဲလာတဲ့မျက်ရည်တွေကိုတခြားတစ်ဖက်ကိုလှည့်ပြီးတော့ပုတ်ခတ်ပြလိုက်တယ်တကယ်ပဲရှင့်နှလုံးသားထံမှာလှဝောရင်တယောက်နဲ့တင်ပြည့်သွားပြီလားကျမမိကုံးကိုမဖြေပါငြိမ်သက်စွာပဲကျမမိမှာရက်နေခဲ့ပါတယ်ကျမရှင့်ကိုစိန်ခေါ်ခဲ့တယ်ဒါပေမဲ့ရှုံးသွားတဲ့သူကလည်းကျမပဲကျမကကြွေးကြော်ခဲ့တယ်လို့ရှင့်နှလုံးသားကိုရအောင်မတိုက်နိုင်ခဲ့ဘူး။ရှင့်ရဲ့နှလုံးသားကိုကာရန်ထားတဲ့တတိုင်းရသိမ့်မြင့်ပါတယ်လေးဝေရိုင်း။ကျမမကြော်နိုင်ခဲ့ပါဘူး။ကျမဘယ်တော့မှအေဂရီတပါမဖြစ်နိုင်တော့ဘူးပေါ့နော်။မဟုတ်ဘူး။မင်းကအမြင့်အေဂရီပါ။မင်းနှလုံးသားကိုငါစားမသွားနိုင်ခဲ့ဘူးလေ။ဟုတ်ပါပါ။ဟုတ်တယ်။ကျမနှလုံးသားကိုရှင့်စားမသွားနိုင်ခဲ့ဘူး။ကျမနဲ့ရှင်နဲ့ကဒီလိုပဲမယိုးသားချင်းနေနေလာကြတာပဲ။တခါလောက်ရှင့်မယိုးသားကြည့်ကြဘူးလား။မင်းကအေဂရီပါဖုံးမိကြဆောင်းစည်းထိမ့်သိမ့်တင်တာအသင့်တော်ဆုံးပါဘာဖြစ်လို့လဲဆိုတော့ကြောချင်းကလူနှယောက်ဖြစ်နေလို့ပဲငါရဲ့မိဖုရားလှဝောရင်ဖြစ်နေတဲ့အတွက်မင်းရဲ့အရာစမန်ကိုချိုးဖောက်သူကငါကိုယ်တိုင်မဖြစ်စေချင်ဘူးမင်းကမာနဆင်ထားတဲ့မျက်နှာမျိုးနဲ့မှလိုက်ဖက်တဲ့သူပါရှင့်ရင်ထဲမှာကျမကဘယ်အကန့်လဲမင်းကိုငါမပြောချင်ဘူးမင်းဘဝကိုပျော်အောင်တိဆောက်သွားပါမင်းရည်ရွယ်ချက်တွေအောင်မြင်ပါစေလို့ငါဆန္ဒပြုနေမယ်ငါသွားပြီးဖုံးမိကြတန်ပါရဲ့ရှင်လိုလူမျိုးစီမှာကျမရှုံးရတဲ့အတွက်ရှင်ကျမကိုလှည့်မကြည့်လိမ့်နဲ့လေးဝေရိုင်းရှင်တက်တက်လျှောက်သွားပါရှင်ကိုနောက်ဆုံးတည်တည်လေးမြင်နေရတဲ့အချိန်ထိကျမစကားပြောနေမှာအေဂရီရဲ့အမိန်တိုင်းပဲသူတက်တက်လျှောက်နေပြတဲ့ထွက်ခွာသွားတဲ့လေးဝေရိုင်းရဲ့ခြေလမ်းတိုင်းကသူမရဲ့ရှင်အစုံကိုနာကျင်စေခဲ့ပါတယ်
ကျမရှင့်ကိုမြင်မြင်ချင်းရအထင်သေးခဲ့တယ်။လမ်းပေါ်မှာလေလွင့်နေလို့ပြီးတော့ရှင့်ကိုကျမမုန်းတိခဲ့တယ်။ကျမကိုထိမထင်ဆက်ဆံခဲ့လို့ရှင့်နာကိုကျမတိုးကပ်သွားခဲ့ပါတယ်။ဒါပေမဲ့ရှင့်ရရှောင်ခွာနေရဲ့ရှင့်ကိုမကျေနပ်လို့ရှင့်စကိတ်ကိုကျမရိုက်ချိုးပစ်ခဲ့တယ်။ကျမပျော်နေခဲ့တယ်။ကျေနပ်နေခဲ့တယ်လို့ရှင့်ထင်နေလားလေးဝေရိုင်းရှင့်ကကျမကိုခံစားမှုအမျိုးမျိုးပေးနိုင်တဲ့သူပါ။ရှင့်နဲ့တွေ့မှကျမရဲ့စိတ်ကလူသားဆန်လာတယ်။ဒါပေမဲ့ကျမရှင့်ကိုအနိုင်ယူနေခဲ့တာရှင်နဲ့ကျမကျမတသက်မလုပ်ဘူးတာတွေကိုထူးထူးခြားခြားလှုပ်လာခဲ့တယ်။အဲ့လိုလုပ်ရင်ကျမစိတ်ထဲမှာရှင့်ကိုနိုင်မယ်ပေါ့ကျမရှုံးသွားခဲ့တယ်။ကျမရှင့်ကိုချက်မိသွားခဲ့တယ်လေပွေရိုင်းကျမရှင့်ကိုချက်တယ်။ကျမအခုလိုဝန်ခံနေရအောင်ရှင့်မကြားပါနဲ့ကျမရှင့်ထံမှာတရားဝင်မရှုံးချင်ဘူးကျမရှင့်ကိုချက်တယ်လေပွေရိုင်းချက်တယ်။အဲ့ဒီအတန်ကညင်သာလုံးနေပေမဲ့သူ့နှလုံးသားတက်တက်လေးကြားလိုက်တယ်။သူ့ရင်ထဲကအနာကျဉ်အောင့်မြတ်နေခဲ့ပေမဲ့သူ့ခြေလမ်းကတော့မှန်မှန်ပါပဲ။သူ့နှခမ်းကလည်းတီးတိုးလေးပြောနေပါတယ်။တော်ဘသူမှကြားနိုင်မှာမဟုတ်တာတော့တေချာလုံးပါပဲ။ငါမင်းကိုချစ်ပါရဲ့ဧကရီ။ဒါပေမဲ့အချစ်ဆိုတာတည်ငါတာယာမှုပါ။ကြားလာရင်မင်းမေးပြောက်သွားနိုင်ခဲ့မှာပါ။လောကမှာအချစ်ထက်အရေးကြီးတာတွေအများကြီးရှိတယ်။ငါ့ကိုခွင့်ပြုပါ။ငါအခုလာဝေါ်ရင်စီကိုသွားနေရပါ။အဲ့ဒီမှာငိမ့်ချတဲ့ကဘာတစ်ခုရှိတယ်။မင်းလည်းဒီနေ့တော့ငါလိုပဲတာယာချမ်းမြေ့မှုတစ်ခုကိုတွေ့ရှိသွားမှာပါနှုတ်ဆက်ခဲ့ပါတယ်ဖုံးမိကြော့တကယ်တော့မင်းမရှုံးခဲ့ပါဘူးအပြတ်အသက်ကိုအနိုင်ရသွားခဲ့ပါတယ်မင်းအောင်နိုင်ချောင်းကိုအတိမပေးနိုင်တဲ့အတွက်ငါ့ကိုခွင့်လွှတ်ပါမင်းထာဝရဧကရီလောက်သွားပါတော့ဖုံးမိကြော့ငါမင်းကိုချက်တယ်သူဘလောက်ထိရှောင်နေတာလဲမသိဘူးသူ့စိတ်နဲ့ခန္ဓာဟာလည်းကပ်မနေဘူးကစင့်ကလေးရနဲ့လွှတ်မျောနေပါတယ်လေပွေရိုင်းသူရှိမှတက်တက်ကြီးပြည့်ရလာတဲ့လှဝရင်ကြောင့်သူစိတ်တွေကအလေတဲကနေခန္ဓာကိုယ်စီကိုရောက်ရှိလာပါတယ်။လှဝရင်ကတော့ဘာမှမသိနားမလဲသလိုကြည်ရွှင်စွာပြုံးနေပါတယ်။ငါနင့်နောက်ကိုလိုက်နေရကြပြီ။နင်မသိဘူးလား။သူပြုံးပြလိုက်ပေမဲ့အဲ့ဒီအပြုံးတွေကတက်ဝင်လှရှားနေရဲ့လား။ငါဝိုင်မင်းသမီးဘဝကိုထောက်ရဆွန့်လွတ်လိုက်ပြီလေပွေရိုင်း။နင်ငါ့ကိုပြစ်မသွားပါနဲ့။ငါနင့်ကိုထောက်ရဆောင်ရှောက်မှာပါလှဝရင်။နင်ကငါရဲ့တူးသေးသောကျင်ရဘက်ပါ။ဝမ်းသာလိုက်တာလေးဝေရန်ရဲ့သူရင်ခွင်ထဲကိုတိုးဝင်လာတဲ့အလှဝရှင်ကိုသူဖို့ပလီတိုးဖက်ထားလိုက်တော့တယ်ဒီအချိန်မှာနောက်ကျောင်းသားကခက်ကြမ်းကြမ်းဖြက်မောင်းသွားတဲ့ကားနဲ့ကြီးတစ်စီးကိုတော့သတိမပြုမိလိုက်တော့ဘူးပရိသတ်များရှင်မေခံရေးသားထားတဲ့မိဘလားဧကရီလားဆိုတဲ့ဝတ္ထုဇလံလေးရဲ့စသိန်းပိုင်းအစအဆုံးနားဆင်သွားတာလည်းဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါဒီဇလံလေးကပရိသတ်ကြီးရင်ထဲကိုတခုခုကျင်းရခဲ့မယ်လို့စသဲထင်ပါတယ်လေဝေရိုင်းကအချစ်ကိုရွေးချယ်တာမဟုတ်ဘဲနဲ့ဘဝကိုရွေးချယ်သွားတာလို့ချက်သေးရတော့ထင်ပါတယ်။ဟုတ်ကဲ့ပါအပြင်လက်တွေ့ဘဝမှာလည်းဒီလိုပဲအချစ်နဲ့ဘဝနဲ့အရှင်လာတဲ့အခါမှာအချစ်ကိုဦးစားမပေးဘဲနဲ့ဘဝကိုရွေးချယ်သွားတာတွေရှိပါတယ်။အုံနောက်တဲ့နှလုံးသားမှာနှလုံးသား